ဘုရားဒီဦးဇင်းတို့다သောသင်္นานစရအောင်ဒီနေ့40ရေမြောင်နေ့ခြေခံပြီးဒီမှာသင်္นานဒုတိယရှင်စတင်ကြရအောင်ဒါကြောင့်သင်္นานမစတင်မီသုံးလကဒုတာတပ္ပိညုမြတ်စွာဘုရားရှင်ကိုရ ோம் မြတ်ကြီးအားနမောတတ္တ၃ခြင်းမြတ်စွာဘုရားရှင်ကိုရ ோம் မြတ်ကြီးတပ္ပိညုတအရှင်မြတ်တို့ကိုပူဇော်တော်အားဖြင့်အေဖဝဲတေကုံပူဇော်အပ်သောသံဖို့လင်္ကာများကိုချို့ဆူဘုရားကတော့စတင်ကြရအောင် Namo Tata Bhagavato Arahato Sama Tambo Tata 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 ဒီရမှန်ကမချံရအောင်လုံးဝဆုံးလင်အကုန်မြင်တပိညာတော်အစွမ်းတီးတိတိတရားများပြားနိုင်ဟောတာစပွဲဤတွေ့တွေ့ကိုချေလဲဆုံးလင်အကုန်မြင်တပိညာတော်အစွမ်းတီးကြွထာကြဘေများဝေနေဤအိန္ဒရိဇယိုက်တွတ်ကြကို นายโยสงฺลินอกุญญ์ตปิญฺญํอสฺวฑิญญํสฺวํวกาอี3วาจาอมฺยาวินิจุลุเสวมณิมนาตตฺโตอาภิจีมาลีวิ80ปีฤปรินิพฺพานสํทิฏฺฐิฏายํเตยูสงฺโฆงฺฆาโตขยติตปิญฺญุตฺตาญาณทกํขยาศินา योदीमयानो लोमुशेखो ग्रो भाई फया <coughs> အဘိဒီနည်းအနိမွေနည်းဥဟံမနိကာဥစဉ်တို့တွင်လိလာခဲ့တာကံကမ္မနိမိတ်တတိနိမိတ်အယုန်နေပဋိသင်နေအာလယောစွာ ပဋိသင်္ဍီအာလျောစွာကံကံမှနိမိတ်ကဒိနိမိတ်အယုံနဲ့ထင်ပုံကိုလည်လာခဲ့ကြပြီဒီနေ့လည်လာမှာကအဲ့ဒီဆုတည်ပြီးတဲ့နောက်ဆုတည်ပြီးတဲ့နောက်မှာဖြစ်နိုင်တဲ့ပဋိသင်္ဍီစိတ်တွေ32ဘုံသားတတ္တဝါတွေရဲ့ဆုတည်ပြီးတဲ့နောက်ဖြစ်နိုင်တဲ့ပဋိသင်္ဍီ နောင်းနှိုင်နေပဋိသင်တွေလို့လည်းခေါ်တယ်။ဖြင်းနှိုင်နေပဋိသင်တွေဆိုတာသုတိကိုအပဋိသင်တွေကိုတီးပြီဆိုရင်ဥစဉ်တို့ဘုံဘွားတွေလည်းတီးရတော်တော့ဗေတတံဝါကတော့တေလွန်ပြီးတဲ့နောက်ဆိုရင်ဘေဘုံတွေကိုရောက်နိုင်တယ်လဲဆိုတာပါတီးရတော်မယ်။ဥစဉ်တို့ပဋိသင်တွေဆိုတာကဘုံဌာနာတွေရဲ့အစားအုပ်ဆုံးဖြစ်တဲ့စိတ်ပဲ။နော်သုတိနောက်ပဋိသင်တွေနှောင်းဘုံ

ဝိပဿေလီဘာခုတာအရုပဗျမကြီးတို့ရဲ့သုတိအဲ့ဒီသုတိနောင်မှာနှောင်းနိုင်သောပဋိသင်္ဌိစိတ်ဒီဆိုလိုတာကအရုပဗျမကြီးတွေတေလွန်ပြီးတဲ့နောက်ဘေဘုံဘွားမှာတွားပြီးတော့ပဋိသင်္ဌိနေမလဲဆိုတာကိုပြောတာပဲเนาะအရုပဗျမကြီးတွေကတေလွန်ပြီးတဲ့နောက်ဆိုလို့ရှိရင်တဲ့သုတိပြီးတဲ့နောက်တေလွန်ပြီးတဲ့နောက်ဘေဘုံဘွားရဲ့ပဋိသင်္ဌိနဲ့တွားပြီးတော့ပဋိသင်္ဌိနေနိုင်တယ်လေဆိုရင် အော်အာရူပကြီးအာရူပပဋိတန်၄ပါးတည်းအာရူပဗြဟ္မာကြီးတွေသေလွန်ပြီးတဲ့နောက်ဆိုလို့ရှိရင်ဘယ်ပဋိတန်တွေနေနိုင်သလဲဆိုရင်အာရူပပဋိတန်၄ပါးနေနိုင်တယ်အာရူပပဋိတန်တွေဒီဘယ်ဘုံရဲ့ပဋိတန်တွေတော့အာရူပဘုံရဲ့ပဋိတန်တွေအာရူပဘုံရဲ့ပဋိတန်တွေပေါ့ဒါဆိုလို့ရှိရင်အာရူပဗြဟ္မာကြီးတွေသေလွန်ပြီးတဲ့နောက်နှောင်းနိုင်သောပဋိတန်တွေ ကိုတိပီဆိုလို့ရှိရင်ရောက်နိုင်တဲ့ဘုံလို့မိနိုင်ရင်လေဥစဉ်တော့မတိရဘူးလားတိရပါတယ်ခင်ဗျဒါပေမဲ့ဘုံအဖြစ်ပြောမယ်ဆိုရင်အရုပဗေမာကြီးတွေတည်ပြီးတဲ့နောက်ဆိုရင်ဘယ်ဘုံတွေကိုရောက်နိုင်တယ်လဲဆိုရင်အရုပလေးဘုံကိုရောက်နိုင်တယ်เนาะနှောင်းနိုင်တဲ့ပဋိသန္ဓေကအရုပပဋိသန္ဓေ၄ပါးဆိုတော့အရုပပဋိသန္ဓေ၄ပါးတိအရုပဘုံရဲ့ပဋိသန္ဓေသားလင်ဖြစ်တဲ့အတွက်ကြောင့်အရုပလေးဘုံတို့ရောက်နိုင်တယ်ပဋိသန္ဓေစိတ်ဒီမျိုးရထားပြီဆိုရင်ဥစဉ်တော့ ติยပါ ಬಿ เนาะနောက်ပြီးတော့ဘာပဋိသင်တွေနှောင့်နှိုင်းတည်သလဲဆိုရင်ကာမတိဟိပဋိသင်တွေတဲ့เนาะကာမတိဟိပဋိသင်တွေကာမပဋိသင်တွေကဘယ်နှပါရှိတာလဲခေဘာခေဘာကာမပဋိသင်တွေ10ပါเนาะအာဟိပဋိသင်တွေက2ပါမာဝိပတ်ပဋိသင်တွေက7ပါအလုံးပေါင်း10ပါဒီထဲမှာကဘာပဋိသင်တွေလဲဆိုတော့ကာမ တိဟိတ်ပဋိသင်နေကာမပဋိသင်နေလို့ယူလို့မတွုံးတော့ဘူးကာမတိဟိတ်ပဋိသင်နေတိဟိတ်ဆိုတော့ဗာရှင်းရတော့မှာတော့ဉာဏ်ရှင်တဲ့ပဋိသင်နေ၁၀ပါးတွေမှာဉာဏ်ရှင်တဲ့ပဋိသင်နေကကာမပဋိသင်နေတို့မဟာဝိပဿနာညာနာတံပြုတ်စေ၄ပါးတာလည်းရှိတော်တယ်နော်မဟာဝိပဿနာညာနာတံပြုတ်စေ၄ပါးတာလည်းရှိတော်တယ် အင်းနော်ကျန်တဲ့အဟိပဒိဒ ାନ ီစဉ်နှစ်ပါးဉာဏ်မရှိဘူးမဟာဝိပက်ညာနာဝေပျုပ်စီမိပါဉာဏ်မရှိဘူးဒါကြောင့်ကာမတိဟိတ်ပဋိတန်နေဆိုတာဘုဒ္ဓကိုပြောတာလေဆိုရင်မဟာဝိပက်ညာနာတံပျုပ်စီမိပါကိုပြောတာဟောဟင်လတ်ထောင်လာတဲ့တယောက်တွေးလေလို့ကြည်အောင်က तू join ပြီးတော့အတန်မ join တာဘူးနော်ပြောပြပေးလေးပါဦး အဲ့ဒါမဂျွိုင်းတာတော့သူအတန်မကြားရဘူးဒီမှာ။တော်ပြီးတော့ရှင်းပြပေးလေးပေါ့။ကာမဒီဟိပဋိဒန္တိဆိုတာမဟာဝိပဿနာညာနာတံပြုတ်စေ၄ပါး။အဲ့ဒီမဟာဝိပဿနာညာနာတံပြုတ်စေ၄ပါးဒီဘေဘုံရဲ့ပဋိဒန္တိတို့သူတို့လိုစာမျက်နှာ20နဲ့တစ်ကဇရာလေးလဲကြည်သာ။ဇရာလေးလဲလှမ်းလား။ သမ േന 27ကဇေယျာလီအဲဒီကာမတိဟိပဋိဒန္တိဆိုတော့မဟာဝိပ္ပဏညာနာတံပြုတ်စိတ်လေးပါးဒီဘေပုံရဲ့ပဋိဒန္တိတော့ဟမ်သမ േന 27ဟုတ်တယ်မလား27ခဏ27ပြပါခင်သမေ2လာဟေးနီနီလေးဆိုတော့ဇေယျာဆိုတော့အဲ့တခုပဲရှိပါလား ဘုံမစရာอืมဆမ်းနေလား20နှစ်ကဟောမဟာဝိပ္ပညာနာတံပြုတ်စေ၄ပါးဒီဘေဘုံတွေရပြဋိဌာန်နေစိတ်တယ်သာမတုကတိခဏပုံမစိတ်ဟောမာမတုကတိခုနဘုံချင်းပြဇ ਿਆ ကြည်ဆိုပြီးတော့ဇ ਿਆ မှာမဟာဝိပ္ပညာနာတံပြုတ်စေ၄ပါးမတွေ့ဘူးဖြစ်ဖြစ်နေဦးမယ်เนาะမဟာဝိပ္ပစိတ်ရှိပါတယ်မှညာနာတံပြုတ်စေ၄ပါးမပါဘူးလားပါပါတယ်ပြောင်းအဲအလားလေးတော့တည်အောင်เนาะဒါကြောင့်ကာမတိပြဋိဌာန်ကြီးဆိုတာဘုဒ္ဓကပြောတာလေမဟာဝိပ္ပ ညာနာတံပြုတ်စိတ်၄ပါးမဟာဝိပ္ပညာနာတံပြုတ်စိတ်၄ပါးဒီဘေပုံတွေရဲ့ပဋိတန်တွေစိတ်လဲဆိုရင်ကာမတုဂတိခုနှစ်ပုံရဲ့ပဋိသတ်တွေစိတ်ကာမတုဂတိခုနှစ်ပုံရဲ့ပဋိတန်တွေစိတ်နော်ကာမတုဂတိခုနှစ်ပုံရဲ့ပဋိတန်တွေစိတ်ဒါကြောင့်ကာမတုဂတိခုနှစ်ပုံရဲ့ပဋိတန်တွေစိတ်ဖြစ်တဲ့အပေါ်ကြောင်းဘုံအဖြစ်ပြောမယ်ဆိုရင်လဲပဲအရူပဗျမပကြီးတွေသုတေဖြစ်တဲ့နောက်ကြောက်နိုင်တဲ့ဘုံဆိုလို့ရှိရင်ကာမတုဂတိခုနှစ်ဘုံလူပုံရေနှက်ကြီး6တဲ့ နော်အရုပဗြဟ္မာကြီးတွေစွဋ္ဌေပြီးပြင်တော့ကာမတိဟိပတိဒဏ်နေပြီးတော့လူလာဖြစ်မဲ့ဆိုရင်လည်းလူแท้မှဆိုရင်အစင်မြင့်တဲ့လူပေါ့နော်ချမ်းသာတာဆင်းရဲတာကိုပြောတာမဟုတ်ဘူးနော်အစင်မြင့်တဲ့ဆိုတာအမတ်ဖိုတွေကိုရနိုင်တဲ့အចောင်းပတိဒဏ်တွေရှိတဲ့ပုဂ္ဂိုလ်လို့ဒီလိုသုံးလိမ့်တာနော်နေဖြစ်မဲ့ဆိုလို့ရှင်လည်းပဲအရုပဗြဟ္မာကြီးတွေတည်လွန်ပြည့်တဲ့နောက်နေသားသွားဖြစ်မဲ့ဆိုလို့ရှင်လည်းပဲတိဟိတ်နေသားပဲ နော်ဇံမဖိုတွေကိုအထုတ်လို့မရနိုင်တဲ့ဒွိဟိတ်နတာအဖြစ်ဖြစ်နေတော့တွားပြီးတော့မနေကြဘူးတိဟိတ်နတာအဖြစ်ဖြစ်နေပဲနေကြမယ်ဒါကြောင့်နောက်ဆိုရင်ဥစဉ့်လိုကြည်လိုက်အရုပဗျမကြီးတွေဆုတိနောင်မှာနှောက်နိုင်တဲ့ပဋိဒဏ်တွေဘယ်နှပါရှိလဲလေးပါရဟုတ်ဟုတ်အကုန်လုံးပေါင်းလိုက်ดิ၈ပါးပါဖြင့်အရုပပဋိဒဏ်တွေ၄ပါးရကာမတိဟိတ်ပဋိဒဏ်တွေ၄ပါးရဆိုတော့၈ပါးအလုံးပေါင်းရှိတာကပဋိဒဏ်တွေစိတ်ပေါင်းကဘယ်လောက်ရှိလဲ 19ပါပဋိသန္ဓေစိတ်က19ပါပဋိသန္ဓေဆိုရင်ဘယ်နှပါရှိတာလဲ20ပါခင်ဗျအံရုပ်အတ္တညတဘုံရဲ့ယုတ်ပဋိသန္ဓေလေးပါထည့်လိုက်ရင်ပဋိသန္ဓေပေါင်း20ရှိတယ်နော်အရုပမြန်မာကြီးတွေသုတေပြီးတဲ့နောက်ဆိုလို့ရှိရင်ဥစဉ်တို့ဘုံဌာနတွေပဋိသန္ဓေ19ပါလုံးတွားပြီးတော့မနေနိုင်ဘူးအရုပပဋိသန္ဓေရဲ့အောက်ကကာမပဋိသန္ဓေတွေကတိဟိတ်ပဋိသန္ဓေ၄ပါးရဲ့10ပါးပဲတွားပြီးတော့ပဋိသန္ဓေနေနိုင်တယ် ရူမာအရုမာဗြဟ္မာကြီးတွေတည်လွန်ပြည့်တဲ့နောင်ရူပါဝဆရာပဋိသန္ဓေကြီးကောက်ပြီတော့နေနိုင်လားနေနိုင်မှာကိုခင်ဗျရူပဘုံမှာသွားပြီတော့မဖြစ်နိုင်ဘူးရူပါပဋိသန္ဓေကြီးစိတ်ကြီးမဖြစ်နိုင်ဘူးနော်အရုမာဗြဟ္မာကြီးတွေသုတေပြည့်တဲ့နောင်မှာရူပဘုံမှာသွားပြီတော့မဖြစ်နိုင်မဖြစ်နိုင်ဘူးနောက်ပြီတော့အရုမာဗြဟ္မာကြီးတွေသုတေပြည့်တဲ့နောင်မှာတော့ငရေဘုံမှာသွားပြီတော့ဖြစ်နိုင်လားမဖြစ်နိုင်မှာကိုခင်ဗျငရေဘုံရဲ့ပဋိသန္ဓေစိတ်ကြီးပဲစိတ်ကြီး အာဂုတလဝိပံဥပိ္ခာတဏ္ဍရဏစိတ်ပါဖြင့်အာဂုတလဝိပံဥပိ္ခာတာကုတဏ္ဍရဏစိတ်အရုမလေးပုံရဲ့ပရိသုတီနောင်မှာနှောက်နိုင်တဲ့ပရိတန်ဒီထဲမှာအဲ့ဒီငရေပုံရဲ့ပရိတန်ဒီပါသလားပါပါဟုတ်ကဲ့နောက်ပြီးတော့လူထဲမှာလူတို့စတို့မာတွေနတ်ဒီထဲမှာအပါဝင်ဖြစ်တဲ့လူကြိုးကန်းနတ်မွဲနတ်သေးတွေကိုအရုပဗိမာကြီးတိလုံပြီးတဲ့နောက်ဖြစ်နိုင်သလားဖြစ်နိုင်ပါအောင်ကဲ့လေဒီလူကြိုးကန်းနတ်မွဲတွေရဲ့ပရိတန်ဒီစိတ်ကဘာစိတ်လဲ ဘိုင်ကုသလဝိပဋိပဝိဒနာဆိုင်ပါတယ်ယ။အာယကုသလဝဥပ္ပခာတာကုန်တန်တီရနာစီခုနစာမျက်နှာ22မှာပဲပါတယ်နော်။အတူတူလေ့ကြည့်ကြ။ဒါကြောင့်အရုပဗြဟ္မာကြီးတွေတင်လွန်ပြီးတဲ့နောက်မှာဆိုလို့ရှိရင်မရောက်နိုင်တဲ့ဘုံဌာနတွေဒါရောက်နိုင်တဲ့ဘုံဌာနတွေကိုကြည့်ရင်ဥဒိစ္စမရောက်နိုင်တဲ့ဘုံဌာနတွေလည်းသိရမယ်နော်။မရောက်နိုင်တဲ့ဘုံဌာနဆိုရင်ဒီမှာ30တက်ဘုံရှိတဲ့အထဲမှာ7တက်ဘုံကရောက်နိုင်တယ်ဆိုတော့မရောက်နိုင်တဲ့ဘုံဌာနဘယ်လောက်ကျန်တော့20ပါပြန်။ဟဲ20ကျန်နေတယ်။ တွက်ကြည့်အောင်အဲ့20ပါး၄လဲလို့ကာမဘုံကစွတ်တယ်ကာမတုဂတိခုနှစ်ဘုံကရောက်နိုင်တယ်ဆိုတော့အပေလေးဘုံရောောက်နိုင်သလားရောက်နိုင်ပါဦးခင်ဗျ u နောက်ဆိုရင်အရုမပြိမာကြီးတွေလုံပြီးတဲ့နောက်ငရေသားငရေဘုံတို့ကြာရောက်နိုင်သလားတလိစံဘုံလို့ကြာရောက်နိုင်သလားအသူတကယ်ဘုံတို့ကြာရောက်နိုင်သလားပြိတ်တာဘုံတို့ကြာရောက်နိုင်သလားလို့မေးလိုက်ရင်မကြာရောက်နိုင်ပါဦးခင်ဗျ u မကြာရောက်နိုင်ဘူးအပေလေးဘုံမရောက်နိုင်ဘူးနောက်ပြီးတော့ရူပါဝသနာတဆင်းနဲ့6ဘုံ အရူပဗြဟ္မာကြီးတွေတေလွန်ပြီးတဲ့နောက်ရူပဝဆရာ16ပုံကိုရောက်နိုင်သလားမရောက်နိုင်ဘူးနှောင်းနိုင်သူပရိတန်တွေကအရူပပရိတန်၄ပါးနဲ့ကာမတိဟိပရိတန်တွေပဲနှောင်းနိုင်တယ်ရူပဝဆရာပရိတန်တွေမနှောင်းနိုင်ဘူးနော်ရူပဝဆရာပရိတန်တွေမနှောင်းနိုင်ဘူးဒါကြောင့်ဘုံအပြည့်ဆိုလို့ရှိရင်အရူပဗြဟ္မာကြီးတွေတေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံ31ပုံရှိတယ်အရူပ၄ပုံရဲ့ကာမတုဂတိ9ပုံရဲ့ ပဋိသင်္ဍေအပြည့်ဆိုလို့ရှိရင်အရူပပဋိသင်္ဍေ၄ပါးရယ်ကာမတိဟိတ်ပဋိသင်္ဍေဆိုတဲ့မဟာဝိပဿနာတန်ပြုတ်စိ၄ပါးရယ်ပေါင်း10ပါးတာလေးနှောက်နိုင်နေနော်ဟုတ်ပြီအဲ့ဒါလေးပြောပြမယ်အော်အော်အရူပကျင်းဆိုတာလာမယ်နော်အခု10ပါးလေးကိုဦးဇင်းတို့အရင်ဆုံးမှတ်ထားမယ်ပုံအပြည့်ဆိုရင်လဲပဲဦးဇင်းတို့ទីထက်ကြမယ်နော်ဟုတ်ပြီအောက်ကိုသွားကြည့်အောင်စာမျက်နှာ50နဲ့3 မယံများဆိုတ <laughs> ဲ့နေရာလေးတွေ့သလားဟမ်တွေ့တယ်เนาะအရူပဗျံမာများရှုနေခဲ့တော့အထုပ်ခဲ့တော့ဇံအစွန်းကြောက်တူတို့အရူပဘုံတို့မရောက်ခင်အထုပ်ခဲ့တဲ့ဇံကြီးရဲ့အစွန်းကြောက်အပယ်လေးဘုံတို့လဲပဲကြောက်ရောက်ပြိတန်နေနေချင်းမရှိပါဘူးနော်အပယ်လေးဘုံတို့တိုက်ရိုက်မရောက်နိုင်သေးဘူးအရူပဘုံကရှုနေပြီးတဲ့နောက်မှာ ကာမတုဂရိခုနပုံမှာသွားပြီးတော့ပရိတန်နေတဲ့အခါမှာလည်းပဲသူတို့အာထုတ်ခဲ့တဲ့နော်ဇန်ရဲ့အရှိပိုင်းမှာဖြစ်တဲ့ဥပစာရဇန်တဲ့ဥပစာရဇန်တို့ကဘာပြောတာလဲဆိုရင်ဥစဉ်လိုဝတီပိုင်းမှာတွေ့ခဲ့တဲ့ဥပစာရတမာဒီဇောကိုပြောတာပဲနော်အဲ့ဒီဥပစာရဇန်အာကြီးသောအဆွမ်းကြောင့်ကာမတုဂရိခုနပုံမှာနေမယ်ဆိုလို့ရှိရင်လည်းပဲကာမတိဟိတ်ပရိတန်ဤတာဖြစ်နိုင်တယ်တိဟိတ်ပဋိတန်ဤမဟာဝိပ္ပညာနာဝိပယုတ်ပရိတန်ဤမဖြစ်နိုင်ဘူး ဒုကတိအဟိပဋိတန်ဒီလို့ခေါ ग, ်တဲ့အဟိကုဒလာဝိပဥပ္ပခာတာကိုတန်ဒီရနာစိတ်နေလ <laughs> ေပဲပဋိတန်ဒီမနေနိုင်ဘာကြောင့်လဲဆိုလို့ရှင်ဥပ္ပ assara စင်ဤဥပ္ပ assara ဇန်ဤအကြည့်တဲ့အစွမ်းကြေ आ, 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 ာင့်နော်ဒါကဘဝသူရအနေနဲ့ပြောတာနော်။နော်မှတ်ရမ်းဆိုတော့မှတ်မှတ်သားရုံပါပဲ။ဆောင်းမွေးမှာတော့မိမှာမဟုတ်ဘူး။နောက်ပြီးတော့အောက်အောက်ရူပဇန်ညအရူပဇန်များကိုအာမထုတ်တဲ့အပြောက်ကြောင့်ရူပဘုံနေအောက်အောက်အရူပဘုံများมาလဲပြန်ပြီးတော့ မဖြစ်ကြဘူးတဲ့အရုပဗေမာကြီးတွေကနော်အရုပဗေမာကြီးတွေကသူတို့ရဲ့အောက်ကရူပါဝဆရဇန်ဒီကိုပြန်မှထုတ်ကြပြုဆိုတာအာထုတ်ဈာကိုရူပါဝဆရဇန်ဒီမရှိတာဟာနေကြည့်မလဲစာမျက်နှာ20ဆိုတော့ဟိုဘက်ကစာမျက်နှာ29 8လောက်မှာနှံ့ကြည့်လိုက်20 20 အဲ။30လောက်မှနေ။30မှာပါဗျာ။အာရုပဘုံမှာရနိုင်တဲ့စိတ်ပေါင်းဘယ်လောက်ရှိတယ်? 62ပါပါဗျာ။62ပါတဲ့မှာအာရုပဝိသရဘုံမှာရနိုင်တဲ့စိတ်62ပါတဲ့မှာရူပဝိသရစိတ်ဒီပါတလား။မပါပါဘူးခင်ဗျာ။ရူပဝိသရစိတ်ဒီမပါဘူးဆိုတော့အာရုပဗျမကြီးတွေဒီရူပဝိသရဇံတွေကိုဝင်စားလို့ရပါမလား။မရပါဘူးခင်ဗျာ။ရူပဝိသရဇံတွေကိုဝင်စားလို့မရနိုင်ဘူး။ရူပဝိသရဇံတွေရအောင်လေအားထုတ်လို့ မဖြစ်ဘူးနော်သူ့ရဲ့ဘုံပါကရူပါဝစ္စရဇန်ဒီဒီလုံးဝကိုမရှိတဲ့အတွက်ကြောင်းနော်ရူပါဝစ္စရဘုံပါအာရူပါဝစ္စရဘုံပါရူပါဝစ္စရဇန်ဒီလုံးဝမရှိတဲ့အတွက်ကြောင်းအာရူပါကျွန်မကြီးတွေစုနေပြီးတဲ့နော်ရူပါဝစ္စရဘုံကိုမရောက်နိုင်ဘူးရှင်မြတ်မဆန့်ဆိုင်နေဘူးဆက်ပြအောင်ပြရဆိုရင်ဆက်ပြမယ်အာရူပါဝစ္စရအာရူပါဝစ္စရဘုံတို့ရောက်စီတက်တဲ့ကံနေနော်ရူပါဝစ္စရဘုံတို့ရောက်စီတက်တဲ့ကံနေကဘာကံနေတော့ ရူပါဝစ္စကဘယ်ပါအမ်ရူပါဝစ္စကကုတ္တကံနေပါပြန်အဲအရူပါအရူပါဝစ္စဘုံတို့ရောက်စီတက်တဲ့အကြောင်းကံနေသည်ရူပါဝစ္စကံနေပြီခုနစာမျက်နှာ20နေကမှမှာလဲပါတယ်အာ20နေမှမပါဘူးနော်မဟာကုတ်ကံဤအချိုးပေးရကုန်နော်ပထမဇံဘုံတို့ရောက်စီတက်တဲ့ပထမဇံဘုံတို့ရောက်စီတက်တဲ့ရူပါဝစ္စပထမဇံဘုံတို့ရောက်စီတက်တဲ့အကြောင်းကံဒီဘာကံတဲ့တို့ ဘဝကပထမဇန်ကုတုကံပါဖြင့်အမ်ပထမဇန်ကုတုကံရူဘာဝစရဒုတိယဇန်ဘုံကိုရောက်စေတတ်တဲ့အကြောင်းကံဒီတိယဇန်တတိယဇန်ဒီတိယဇန်နဲ့တတိယဇန်ဆောက်ကြီးတွေလည်းပြေးပြီးတော့ပြူးပြီးတော့လည်းမကြည့်နေတော့ဘူးเนาะဒီတစ်ခါတစ်ခါမျက်စိလေးလှမ်းပြီးတော့ဖုံးလေးလဲကြည့်စာမျက်နှာ30နဲ့အဲ43ကိုပြောနေတာ33ကိုလည်းကြည့်အောင်နော်ကိုမန့်ကိုလည်းလှမ်းကြည့်ဆောက်ကြီးပဲပြောနေတယ်ဆိုရင်ဘယ်နှရှာလို့ရှာမဲမသိပဲဖြစ်နေအောင်ပဲနော် ဒုတိယဇန်သုံးပုံတို့ရောက်စီတက်တဲ့ကံဒီဒုတိယဇန်ကုတုရယ်တတိယဇန်ကုတုရယ်ရူပါဝစရာဆတတိယဇန်သုံးပုံတို့ရောက်စီတက်တဲ့ကံဒီစတုထဇန်ကုတုကံနော်စတုထဇန်ခုနှစ်ပုံဝေယဘူအတိညတအာဝိယအတဗန်သူတ္တတသူတ္တတိအကိဋ္ဌလို့ခေါ်တဲ့စတုထဇန်ခုနှစ်ပုံတို့ရောက်စီတက်တဲ့အကြောင်းကံဒီဆမဇန်ကုတုကံပါခင်ဗျပင်းဆမဇန်ကုတုကံ အရူပဗြဟ္မာကြီးတွေကသူတို့ရဲ့ဘုံဌာနမှာရူပဝဆရဇံနေမရှိဘူးဆိုတော့ရူပဝဆရဇံရှိမှသာလင်ရူပဘုံကိုရောက်နိုင်ပါဘူး။ရူပဘုံကိုရောက်နိုင်ပါဘူး။အရူပဘုံမှာကိုကရူပဝဆရစိတ်တွေမရှိဘူးဆိုတော့အရူပဗြဟ္မာကြီးတွေတေလွန်ပြီးတဲ့နောက်ရူပဝဆရဘုံໂຕရောက်စေတက်တဲ့အကြောင်းကံဖြစ်တဲ့ရူပဝဆရကုတူတွေရှိသလား။မရှိပါဘူးခင်ဗျာ။မရှိတော့အရူပဗြဟ္မာကြီးတွေတေလွန်ပြီးတဲ့နောက်ရူပဝဆရဘုံကိုရောက်နိုင်ပါမဘူး။ မရောက်နိုင်ပါဘူးခင်ဗျမရောက်နိုင်ဘူးနားလေကြာသလားမသိဘူးဟမ်ဆောင်းတွေဟိုလန်ဒီလန် ਨੇ ခေါင်းတွေမူးကုန်ပြီလားမသိဘူးဟိုလန်ဒီလန်ဆိုတာရှိတာတွေမှတ်မှတ်မိမှဆိုလို့လှန်ခိုင်းတာမှတ်မိတဲ့လူတွေတက်ကတော့တောက်တောက်တောက်နေသွားလိမ့်မယ်ဟုတ်ပြီမမေးเสียရရှိလို့လည်းမသိဘူး အယူပ <mile> ံက oh, okay, okay. ိုကြာတော့မလိုအာမတုတ်တာလေပြပုမာကြီးကအယူပဘုံကပြမကြီးမဟုတ်လားအခုအရူပကိုမပြောသေးပါဘူးเนาะဦးဇင်းရူပဝဆရကိုပဲပြောနေသေးတာဟုတ်ကဲ့အခုဒီစာထဲမှာတွေ့ရလို့ပါဟုတ်ပြီဟုတ်ပြီအဲ့လာကိုရှင်းပြအောင်အောင်ဆိုတာเนาะအခုရူပဝဆရဇံကိုဘာဖြစ်လို့အာမထုတ်ကြတာလဲဆိုရင်ရူပဝဆရဘုံမှာရူပဝအအရူပဝဆရဘုံမှာရူပဝဆရစိတ်ကြီးကို မရှိနေလို့เนาะဥစဉ်တို့ဝီထိမုတ်ဝီထိပိုင်းအဆုံးနမှာတွေ့ခဲ့တဲ့ရူပါဝဆရပုံမှာရနိုင်တဲ့ရူပါဝဆရပုံမှာရနိုင်တဲ့ဝီထိစိတ်ပေါင်း42ပါเนาะလောဘမောအမနောတဝနဲ့မဟာကုက္ကရကုက္ကရအာရုဂျင်မှုသောမှခွန်းချက်လောကတရာပေါင်းပါတွက်စစ်50နှစ်ဖြစ်လေအရူပါအရူပါပုံမှာဖြစ်တဲ့စိတ်ဝီထိစိတ်ပေါင်း42ပါးတည်းမှာရူပါဝဆရစေတီပါနေသလားမပါဘူးရူပါဝဆရစေတီမပါတော့ ရူပဝဆရာဘုံမာကူကရူပဝဆရာစိတ်ဒီမရှိနေတဲ့အခါကျတော့အရူပဝဆရာပြမာကြီးတွေအတဏ္ဏမှာလဲပဲရူပဝရာရူပဝဆရာစိတ်ဒီဖြစ်ခွင့်မရဘူးရူပဝဆရာစိတ်ဒီဖြစ်ခွင့်မရတဲ့အခါကျတော့ရူပဘုံတို့ရူပ16ဘုံတို့ယောက်စီတက်တဲ့အကြောင်းကံကရူပဝဆရာကုတ္တစိတ်ပဲနော်တို့ရေရူပဘုံတို့ယောက်စီတက်တဲ့အကြောင်းကံလဲပဲအရူပပြမာကြီးတွေအတဏ္ဏမှာမရှိနေတဲ့အခါကျတော့အရူပပြမာကြီးတွေတည်လုံးပြီးတဲ့နောက်ရူပဝဆရာဘုံမာသွားပြီးတော့မဖြစ်နိုင်ကြဘူး အဘလို့ရူပဝဆရာဘုံမှာအရူပပြမကြီးတွေတည်လွန်ပြီ न, းတဲ့နောက်တော်ပြီးတော့မဖြစ်ကြတာလဲဆိုလို့ရှိရင်အလိုလို့နားဥဟနှာလေပါလေခင်ဗျကျန်တဲ့လူတွေကိုနားလေကြလားနော်အော်အော်ရူပဝဆန်ရူပဝဆန်ကိုမမထုတ်ကြတော့ကြောင်းအဓိကတော့ဒါပဲ အာမထုကြတာလေဆိုရင်အာထုစေရာရူပသရာကိုမရှိနိုင်လို့နော်မဘလို့မရှိတာလေဆိုရင်ခုနကတော့ဆက်ဆက်ပြတဲ့ဟာဒီကအဲ့ဒါဒီအာမထုကြတော့ဆိုတာကိုအကျေချပြီးရှင်းပြလိုက်ရတယ်။နောက်ပြီးတော့အရူပဇံများကိုအရူပဇံများအောက်အောက်ဖြစ်တယ်အရူပဇံဒီကိုလည်းပဲအာရူပပြင်မာကြီးတွေကအာမထုကြတော့နော်အောက်အောက်ဖြစ်တယ်အရူပဇံဒီကိုလည်းပဲ အရူပဗိမာကြီးတွေအ <laughs> ာမထုတ်ကြတော့ဘူး။ဘာဖြစ်လို့အာမထုတ်ကြတယ်လဲဆိုလ <laughs> ို့ရှင်ကိုတို့ရဲ့ဘုံဌာနမှာလေအာထုတ်စရာဇံမရှိနေလို့ပဲ။ခုနစာမျက်နှာ20ကအင်းစာမျက်နှာ20မှာကြိလိုက်ဥစဉ်မှလန်ပြီးတော့ဘူး။စာမျက်နှာ20တိမှတ်ချက်လေအထက်အထက်အရူပဘုံလုံးတိုင်းအောက်အောက်အရူပစေတုက္က မယပါဆိုတဲ့စာသားလေးတွေ့တယ်လားရှာတွေ့ပါလေပြဟွအထအထအရူပဘုံတွုန်၌အောင်းအောင်းအရူပစိတ်တို့ကိုမယပါတဲ့တွေ့တယ်เนาะအရူပဘုံမှာရောက်သွားပြီဆိုလို့ရှိရင်အာကာသနိစာယရဏဘုံရောက်အာကာသနိစာယရဏဘုံမှာဆိုလို့ရှိရင်တော့အရူပစိတ်ဒီအကုန်လုံးရနိုင်တည်တယ်အရူပဟောစရာကိုယ်စိတ်ဒီ၄ပါလုံး၄မျိုးလုံးရနိုင်တယ်

โหนน้อมซုံးปิ่ดเนวติญญานาติญญายรณะบုံโตหยอกบิ่ดเนวติญญานาติญญายรณะบုံဆိုရင်တော့ तू ကอรูป4บုံเนี่ยมาอเมญซုံးมั้ยเนาะอรูป4บုံเนี่ยมาอเมญซုံးဖြစ်တဲ့အခါကျတော့ तू ကအထက်ဆုံးมั้ยအထက်ဆုံးဆိုတော့ออกကอากาตาတို့ဝိညာဉ်တို့อาเก็งတို့ไอ้นี่စိတ်တွေရနိုင်ပါဦးมล่ะရနိုင်တော့ပါခင်ဗျာมันရနိုင်တော့อามะทုတ်တာဆိုတာကบาบလို့อามะทုတ်じゃတာလဲဆိုရင်ไอ้นี่หยอกတဲ့ အတထအအရူပပုံမှာအောက်အအရူပစိတ်တွေရှိကိုမရှိနေလို့ညကိုမရနေလို့အာမထုတ်တာနော်အာမထုတ်လေဆိုတာစာတော်အတိုင်းပြောတာတာတကယ်တမ်းကျတော့သူတို့ပုံမှာအာဒီအအရူပအောက်အအရူပဝဆရစိတ်တွေရှိကိုမရှိနေလို့သဘောပေါက်ကြလားဟုတ်တယ်ဒါကြောင့်အောက်ကရူပဝဆရဘုံတွေရေနောက်ပြီးတော့အောက်အအရူပဘုံတွေကိုပြန်ပြီးတော့ မဖြစ်ကြဘူးလို့ဆိုတာ။သူ့ရဲ့ဘုံဌာနမှာတော့သူပြန်ပြီးတော့မဖြစ်နိုင်ဘူးလားဆိုတော့ပြန်ပြီးတော့ဖြစ်နိုင်နေတယ်။မဘဲလို့လဲ။ဒါပါတော့နေဝတိညာနာတိညာယရဏဗိမာကြီးရဲ့တန်ထမ်းမှာနေဝတိညာနာတိညာယရဏကုတုစိတ်ကြီးမဖြစ်နိုင်ဘူးလား။ဖြစ်နိုင်ပါပြန်။နေဝတိညာနာတိညာယရဏကုတုစိတ်ကြီးဖြစ်မယ်ဆိုရင်အဲ့ဒီကုတုစိတ် ਨੇ ပေသွားမယ်ဆိုရင်နေဝတိညာနာတိညာယရဏဇံရပြီးတော့ပေသွားမယ်ဆိုလို့ရှိရင်အဲ့ဒီနေဝတိညာနာတိညာယရဏဘုံမှာပြန်ပြီးတော့ဖြစ်အောင်မှာပေါ့။ နာလေကြလားနားလေပါလေတရားနေဝဒิญญาနာတิญญาရဏဗုံမှာပြန်ဖြစ်တယ်ဘာဘလို့အာကာသနေစာယရဏဗုံမှာကိုပြန်မဖြစ်နိုင်ဘူးလားသူမဖြစ်နိုင်ဘူးနေဝဒิญญาနာတิญญาရဏဗျမကြီးတည်းရဲ့တန်တမှာအာကာသနေစာယရဏကုတုစိတ်မရလို့ကုတုစိတ်မရတော့ဘာဘလို့အာကာသနေသာရဏဗုံမှာမဖြစ်တာတည်းဆိုရင်ဟောအာကာသနေစာယရဏဘုံတို့ယောက်ကြောင်းကံသည်ဘယ်သူလဲတုန်း အာဂတနိစာယနာဝိပက်စိတ်ပါဟွန်းဟွန်းဟွန်းရောက်ကြံကုသိုလ်ကံပါခင်ဗျာအာဂတနိစာယရဏကုသိုလ်ကံအာဂတနိစာယရဏဘုံကိုရောက်ချင်တယ်ဆိုရင်အာဂတနိစာယရဏကုသိုလ်ကံကိုပွားများမှတာလေရောက်မယ်နေဝတိညာနာတိညာယရဏကြီးဒီအနေဝတိညာနာတိညာယရဏမြင်မာကြီးဒီရတဲ့အတန်းမှာအခုအာဂတနိစာယရဏဘုံကိုရောက်စေနိုင်တဲ့ကုသိုလ်ကံရှိသလားဖြစ်ခွင့်ရှိသလားရှိပါတော့ခင်ဗျာဖြစ်ခွင့်မရှိလို့မှတို့တို့ဒီ အောက်ကပုံလေးကိုမရောက်နိုင်ကြဘူးဟုတ်ပြီဒါဆိုရင်အောက်အောင်အရူပချင်းအရူပပဋိသန္ဓေ၄ပါးတဲ့အသေးအွဲ့ကတော့၄ပါးပဲထည့်ထားလိုက်ဒီဒါကတော့ကိုယ်ပိုင်ကိုသုံးသက်ပြီးတော့ဖြည့်ရမယ်ပုံနဲ့အရူပဝဆရာ၄ပုံလို့သုံးသိပြီးအရူပဗေမာကြီးတွေရဲ့သုတိနှောင်းနှောင်းနိုင်တော့ပဋိသန္ဓေကိုခေါ်ပြပါဆိုရင်တော့၈ပါးလုံးခေါ်ပြရမယ်ဘယ်ပုံလို့ကန့်သက်ချာမရှိဘူး အကယ်၍ဘုံအဖြစ်ကန့်တတ်ထားမေနော်အရူပဝဆရာလေးပုံတွေကအာကာသနိ ंसा ယရဏသုတိနောင်အာကာသနိ ंसा ယရဏသုတိနောင်ဆိုတော့အရူပသုတိ၄ပါလုံးဟုတ်သေးသလားမဟုတ်တော့ပါဘူးမဟုတ်တော့ဘူးအာကာသနိ ंसा ယရဏသုတိတပါးပဲရှိတော့တယ်အာကာသနိ ंसा ယရဏသုတိနောင်နှောင်းနိုင်တော့ပဋိတန်ဒီလို့သုံးလိုက်ပြီးဆိုလို့ရှိရင်ပဋိတန်ဒီဘောင်ဘလောက်နှောင်းနိုင်လို့ လာပါပါဗျာလေးချာလေးစဉ်းစားကြအောင်အောက်အောက်အရူပချင်းလို့ပဲတုံနာတာဖြစ်ပါအဲ့အဲ့ကိုကျင်းစရာလိုသလားမလိုပါဘူးခင်ဗျအရူပလေးပုံသေးမှာအာကာသနေစာရတနာဘုံတိအောက်ဆုံးဘုံပါခင်ဗျအဲအောက်ဆုံးဘုံဖြစ်တဲ့အတွက်ကြောင့်အောက်အောက်အရူပကျင်းစရာသူ့အောက်မှာဘာမှမရှိတော့ဘူးဒါကြောင့်ဒီလေးပါပဲ အငယ်위အာကာသနိ ंसा ယရဏမှုဘုံနဲ့ဒုတိယဘုံဖြစ်တဲ့ဝိညာဉ်နိ ंसा ယရဏအာရုပဗျမာကြီးတွေရဲ့သုတိနှောင်းနှောင်းနိုင်သောပဋိသင်နေဆိုလို့ရှိရင်ဘယ်နှပါပါခွနဘဘာနှုတ်ကတော့မဒီ7ပါးတက်ကဘာနှုတ်မှာဘာကာသနိ ंसा ယရဏပဋိတ္တိပါဘုရားအဲအာကာသနိ ंसा ယရဏပဋိသင်ဘာဖြစ်လို့လဲအခုဘုံဒီဗျမာကြီးတွေဒီဒုတိယဘုံကဝိညာဉ်နိ ंसा ယရဏဗျမာကြီးတွေဖြစ်သွားလို့ ဝိညာဉ်ဉာဏဣသာယရဏဆိုတော့အရုပလေးပုံထဲမှာသူကဒုတိယမြောက်ပုံအောက်မှာမရှိနေတော့အာကာသနိသာယရဏအောက်မှာအာကာသနိသာယရဏပုံရှိတဲ့ဆိုတော့အာကာသနိသာယရဏပဋိတန်ကြီးကိုပြန်ပြီးတော့ကျင်းရမယ်ကျန်တဲ့အာကာသနိသာယရဏပြမကြီးတွေတည်လုံးပြီးတဲ့နောက်ဆိုရင်လို့ရှိရင်အာ sorry ဝိညာဉ်နိသာယရဏပြမကြီးတွေတည်လုံးပြီးတဲ့နောက်ဆိုရင်ပုံအားပြစ်ဆိုလို့ရှိရင်လည်းပဲသူရဲ့ဝိညာဉ်နိသာယရဏပုံလည်းပဲပြန်ပြီးတော့ဖြစ်နိုင်တဲ့အထက်ကအာကင်စညာယရဏပုံမှာလည်းပဲပြန်ပြီးတော့ပဋိတန်နေနိုင်တယ် นีวะติญญานาติญญายรณะบုံကိုလဲတွားပြီတော့ပရိဒန်နေနိုင်နေသူရဲ့အောက်ကဒုပထမဥဆုံးဖြစ်တယ်အာဂာတာနိစာယရณะဘုံမှာတော့တွားပြီတော့ပရိဒန်နေမနိုင်ဘူးเนาะရောက်နိုင်နေဘုံအပြည့်ဆိုရင်လဲအဲ့ဒီတဘုံဆော့ပဲဟုတ်ပြီတတိယမြောက်ဖြစ်တဲ့အာကိဉ္စိညာယရณะဂျမကြီးဒီရဲ့สุติณောင်နှောင်းနိုင်တော့ပရိဒန်နေဆိုရင်ဒီ၈ပါးထဲကဘယ်နှပါးနှုတ်မှာပါတယ်ဟုတ်ပါဘာနှုတ်မှာပါတယ်အင်းတတိယဉာဏ်ဘုံရဲ့ အာဝိညာဏဉာယရဏပုံရအောက်မှာဗာဒီကြည့်နေတယ်ဘယ်နှခုရှိနေလို့နှစ်ခုပါခင်ဗျာအဲနှစ်ခုရှိနေတယ်ဆိုတော့အာဂတာနေညာယရဏယေဝိညာဏနေညာယရဏယေဒီနှစ်ပါးကိုနှုတ်ပြရအောင်เนาะနောက်ပြီးတော့အာစတုဒ္ဓဇံဘုံစတုဒ္ဓနေဝသိညာနာတိနေဝသိညာဟုတ်ဟုတ်နေဝတိညာနာတိညာယရဏဂျမကြီးရယ်သုတိနောင် น้องနိုင်တော့ปฏิทานနေဆိုလို့ရှိရင်တော့ဘယ် nabla ပဲရှိတော့မှာလောမာဘာပါပြန်မာဘာဘယ်ရှိတော့မယ်သူအောက်က၃ပါးကိုနှုတ်ပြလက်ကျင်ပြလက်ဖေပြလက်เนาะဒါကြောင့်နေဝတိညာနာတိညာယရဏဗိမာကြီးတွေတေလွန်ပြီးတဲ့နောက်အာကာသနေစာယရဏဘုံသူရောက်နိုင်လားရောက်နိုင်မှာပါခင်ဗျနောက်ပြီးတော့ဝိညာဉ်နေစာယရဏဘုံသူကိုရောက်နိုင်လားရောက်နိုင်မှာပါခင်ဗျအာကင်စညာယရဏဘုံကူရောက်နိုင်လား ย่องနိ <S <S ုင်ပါဘုရားဘေပုံနေပဲရှိတော့တာတော့ေဝတิญညာတิญညာယရဏဘုံပါဘုရားေဝတิญညာတิญညာယရဏဘုံရဲနောက်ပြီးတော့กามตุกติ5ခုเนี่ยဘုံရဲပါဘုရားအံကာမတุกတိ5ခုเนี่ยကိုရောက်ရှိနိုင်တယ်ဒါကဘုံကိုတဘုံချင်းစီခွဲလိမ့်အာရူပါးလေးဘုံကိုတဘုံချင်းစီခွဲပြီလိမ့်လို့ရှိရင်အော်အော်အာရူပါဝစရစီတီကိုဂျင်းဂျင်းသွားရတော့မယ်အော်အော်အာရူပါဝစရဘုံဒီကိုဂျင်းဂျင်းသွားရတော့မယ်ဒါကြောင့်အော်အော်အာရူပါချင်း အာရူပါဘရီဒာနီမေပါဆိုပြီးတော့ကျင်းလို့လဲပြောသေးတယ်ဘာမှလည်းမရောသွားဘူးလေမထင်နဲ့နော်အကုန်လုံးကိုစုပြီးတော့ခေါင်းစဉ်တက်ထားလို့မှအသေးတွအပြည့်မရောတော့တာတပုံချင်းစီပုံတိတိကြကြတပုံချင်းစီမေးလာပြီဆိုရင်နော်ဥစဉ်လိုဖြည့်တက်ရမယ်ဟုတ်ပြီနိနေဆန့်ကြည့်လိုက်အောင်ဝိညာဉ်စရာယရဏနော်ဝိညာဉ်စရာယရဏ မြတ်မကြီးတွေဤသုတိနောင်မြတ်မကြီးတွေလို့မတော့မင်း ਨੇ ဝိညာဉ်인사ရဏသုတိနောင်နှောင်းနိုင်သောပဋိသင်တွေကိုဖော်ပြပါဆိုရင်တကားတော်ဥဒ္ဒေမောင်တန်းဝိညာဉ်인사ရဏမြတ်မကြီးတို့ဤသုတိနောင်နှောင်းနိုင်သောပဋိသင်တွေပဋိသင်လေးဖွင့်ပါ စီမံစုរូបောင်း5ပါပရိဒါ5ပါနောင်းလိုက်ပါဗျာဝိညာဉ်နေစာယရဏဘုံစုဥဒင်းကဝိညာဉ်လို့ပြောလိုက်တာလားအာကိံလို့ပြောလိုက်တာလားဝိညာဉ်လို့ပြောလိုက်တာဟာဝိညာဉ်လို့ပြောလိုက်တဲ့အခါကျတော့ဘယ်နှပါရှိမှာတုံး5ပါတပါးကျင်လိုက်တော့5ပါနောင်းလိုက်ပါအင်းတိတိကျပြုံးမယ်ဆိုလို့ရှိရင်အာကာတနေစာယရဏကျင်တော့ပရိဒါ3ပါ3ပါသမတိ8ပရိဒါနီ၄ပါဝိဘဲညာနာတံမျိုးစိတ်4ပါ ဘုံအပြည့်ကာမတုခိကုံ5ခုနဲ့ဘဝတော့မုံနေဆိုရင်ဘုံအပြည့်7ပုံပါဗျာ။အဲဒီဘုံအပြည့်7ပုံနော်။တို့လိုမိလိုက်ပုံဟိုပဋိတန်နေဆိုရင်ဥစဉ်တို့ပဋိတန်တွေပဲသွားပြီးတော့ထဲလေးရုံမယ်နော်။အနောက်ကဘုံသုံးပါလားလေး5ပားပါဗျာ။မိကုန်းထဲမှာဘုံသုံးပါတာလေးဒီပုံကိုထည့်ပြီးမယ်နော်။အာရုံမပြန်မကြည့်လို့粋တီနှောင်းနှောင်းနိုင်တော့ပဋိတန်နေဆိုလို့ရှိရင်7ပါးတာလေးဖြည့်ပြီးမယ်။ အခုနှစ်ပါးပေါ့ဉာဏဉာဏယရဏဟုတ်ပြီနေဝံတိညာနာတိညာယရဏမြမကြီးတို့ဤသုတိနောင်နှောင်းနိုင်သောပဋိသန္ဓေေတော်မိမိအေးအဒံလေးဖွင့်ပါဦးဖြေစွေအော်တော့တာပဲနေဝံတိညာနာတိညာယရဏဇမားကြီးဒီနှောင်းနိုင်တဲ့ပဋိသန္ဓေက၃ပါးတော့ငါးပါးပါခင်ဗျာ ငါဘာဘာတွေတ mm hmm. ော mm ့ပ hmm. ြောကြည့်ပါဦးတပားပဲကျန်တော့တယ်လေးဘာတွေက၃ဘာနှုတ်တော့တပားအဲ့ဒီတပားဘယ်တပားတော့သေဝတိညာနာတိညာယတနာအင်းအဲ့ဒီငါးဘာကိုပြောပါဦး நிவாத ஞானாதிஞாயரண ဗမာကြီးတို့၏สุฏิနှောင်းနှောင်းနိုင်သောปฏิทาน၏မှာအဆမဲလီအရူပပဋိသန္ဓေတွေကအောက်က၃ပါးကျင်ထားတယ်ဆိုတော့တဘာပဲကျန်တော့တယ်အဲ့ဒီတဘာအဘယ်တဘာတော့အဲတိုင်းဘက်ကုန်ပြီ နိဝတ no, um ်တိညာနာတိညာယရဏဘုံန eh, ော်နိဝတ်တိညာနာတိညာယရဏဂျမကြီးဆိုတော့သူ့ရဲ့နှောက်မှာနှောက်နိုင်တဲ့ပဋိသင်တွေအောက်ကအရူပပဋိသင်တွေ၃ပါးကိုကျင်းလိမ့်မယ်ဆိုတော့ပရိအရူပပဋိသင်တွေက၄ပါးရှိတဲ့အမှာအောက်က၃ပါးကျင်းလိတဲ့ခါကျတော့အထက်ဆုံးတဘားပဲကျန်တော့တယ်။အဘယ်ကြောင့်ကျန်နေပါတယ်။အဲအဲ့ဒီတဘားဘာဘူးလို့။ဟွန်းနိဝတ်တိညာနာတိညာနိဝတ်တိညာနာတိညာယရဏပဋိသင်တွေတဘားနောက်ပြီးတော့ kama tu gadi kama ti dani leva ini pao ngaba daga yeah. ar niwadinya nadinya na dinya yarana jama ji no dani ngaba hobi na bi ro akata nin sa yarana no a no

အာယုဘပြိတန်၄ပါး၄ပါးရကာမတိဟပြိတန်၄ပါးပေါင်း၈ပါးဗျာကာမအရူပပြိတန်၄ပါးကာမတိဟပြိတန်၄ပါးပေါင်း၈ပါးจําနေเนาะဟုတ်ပြီတတိယအရူပမြမာကြီးတို့ဤสุติຫນောင်းຫນောင်းနိုင်တော့ပြိတန်ဤတတိယအရူပမြမာကြီးတို့ဤสุติຫນောင်း नौ နိုင်တ <त> ော့ပဋိတန်နေဒါကတော့ဒီမှာခင်ဗျာတာတ္တရူပပမာတော်ရေ नौ နိုင်တော့ပဋိတန်နေမှာအစစပေါင်း6ပါးဖြစ်ပါလေခင်ဗျာဗာဒီတုံပြောပါ အာရိတ်အကင်းသညာယတနာအရူပပြိတန်ဍေတပါနိဝတ်တင်ညာအနာပင်ညာအရူပပြိတန်ဍေတပါကာမတိဟိပြိတန်ဍေမဟာဝိပ္ပဉာဏတံပြုတ်၄ပါးစုစုပေါင်း10ပါးပါခင်ဗျာဟွန်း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 စုစုပေါင်း6ပါးပါခင်ဗျာအဲစုစုပေါင်း6ပါး6ပါးပါခင်ဗျာအင်းနော်အဲ့ဒီလိုမျိုးဘုံနာမည်ထက်ထက်မထက်ထက်တတိယဇန်တတိယအရူပဘုံ နော်ပထမအရူပဘုံရဲ့ සු တီနာမနှောင်းနိုင်သောပိတန်ကြီးစိုက်သလိုမွေးပစေဦးလုံးဖြည့်တတ်ပါစေနော်ဘုံအပြည့်ဆိုရင်လည်းပဲဖြည့်တတ်ပါစေဘုံအပြည့်ဆိုရင်အရူပဘုံပါပဲထူခြားသွားတာဒါဆိုရင်ကျန်တဲ့လူတွေလည်းနားလဲကြမယ်ထင်ပါတယ်နာမလဲရတဲ့သူရှိရင်လည်းလက်ထောင်တဲ့အတန်ဖွင့်ပေးမယ်နော် Oke, jadi aku satu-satunya. Aduh, Pak. Bunga berdiri. Aduh, eh, Pak. Sudi, no. Nang, nang, do. Berdiri, dan di. Nabi, do. Rupa, wasra, sudi. Nang, nang, do. Berdiri, dan di. Hmm, Rupa, wasra, sudi. Bersih, do. Bapak, waduh, ya. Rupa, wasra, sudi, sega. Ngawas. Rupa, wasra, sudi, sui. Bersih, do. Bapak, บาลีแท้ๆเมลุมี5บาแท้กูชีวิตนวะกะกะละยกะค่ะอติญญตะเปมาร์ญีดิเอชีวิตนวะกะกะละยกะตะบาแท้เต็มเนาะรูปเปมาร์โรดิสุติ5คู่หนองสรเอาอติญญตะบ่ป๋าด่ะล่ะป่าวบ่ครับค่ะเอะดิรูปเปมาร์สุในญามาอติญญตะบ่มาป๋าดอกกูสรตีถ้าบาโกตีพี่ด้ตีย่าดาเลยสุติ5คู่สรอติญญตะสุติဖြစ်เตชีวิตนวะกะกะละยกะบ่กูสร ကိုကတိထားရမယ်နော်အဲဒါကြောင့်ရူပဗေမာကြီး၄လို့တွုံးလေးပြီဆိုလို့ရှိရင်အတ္တိညတချင်းရူပ၃၅ပုံမှာရှိတဲ့ဗေမာကြီး၄အဲ့ဒီရူပ၃၅ပုံမှာရှိတဲ့ဗေမာကြီး၄ရဲ့သုတိနှောင်းနိုင်တော့ပဋိတန်ဒီဘယ်ပဋိတန်ဒီနှောင်းနိုင်သလဲဆိုပဋိတန်ဒီနှဲ့တဲ့ကနော်အဟိတ်ပဋိတန်ပဋိတန်ဒီစိတ်၁၆ပါးတည်းကအဟိတ်ပဋိတန်ဒီ၂ပါးချင်းဂျံတဲ့တာဟိတ်ပဋိတန်ဒီ၁၈ပါးနှောင်းနိုင်တယ် ताहे बड़ी दानी तसे ने खोन्ना बारे आलोमा बड़ी दानी जगा सगुबा आई बड़ी दानी फिर उबे का दागो दानी रना से ना बागो नो ले रे खाजरो पना बाबे चनोरा तो खोन्ना बाबा थे खोन्ना बा ना वो शिका ना बादी आहे सुरो ना का ना बादी ओडो मिटे बापे दुआ आहे बड़ी आहे ऐ दी ताहे बड़ी दानी तसे खोन्ना မဟာဝိပဿနာနဲ့မကောသက်4ပါပါခင်ဗျာမဟာဝိပဿနာရဲ့မကောဝသိ4ပါရေအောက်မှာရေးထားတဲ့ထိုသားပြဋိဌာန်၄18ပါးကဆိုတာเนาะ၄18ပါမဟာဝိပဿနာရဲ့မကောဝသိ4ပါရေဒါကိုတာဟိပြဋိဌာန်၄18ပါဘာလဲလောတာဟိလို့ခေါ်တာတော့เนาะမဟာဝိပဿနာမှာရှင်ပတ်ဟိတ်ဒီသိဘူးလားပြန်ပါပြန် အမဟိတ်တွေရှိတယ်။မဟာဝိပ္ပညာနာဝိပယုတ်စိတ်လေးပါမှာဆိုရင်ဘာဟိတ်တွေရှိတော့?ရှင်းပါဟိတ်က။အလိုဘဟိတ်နဲ့အာဒေါသဟိတ်ပါတယ်။အလိုဘဟိတ်ရယ်အာဒေါသဟိတ်။မဟာဝိပ္ပညာနာတန်မြုပ်စိတ်၄ပါးမှာဆိုရင်ဘာဟိတ်တွေရှိတော့?အလိုဘအာဒေါသဟိတ်နဲ့အမောဟဟိတ်ပါတယ်။ညာနာတန်မြုပ်မှာဆိုရင်အလိုဘအာဒေါသအာမောဟဆိုတဲ့ဟိတ်၄ပါးရှိတယ်။ဟိတ်ရှိတယ်။ဟိတ်ရှင်တဲ့အတွက်ကြောင့်သူ့ကိုတဟိတ်လို့ခေါ်မလားအဟိတ်လို့ခေါ်မလား။တဟိတ်လို့ခေါ်မလား။ ပါတော့အဲဘာဘလလို့တာဟဲ့လူခွာလဲဆိုတာပြပြစင်းနော်တာဟဲ့ဆိုတာဟဲ့နိအတူတကွားဖြစ်လို့ဟဲ့နိရှင်နေအတွက်ကြောင့်သူ့ကိုတာဟဲ့လို့ခေါ်တာဘာဟဲ့ဒီလဲဟိတ်က၆ပါးရှိတယ်အာလောဘအာတောတာအာမောဟအောက်ကအာကုတိုဟဲ့လောဘဒေါတာမောဟလောဘဒေါတာမောဟတော့ထားခဲ့နော်ပုဗိက္ခာတာကုတ်တန်ဒီရနာစိတ်9ပါးမှာတော့ဟဲ့ရှင်သလားမရှင်ပါဟုတ်ပြီမရှင်လို့ပဲသူတို့ကိုအဟဲ့လို့ပုံထားတာဘူးနော်ဒါကြောင့် အဒိဋ္ဌိတ်ပဋိသန္ဓေ28ပါး9နိုင်နေဒါကအလွယ်ဆုံးဖြေနည်းပဲကိုကချက်ပြီးတော့ဖြေကြည့်နေဆိုရင်အောက်ကအတိုင်းပဲဖြေရမှာအာရုံမပြမာကြီးတို့ရဲ့သုတိနှောင်းနှောင်းနိုင်တော့ပဋိသန္ဓေစိတ်ဘဏဘာပဋိသန္ဓေဘဏဘာရှိသလဲဆိုရင်18ပါးဖြစ်ပါသည်ကာမဒွိဟိတ်ပဋိသန္ဓေဆိုရဲမဟာဝိပ္ပညာနာဝေပျုစေ၄ပါးကာမတိဟိတ်ပဋိသန္ဓေလို့ခေါ်တဲ့မဟာဝိပ္ပညာနာတံပြုစေ၄ပါးရယ်နောက်ခုပေါင်းလိုက်တော့80 အံပ um, um, ဲစ e ေရ e, ba ှစ်ရှစ no? be. e so e, uh, ်မှ ani, ue, i, e ာမဟာဝိဘစေရှစ်ပါးပဲနော်မဟာဝိဘစေရှစ်ပါးပဋိသင်၄စုတိနောင်မှာနှောင်းနိုင်တဲ့ပဋိသင်၄ကိုတော့ဦးဇင်းတို့တွုံးလို့ရှိရင်မဟာဝိဘပဋိသင်၄ရှစ်ပါးလို့တိုက်ရိုက်မသုံးပဲမသုံးမဲနဲ့ဒီလိုမျိုးကာမဒွိဟိတ်ပဋိသင်၄ကာမတိဟိတ်ပဋိသင်၄လို့ခွဲပြီးတော့သုံးပြီနော်ခွဲပြီးတော့သုံးပြီဗာပဲလို့လဲဆိုလို့ရှိရင်ပဋိသင်၄စုတိနောင်မှာနှောင်းတဲ့ပဋိသင်၄ခမ်းမှဆိုရင်ပါဠိစာအုပ်ထဲမှာကအဲ့ဒီလိုမျိုးဒွိဟိတ်ပဋိသင်၄တိဟိတ်ပဋိသင်၄လို့ ຕົງຫາແດ່ໂຕຈາກມະຫາວິបត្តិເສດຊິບາຫຼູໂຕຫຍັງແລ້ວມັນມັນບໍ່ຫຼານໍມັນແດ່ຕູຕູແບຕູຕູແບດຽວອູປ່ຽຍດາແບກາມາດິເປຣິຕັນດິມະຫາວິបត្តិຍານະໄວປິວຊີ4ກາມາດິຮິເປຣິຕັນດິມະຫາວິបត្តិຍານະຕັນປິວຊີ4ນະຄູ່ປ້ອງເລີຍດໍມະຫາວິបត្តិເສດຊິບາມະຫາວິបត្តិປຣິຕັນດິຊິບາແບນໍດາບິເມຄືເພີດີເຮົາປີ້ນາບິດໍແບປຣິຕັນດິແລຣ wibah beri dandi ngabah, nah dua wacara wibah beri dandi ngabah, nabi rot, arupa beri dandi lewa, era tahi beri dandi, tesane kuna ba, nah tay beri dandi tesane kuna ba, oh bih kuna samianan, saya ini guh lelana, pamer tesingin, lama duh pahit dandi. ကာမဒုဟေပဋိဒန္ဒီဆိုရဲမဟာဝိပဿနာညာနာဝိပယုတ်စိတ်၄ပါးရဲကာမတိဟေပဋိဒန္ဒီဆိုရဲမဟာဝိပဿနာညာနာတံပျုတ်စိတ်၄ပါးရဲပေါ့မဟာဥပ္ပတ်စိတ်၈ပါးဒီဘဲဘုံတွေရဲပဋိဒန္ဒီရဲကာမဒုက္ခိကုနယ်ဘုံရဲပဋိဒန္ဒီစေဟုတ်တယ်နော်ဒါဆိုလို့ရှိရင်ရူပဝဆရပြမာကြီးတွေတေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံလို့မိလာမယ်ပဋိဒန္ဒီလို့မမဲတော့ပဲနဲ့ဘုံလုံးမိလာမယ်ဆိုရင်ဘဲဘုံလို့ ကာမတုဂတိခုနှစ်ပုံမှာကာမတုဂတိခုနှစ်ပုံရောက်မယ်။ဟောဒါဆိုလို့ရှိရင်ရူပါဝသရပြမကြီးတွေလွန်ပြီးတဲ့နောက်အပေလေးပုံလိုရောကြာရောက်နိုင်လား?ကြာနိုင်မှာပြတာ။မကြာရောက်နိုင်ဘူး။သူဒီကာမတုဂတိခုနှစ်ပုံမှာသားလေရောက်ရှိနိုင်တယ်။ဟောနောက်ပြီးတော့အရူပါဝသရဝိပပ္ပဋိတန်ကြီးပါဆိုတော့ဟောရူပါဝသရဝိပပ္ပဋိ ပဋိသင်၄ငါးပါအာတိညတပြဋိသင်၄ပါသလားမပါပါဘူးဆင်းမပါဘူးအဲ့ဒီရူပါဝဆနာပြဋိသင်ရူပါဝဆရာပြဋိသင်ရူပါဝဆနာဝိပဿနာငါးပါးဒီဘေဘုံရဲ့ပြဋိသင်တွေအာတိညတကျပြုပါ15ဘုံရဲ့ပြဋိသင်တွေဟာတိညတကြရူပါဝဆရာတဆင်းနဲ့ငါးဘုံရဲ့ပြဋိသင်တွေဆိုတော့ရောက်နိုင်သောဘုံအပြည့်ဆိုလို့ရှိရင်၅၅ဘုံအာတိညတကြရူပါဝဆရာတဆင်းနဲ့ ငါဘုံနော်ဘုံအပြည့်ကြီးတွေ့တဲ့အခါမှာဒီစင်းလေးငါဘုံနောက်ပြီးတော့အာရုပပရိဒန်၄ပါးအာရုပပရိဒန်၄ပါးအာရုပဝိပဿနာ၄ပါးကိုပြောတာပဲအဲ့ဒီအာရုပဝိສະရဝိပဿနာ၄ပါးသူအာရုပဘုံရယ်ပရိဒန်၄စေဆိုတော့ဘုံအပြည့်ကြီးတွေ့တဲ့အခါမှာအာရုပ၄ဘုံတို့လည်းပဲမရောက်နိုင်ဘူးလားဟုတ်တယ်မဟုတ်လားအဲဒါကြောရူပဝိສະရမြန်မာကြီးတွေလွန်သွားတဲ့အခါမှာဘယ်ဘုံကမြန်မှာပဲဖြစ်ဖြစ်နော် ဘေဘုံကမြန်မာပဲဖြစ်ဖြစ်ပထမဇံဘုံကရူပဝဆရာမြန်မာကြီးပဲဖြစ်ဖြစ်ဒုတိယဇံဘုံကရူပဝဆရာမြန်မာကြီးပဲဖြစ်ဖြစ်တတိယဇံဘုံကရူပဝဆရာမြန်မာကြီးပဲဖြစ်ဖြစ်စတုတ္ထဇံခုနှစ်ဘုံတွေကတော့ဝေဟဘူမြန်မာကြီးရဲ့ပါတယ်เนาะအဲ့ဒီဝေဟဘူမြန်မာကြီးတွေအာသုတိနောင်မှာဝေဟဘူမြန်မာကြီးတွေတေလုံကြည့်တဲ့နောက်ဘေဘုံတို့ရောက်စင်ရောက်နိုင်တယ်လဲဆိုရင်ဒီ23ဘုံဘုံဘုံတို့ရောက်နိုင်တယ်เนาะ23ဘုံဘုံဘုံတို့ရောက်နိုင်တယ် လူပြစ်လိုက်ရင်လည်းဘောပရိဒန်ဒီအဖြစ်ကြိုးကန်းလာတဲ့လူသားဖြစ်နိုင်ပါမလားဖြစ်နိုင်ပါပရိဒန်ဒီအဖြစ်ကြိုးကန်းလာတဲ့လူသားမဖြစ်နိုင်ဘူးဘာဖြစ်လို့လဲနှောင်းနိုင်တဲ့ပရိဒန်ဒီထဲမှာအာဟေပရိဒန်ဒီမပါလို့เนาะအပေလေးပုံတို့ကြာရောက်စေနိုင်လားဆိုတော့မကြာရောက်စေနိုင်ဘူးဘာဖြစ်လို့လဲအရူဘာအရူဘာဝစရပြမကြီးတည်းရဲ့သုတိနောက်မှာနှောင်းနိုင်တဲ့ပရိဒန်ဒီထဲမှာအာဟေပရိဒန်ဒီအပေလေးပုံရဲ့ပရိဒန်ဒီဖြစ်တယ် အာဂုဒလာဝိဘဥပ္ပတာကိုတန်တီရနာဆိုင်မပါနိုင်ဘူးပဲနားလေကြလားဟုတ်ပြီဒါဆိုရင်အောက်ကတဲ့ရတမျက်နာကျော်ပြီးတော့ကြည့်အောင်နော်ရူပဗေမာများစုတည်ခဲ့တော့တဲ့အာထုတ်ခဲ့တော့ဇံအဆွမ်းကြောင့်အပေလေးပုံကိုပဋိတန်ဒီပြခြင်းမဖြစ်နိုင်ပါအပေလေးပုံတို့မကြောက်နိုင်မှာကြောတာနော်အပေလေးပုံတို့သွားပြီးတော့ပဋိတန်ဒီမနေနိုင်ဘူးအား အဟုဒလာဥပေကနာကုံနဲ့ပဋိတန်ဒီမနေနိုင်ဘူး။ဘာကြောင့်လဲ?အထုတ်ခဲ့တဲ့ဇံရဲ့အစပတိကြောင့်။နော်။နောက်ပြီးကာမတုဂတိခုနပုံမှာပဋိတန်ဒီနေတဲ့အခါမှာလည်းပဲတုဂတိအဟိတ်ပဋိတန်ဒီမဖြစ်နိုင်ဘူး။အပေါ်ကအရူပဗျမာကြီးတို့ကတော့ကာမတိဟိတ်ပဋိတန်ဒီမဟာဝိပ္ပညာနာတံမျိုး၄ပါးတောင်ဖြစ်နိုင်ဘူး။နော်။ဒီရူပဝဆနာဗျမာကြီးရဲ့အစွမ်းတတကြီးကတော့နည်းနည်းနှေးသွားတယ်။ကာမတုဂတိခုနပုံမှာဖြစ်တဲ့အခါမှာ ဒုကတိအဟိပဋိတန်ဒီတာလေမဖြစ်နိုင်တာ။မဟာဝိပက်ဒူဟိပဋိတန်ဒီကိုတိဟိပဋိတန်ဒီကိုလာပြီးတော့ဖြစ်နိုင်ကြတယ်။နော်။ခုနကျင်သွားတဲ့နေမှာကြည့်တော့အာရူဘာဝဆရာရောက်တဲ့ဘုံကတော့တူတူပဲ။အာရူဘာမြတ်ကြီးတွေဆုတင်ကာမဆက်တဘုံတွေမှာကျင်ဒုကတိခုနှစ်ဘုံမှာလာပြီးတော့ဖြစ်နိုင်နေ။အာရူဘာဝဆရာမြတ်ကြီးတွေတည်လွန်ပြီးတဲ့နောက်မှာလည်းပဲကာမတပုရိခုနှစ်ဘုံမှာလာပြီးတော့ဖြစ်နိုင်နေ။ဒါပေမဲ့အဲ့ဒီလူ အာရုပဘုံကစုတေလာတဲ့လူသားနဲ့ပေါလိအာရုပဘုံကမြမကြီးစုတေလာတဲ့စုတေပြီးတော့လူဖြစ်လာတဲ့လူသားနဲ့ရူပမြမကြီးစုတေပြီးတော့လူဖြစ်လာတဲ့လူသားဘာကွာခြားတယ်လဲဆိုရင်တိဟိနဲ့ဒွိဟိအဲတိဟိနဲ့ဒွိဟိကွာခြားတယ်အာရုပဝဆရာမြမကြီးအဝင်စားတဲ့လူသားကြတော့တိဟိပုဂ္ဂိုလ်တစ်မျိုးတောင်ရင်ရှိလိမ့်မယ်နော်ရူပဝဆရာမြမကြီးပေလွန်ပြီးတဲ့နောက်လူကြည့်တို့ရောက်လာမယ်ဆိုရင် နှစ်မျိုးရှိနိုင်တယ်တိဟိတ်လူသားကောတွိဟိတ်လူသားကောနှစ်မျိုးဖြစ်နိုင်တယ်နှစ်မျိုးလုံးဖြစ်တာမဟုတ်ဘူးနော်အဲ့လားလေသဘောပေါက်ဦးနော်9နဲ့ဆိုတာကသူက9ဆိုတဲ့ဇာတ်လေးကပါတယ်နော်အာအရူဘုံကလာပြီးတော့တွိလေးလည်းဖြစ်တယ်တိလေးလည်းဖြစ်တယ်လို့ထင်နေဦးမယ်နော်အဲနှစ်မျိုးတဲ့ကတစ်မျိုးမျိုးဖြစ်နိုင်တယ်တော့လားနော်နှစ်မျိုးတဲ့ကတစ်မျိုးမျိုးဖြစ်နိုင်တယ်နောက်ပြီးတော့ရရှိထားရာဇန်နစ် အတထဇန်အားလျောစွာမူရင်းဂျမဘုံနေတတ်တပ်ရူပအရူပဘုံတို့၌ပဋိသင်္ဒီနေနိုင်ကြသည်အဲ့မှာဥစဉ်မှင်ဒီလေးအဆက်လက်အနီပေးတာတဲ့ဟာလေးကိုဖြတ်ပလိုက်ပါရရှိထားရာဇန်အားနှလုံးဖြတ်ပါမယ်နော်ရရှိထားရာဇန်အားလျောစွာကိုဖြတ်ရရှိထားရာဇန်အားလျောစွာ ရူပအာမူရင်းမြန်မာဘုံဉိအထအထဆိုတဲ့ဟာပါဖြစ်ပြီ။ရရှိသားရံအားလျော်စွာရူပအာရူပဘုံတို့၌ပဋိသင်နေနိုင်ကြသည်။နော်။အာရူပဝဆရာမြန်မာကြီးအာ sorry ရူပဝဆရာမြန်မာကြီးစုတည်စုတည်တော့မှတော့ပထမဇံဘုံကမြန်မာကြီးနော်။ပထမဇံဘုံကမြန်မာကြီးစုတည်မယ်။စုတည်ပြီးတဲ့နောက် ဘေပုံတွေကိုရောက်နေရောက်နိုင်တယ်လဲဆိုရင်အပေါ်မှာကာမတုပ္ပရိခုနှစ်ပုံနော်ပထမဇန်ပုံမာကောပြန်ပြီးတော့မဖြစ်နိုင်ဘူးလားဆိုရင်သူ့တန်တန်မှာပထမဇန်ကြီးရှိနေသေးတယ်ဆိုရင်ပထမဇန်ကြီးရထားမယ်ဆိုရင်ရရှိထားတဲ့ပထမဇန်အာလေရောဆိုတာပထမဇန်ပုံကပြန်ပြီးတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါလေခင်ဗျာအင်းဒုတိယဇန်တတိယဇန်စတုဒ္ဓဇန်တွေကိုသူ့ရဲ့တန်တန်မှာရနေအောင်နဲ့ဆိုလို့ရှိရင်မကွဲပြောက်သေးဘူးဆိုလို့ရှိရင်အပေါ်ကဒုတိယဇန်ပုံတတိယဇန်ပုံစတုဒ္ဓဇန်ပုံတွေမှာသွားပြီတော့မဖြစ်နိုင်ဘူးလား အမှားရတယ်။နောက်ပြီးတော့အဲ့ဒီပတ္တမဇန်ပြမာကြီးရဲ့တန်တန်မှာအရူပဝဆရာဇန်ဒီရနိုင်မယ်ဆိုရင်အရူပဝဆရာကုတိုဇန်ဒီရနိုင်အောင်မယ်ဆိုလို့ရှိရင်ပေလွန်ပြီးတဲ့နောက်အရူပဝဆရာဘာလို့လဲမရောက်နိုင်ဘူးလားရောက်နိုင်တယ်ပေလွန်ကန်ဒီမှာဇန်ဒီကြွယ်ပတ်သွားပြီဆိုရင်တော့ဂျမဘုံမှာနေနိုင်သေးသလားနေနိုင်တော့လား မနေနိုင်တော့ဘယ်ကိုဆင်းရမှာလဲကာမတူတိကာမတူရိခုနှစ်ပုံတို့သာလင်းဆင်းမယ်နော်အပဲလေးပုံတို့မကြောက်နိုင်ဘူးနောက်ပြီးတော့အဲ့ဒီရူပါဝဆရာဗျာမာကြီးတွေတည်လွန်ပြီးတဲ့နောက်မှာပေါ့အတ္တိညတ္တပုံကောရောက်နိုင်လားဒီအတ္တိညတ္တပုံတို့လည်းမရောက်နိုင်ပါဘူးရူပါဝဆရာပုံမှာပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပဉ္စမဇန်၃မျိုးလုံးအာပဉ္စမဇန်၅မျိုးလုံးရနိုင်တယ်လို့လည်းပဲ အတိညာတဘုံကိုမရောက်ရှိနိုင်ဘူး။အတိညာတဘုံကိုရောက်ရှိနိုင်တဲ့အကြောင်းကံကတင်ညာဝိရာကဖြစ်တဲ့ပင်းသမဆန်။နော်အဲဒီဆန်မဖြစ်ဘူးလားဆိုတော့ရှိတယ်။ဒါပေမဲ့အဲကျန်တဲ့ရူမာဝဆရာပြည်မာကြီးတွေကတင်ညာဝိရာကဖြစ်အောင်မပွားမြမအားထုတ်ကြလို့အတိညာတဘုံကိုတ óa နိုင်တာလည်းပဲဘေဘုံကညီပဲတ óa နိုင်တယ်လေ။ဒီကာမဘုံကတည်းကတ óa နိုင်ကြတယ်။နော်ဒါကဒါလေးနဲ့ဆက်ဆက်ပြီးတော့အဲတော့

အဲ့မှာ26ပုံပြန်လာလို့ပြေပါအင်းကျွမ်းတယ်နော်မဟုတ်လို့23ရေးထားတယ်ဘူးကာမတုဂရီ5ပုံရေအတ္တိညတချင်းရူပ55ပုံရေအရူပ၄ပုံရေပေါင်းလိုက်တော့26ပုံ၅ပုံပဲပြင်ရမှာနော်အာအလားလေးလေပြင်လိုက်ပါဦး ပြ language. Language ေ screens, ာင်းမ hey. ယ့်နေရာကိုတွေ့ကြလာမတည်ဘူးเนาะဟုတ်ပြီ26ပုံရောက်ရှိနိုင်တယ်။ဒါဆိုရင်ရူပဗေမာကြီးရဲ့သုတိနောင်ရူပဗေမာကြီးရဲ့သုတိနောင်ဆိုတော့ပထမဇန်ရူပဗေမာကြီးလို့ပဲလာမီမီဒုတိယဇန်ရူပဗေမာကြီးလို့ပဲလာမီမီတတိယဇန်စတုတ္ထဇန်ရူပဗေမာကြီးလို့ပဲလာမီမီเนาะဘယ်ပုံကိုဘယ်ဗေမာကြီးနဲ့ပဲမိမီအရင်တို့ဖြည့်တတ်ပါစီเนาะ ခုနလိုမျိုးအရူပဝဆရာလိုမျိုးအော်အရူပဘုံနေချင်းရတယ်လိုမျိုးရူပဝဆရာဘုံမှာနေစရာလို့တလားအဲနေစရာမလို့ကြဘူးနော်နေစရာမလို့ကြဘူးဒါကြောင့်အရူပဝဆရာအရူပဝဆရာပထမဇန်ထားပါတော့အဗမာပါဠိသံဗမာကြီးသုတိနောင်နှောင်းနိုင်သောပဋိတန်နေကိုမေးလိုက်ရင်ဟောပဋိတန်နေစိပနမနှောင်းနိုင်လို့သက္ကုဏပွားပါဗျာသက္ကုဏပွားနော် we have ဘုရားကြီးတို့ဤသုတိနောင်နှောင်းနိုင်သောပြဋိဌာန်းဤတို့ပိုင်သူဘလိုမေးတာလားဗျာနောက်ဆုံးပြောပါရူပါဝဇ္ဇနာ၁၀ဘုံလေးကတဘုံချင်းလိုပဲလားနှစ်ဘုံချင်းနဲ့ပဲလားဟော၅ဘုံလုံးကိုပေါင်းစုပြီးတော့ပဲမီမီတိုက်သလိုမီမင်းသလိုမေးပဲစီဒီဆက်ဖို့နဘာကတော့ပြောင်းသွားမလားပြောင်းသွားပါ့ဗျမပြောင်းသွားဘူးဘုံအကြီးလေမပြောင်းသွားဘူးအစင်းနဲ့6ဘုံတမ်းမယ်နော်နားလေကြဒလား နှားလေကြလားနှားလေလေဟုတ်ပြီဒါဆိုရင်ဥစဉ်တို့ဆောင်းမိုးပေါ आ, ်မှာလေခဏခဏမေးတဲ့တယ်မေးခွန်းတွေရှိတယ်။မအားလဲဆိုရင်အလုံးနဲ့ကြားမှုနဲ့ကြားမှုကြမှာပါ။ဗြမပြီမာတဝင်းဝင်းဝတ်ဆัจင်းမာအရှုပ်ရှုပ်စကားကြားမှုကြလား။ကြားလို့ပါလေခင်ဗျာ။အာဗြမပြီမာတဝင်းဝင်းဝတ်ဆัจင်းမာအရှုပ်ရှုပ်တဲ့။ဗာပြောတာလေဆိုရင် ဗမာပြည်မှာတော့ခန္ဓာကိုယ်ကိုရောင်ကိုဝါရီတဝင်းဝင်းတထိန်ထိန်နဲ့ောင်းတေလုံရင်တော့ဝက်ဆင်းကြီးမှတခုခုဆိုတော့ဝက်စာကွက်မှအစားနေရတဲ့ဝက်ကြီးလို့နော်ဝက်ဝက်သွားဖြစ်တယ်လို့ဆိုနေတာအဲ့ဒီဇာတာကဗမာပြည်မှာတဝင်းဝင်းဝက်ဆင်းကြီးမှတရှုပ်ရှုပ်ဆိုတာပြောတာလည်းဆိုရင်ောင်းနောက်ဆုံးပုံပုံပြောရင်ဗမာကြီးတွေတေလုံပြီးတဲ့နောက်ဝက်သွားဖြစ်တယ်ဆိုတဲ့ဇာတ်ကိုပြောတာပဲနော်ဗမာကြီးတွေတေလုံပြီးရင် ဝက်ဖြစ်တယ်ဆိုတာဝက်ဖြစ်တယ်ဆိုတာကိုအကြောင်းပြုပြီးတော့မြမပြီးမှာတဝင်းဝင်းဝတ်ဆကြီးမှာတရှုပ်ရှုပ်ဆိုတဲ့ဇာကကိုတုံးလာတာเนาะအဲ့ဒီဇာကကဥစဉ်တော့အခုသင်လေးတယ်ပြီးဓမာဟုတ်ခကြည့်အောင်ပြီးဓမာနဲ့ရှင်ထိုးကြည့်အောင်မှန်သလားမှားနေသလားမှားနေပါရဲ့ခင်ဗျာမှန်မြမကြီးတွေသင်လုံးပြီးတဲ့နောက်ဝတ်ဆိုတဲ့တရိဆန်ဘုံတို့ကြာရောက်နိုင်သလားကြာရောက်နိုင်သလား မကြောက်ရအောင်မကြောက်ရအောင်တရိသံပုံတို့မကြောက်ရအောင်အပိလေးပုံတို့မကြောက်ရအောင်เนาะဒါကြောင့်ဗျမကြီးမာတဝင်းဝင်းဝတ်ဆကြင်းမှာချွတ်ချွတ်ဟူသောဇကားသည်အဘိဓမ္မာသဘောအရအဘိဓမ္မာသဘောအရဆိုတာအဘိဓမ္မာဆိုတာလေလောကမှာဖြစ်ပျက်နေတဲ့သဘောတရားကိုပြောတာပဲเนาะအဘိဓမ္မာသဘောအရမှန်ကန်မှုမရှိပါဖြေပြဆိုလို့ရှိရင်ဦးသိန်းတို့ဖြေပြဖို့ဒီမှာရူပါဝသရဗျမကြီးတို့ဤစုပြီးတော့နှောင်းနိုင်သောပဋိသင်တို့တွင်ပဋိသင်ဤတို့တွင်ဗုံဌာနတို့တွင် အဲ့ဒလိုတော့ပဋိသင်္ဏေတို့တွင်အာဟိတ်ပဋိသင်္ဏေနှစ်ပါးချင်းသောအာဟိတ်ပဋိသင်္ဏေ၁၆ပါးသာနှောင်းနှံဤဝတ္တုဤပဋိသင်္ဏေကဘာရောအာဟိတ်အကုဒလဝိပ္ပဋိသင်္ဏေနောင်းနိုင်သောပဋိသင်္ဏေ၁၇ပါးတို့တွင်ဝတ္တုဤပဋိသင်္ဏေဖြစ်သောအာဟိတ်အကုဒလဝိပ္ပံဥပ္ပခာတာကောတန်တီရဏစိတ်မပါဝင်သောကြောင့် ဗမာကြီးတွေတေလုံပြီးတဲ့အခါမှာအရူပဘုံကိုမရောက်ရှိနိုင်ပါ။အော် sorry sorry ဗမာကြီးတွေတေလုံပြီးတဲ့နာမှာဝတ်မဖြစ်နိုင်မှပြောတာနော်ဝတ်မဖြစ်နိုင်ပါဗမာပြည်မှာဝင်းဝင်းဝတ်စခြင်းမှတရှုပ်ရှုပ်နေတော့စကားတီးမှားပါသည်နားလေကြလားနားလေပါအတတိတိကြာဖြေစုံဘုံကတော့ဥစဉ်တို့မေပုံအောင်ထိုက်တဲ့အခါမှာအစီဒီထဲမှာတွေ့ရမှာပေါ့နော်အခုဒီမှာတီးရမှာတော့ဗမာကြီးတွေတေလုံပြီးတဲ့နောက် ဝက်ကိုဘွားကိုတန်းပြီးတော့တေလွန်ပြီးတာနဲ့ဝက်ဘွားကိုတန်းပြီးတော့ကြောက်နိုင်သလားမကြောက်နိုင်သလားဆိုတဲ့စကားကိုဦးဇင်းတို့အခုရှင်းနေလိုက်တန်းပြီးတော့မကြောက်နိုင်ဘူးတန်းပြီးတော့မရောက်နိုင်ဘူးဆိုတော့လူပြည်ကြောက်လာမယ်ပေါ့တေလွန်ပြီးတဲ့နောက်လူပြည်လည်းကြောက်လာမယ်နော်အာကုဒ်ကိုကန်နေလူပြည်မှာတဆင့်အာကုဒ်ကိုကန်နေပြုတ်လုလို့ရှိရင်တော့ဝက်ဘွားလည်းမကြောက်နိုင်ဘူးလားကြောက်နိုင်ပါလေနော်ဝက်ဘွားမှမဟုတ်ဘူးငရဲပုံလည်းမကြောက်နိုင်ဘူးလားကြောက်နိုင်ပါလေနော် အကရင်ဖြင့်လူဗျံမာအိုက်ဒီရူပါဝသရဗျံမာကြီးပြေလုံပြီးတဲ့နောက်လူပြိရောက်လို့တရားဓမ္မတွေအာထုတ်လို့တောတာပန်တကားတာကံအနာကံလည်းမဖြစ်နိုင်ဘူးလားပြနိုင်မှာပြနိုင်မှာပါကြီးလားယန္နာဖြစ်သွားရင်တော့ရောက်เสียပုံဌာနာကိုရှိကိုမရှိတော့ဘူးနော်အဲလူပုံပြန်ရောက်လာပြီဆိုရင်တော့တွားအဲ့ဒီလူပုံအလူပုံမှာပြုတ်လို့တဲ့ကံအားလျော်စွာတွားကြာအောင်ပါပဲနော်အကုဒုကံပြုလို့ရင်အပေလေးပုံတွားမှာပေါ့တမောဇရာကုဒုကံညပြုလို့ရင်ကာမစတ်အာကာမတုဂီခုနပုံတွားမှာပေါ့ ရူရူပဇံဒ bon um ီက uh, ိုပွားများရဲ့ဆိုရူပပုံဒီကိုပြန်တတ်မှာဗောနော်တိုက်ရိုက်ကြီးကတော့မြန်မာကြီးတွေတေလွန်ပြီးတာနဲ့တိုက်ရိုက်ကတော့အပေလေးပုံတို့မကြောက်ရအောင်ပါဘူးနော်မြတ်စွာဘုရားဇတ်တော်တစ်ခုမှာဟောတော်မူတာရှိတယ်နော်အဲအလုံးနဲ့ကြာကူကြားမိတိမတဲ့ဝမ်မာလီဝိတ္ထုဆိုတာဟုတ်ပါဘူးဟွဝမ်မာလီဝိတ္ထုဓမ္မပရတဲ့မှာပါတယ်ဝိတ္ထုနာမည်မိနေသူကရိကာဘာသူကရိကာဆိုလဲမသိပါဘူး ကဘာရောနော်အဲမျက်စုံအပြဆုံးကံကြွားတဲ့ခါကျတော့ဝက်မာလီဝက်ဆားနေတာဝက်ဆားဆားနေတာမြင်တဲ့ခါကျတော့မျက်စုံအပြပြုံးတော်မူတယ်ပြုံးတော်မူတဲ့ခါကျတော့အရှင်အနန္ဒမြင်တဲ့အရှင်ဗျာဝက်ကလေးကိုအကြောင်းပြုပြီးတော့ပြုံးတော်မူတာဘာကြောင့်လဲအဲအရင်တုန်းကသူကဂျမဘီမာဂျမဘီကြီးသွားဖြစ်ခဲ့တာလို့မိန့်တော်မူထားတဲ့ဇာတ်ရှိတယ်နော်အဲအဲ့ဒါကုန်ပြီးတော့ဂျမဘီမာတဝင်းဝက်ဆခြင်းမှာတရှုပ်ရှုပ်ဆိုတဲ့ဇာတ်ကိုတုံးလာတာလား ဒီကြမ်းကျတော့မြမကြီးကသူ့တွေပြီးတော့ဝက်ဘွားကိုတန်းပြီးတော့ရောက်လာတာမဟုတ်ဘူးเนาะအချိန်မှာအဆက်ဆက်မင်းဘွားအာမြမကြီးကစုတွေပြီးတဲ့နောက်ရှင်ဘရင်မျိုးမှဘရင်မျိုးနယ်တွေကသွားပြီးတော့ဖြစ်တဲ့အဲ့ဒီနောက်ကစုတွေပြီးတဲ့စုတွေပြီးတဲ့နောက်တတိယကြွယ်မျိုးတွေစတင်အပြည့်သွားပြီးတော့ဖြစ်တယ်။နောက်ဆုံးဝက်ဘွားကိုမယောက်ခင်ရှေ့ဘုံဝတစ်ခုမှလည်းပဲသူကလူသားပဲသွားပြီးတော့ဖြစ်ခဲ့တယ်။အဲ့ဒီလူသားဘွားမှာအာကုတူတွေပြုလို့မှုဒီဝက်ဘွားကိုရောက်ရှိလာတာเนาะဝက်ဘွားကိုရောက်ရှိလာတာ အင် mm းဟ hmm. mm ုတ်တယ်နော်အဲ့ဒီဝတ်ကလေးကနောက်ပိုင်းတန်ဝေကရရပြီးတော့အာမြတ်စွာဘုရားပြောတာကိုတန်ဝေကလည်းရဝါတယ်နောက် वे သူတိလိတဲ့ခါကျတော့သူ့မှာဇာတိတရညံကြီးလည်းပြန်ပေါ်လာတယ်ခြေဘွားတွေကိုမှတ်မိသွားတယ်ပေါ့ခြေဘွားတွေမှတ်မိသွားတဲ့ခါမှာတန်ဝေကပွားပြီးတော့ထေလွန်သွားတဲ့ခါကျတော့လူလာဖြစ်တယ်လူလာဖြစ်တဲ့နောက်ဝနောက်ဆုံးဒီတီပြီးလင်ကနိုင်ငံမှာ အာနောက်ဆုံးဘွားမှာဗောလေနောက်ဆုံးဘွားမှာဘိတ်ကူနီမဝပြီးတော့ကျမ်းတာဖြစ်သွားတယ်ခြင်းလေးဟုတ်ပြီဒါတော့ဆိုလိုတာကဒီနားမှာသိစေခြင်းတာဘာလဲဆိုရင်အဲရူပါဝသရပြင်မာကြီးတွေတေလွန်ပြီးတဲ့နောက်တတိယံဘွားတို့တန်းပြီးတော့ရောက်နိုင်တာလားဆိုရင်ရောက်နိုင်မှာဟုတ်နော်တန်းပြီးတော့မရောက်နိုင်ဘူးဒါကိုသိထားရမယ်ဟုတ်ပြီနောက်ပြီးတော့အတိညတ်တ် ဗြမာကြီးတွေစွဋ္ဌေပြီးတဲ့နောက်မှာတော့ဘယ်ပုံတွေကိုရောက်နိုင်တယ်လဲဆို။အာတိမြေသက်ဗြမာကြီးတွေစွဋ္ဌေပြီးတဲ့နောက်နှောင်းနိုင်တဲ့ပဋိတန်တွေဆိုလို့ရှိရင်မဟာဝိပက်ပဋိတန်တွေ7ပါးတာလင်းရှိတော့တယ်။ကာမတွေးပဋိတန်တွေနောက်ပြီးတော့ကာမတိဟေပဋိတန်တွေတာလင်းနှောင်းနိုင်ကြတယ်။နော်ကာမတွေးပဋိတန်တွေနဲ့ကာမတိဟေပဋိတန်တွေဆိုတဲ့မဟာဝိပက်စိတ်7ပါးတာလင်းနှောင်းနိုင်တယ်။ဟောဘာကြောင့်လဲ ကျန်နေရူပဝဆရဘုံနေနော်အရူပဝဆရဘုံတွေရပြဋိဒဏ်တွေနှောင့်နိုင်မလားဆိုတော့နှောင့်เสียရမရှိလို့အတိညာတဘုံဆိုတာဘာတွေပဲဖြစ်တာ။ယုတ်တွေပဲဖြစ်တာပါခင်ဗျ။ယုတ်တွေကြီးပဲဖြစ်တာဆိုတော့နော်အတိညာတဘုံမှာယုတ်တွေကြီးတာလည်းရဖြစ်တဲ့အတွက်ကြောင့်ရူပဝဆရကုသိုလ်စိတ်တွေဖြစ်နိုင်ပါမလား။ဖြစ်နိုင်ပါဟုတ်ခင်ဗျ။အရူပဝဆရကုသိုလ်စိတ်တွေကဖြစ်နိုင်ပါမလား။ဖြစ်နိုင်ပါခင်ဗျ။ မဖြစ်နိုင်ဘူးနော်ရူပဝဆရာကုသိုလ်စီလည်းမဖြစ်နိုင်ဘူးအရူပဝဆရာကုသိုလ်စီလည်းမဖြစ်နိုင်ဘူးရူပဝဆရာကုသိုလ်အရူပဝဆရာကုသိုလ်စိတ်တွေမဖြစ်ဘူးဆိုတော့ရူပဝဆရာဘုံအရူပဝဆရာဘုံကိုရောက်နိုင်ပါမလားရောက်နိုင်ပါအောင်ခင်ဗျာဒါရူပဝဆရာဘုံအရူပဝဆရာဘုံတို့ရောက်စီနိုင်တာကအဲ့ဒီရူပဝဆရာကုသိုလ်အရူပဝဆရာကုသိုလ်တွေကပဲရောင်းပို့ပေးမှာပေါ့အာတိညတဘုံမှာယုတ်ကြီးตาลင်းဖြစ်တဲ့အတွက်ကြောင့်ဘာစိတ်မှမဖြစ်တဲ့အတွက်ကြောင့်အရူပဝဆရာဘုံမှာလည်းတွားပြီးတော့မဖြစ်နိုင်နောက်ပြီးတော့ အာရူမဝစ္စရဘုံမှလည်းတော်ပြီတော့မဖြစ်နိုင်ဘူး။သူ့ဘုံမှလည်းပြန်ဖြစ်နိုင်လားဆိုတော့သူ့ဘုံမှလည်းသူပြန်ပြီးတော့မဖြစ်နိုင်ဘူး။ဘယ်ကိုရောက်လာတယ်လဲဆိုရင်ကာမဘုံတို့ရောက်လာတယ်။ကာမဘုံတို့ရောက်လာတဲ့ကာမဘာပရိဒဏ်နေကြတယ်လဲ။ကာမဘုံကြတော့အရှင်မရအာဒီအသိဉာဏ်သက်ဘုံမှာကုသအကုသဘာမှလှုပ်ခွင့်မရဘူး။ရုပ်တည်ကြီးပဲဖြစ်နေတယ်ဆိုတော့ကာမဘုံကြတော့ဘယ်ကုသကံကြောင့်ပြန်လာလာလဲဆိုရင်ခြေကပြုတ်နေတယ်။အဒီအသိဉာဏ်သက်ဘုံတို့မရောက်ခင်ခြေဘုံကဒီကပြုတ်နေတယ်။ကုသကံကဒီက တုံ့ပေါ်ဝေးလိတာပဲเนาะအဲကာမဘုံလာပြီးတော့ဖြစ်တဲ့ကာမလေးပဲကောင်းတဲ့သူဂတိခုနှစ်ဘုံမှာဒါလေးဖြစ်ကြတယ်เนาะအာတိညတအာအတိညတမြန်မာကြီးတွေသင်ုံပြီးတဲ့နောက်ကာမဘုံသို့ရောက်လာတဲ့ကာမဒွေဟိပဋိတန်တိတိဟိပဋိတန်တိလို့ခေါ်တဲ့မဟာဝိပဿိရှစ်ပါး ਨੇ ဒါလေးဖြစ်နိုင်ကြတယ်ကာမတုဂတိခုနှစ်ဘုံမှာလာပြီးတော့ဖြစ်ကြမှာပေါ့လူဘုံစတုမာတိ ताव 린다ယာမတုတိတာနေမာနာရတိปรဏိမိတာဝတဝုတ္တိဆိုတဲ့နဗိ6တက်ကာမတုဂတိခုနပုံမှန်သားလင်းလာဖြစ်ကြမယ်အပေဘုံသူကရောက်စီမရောက်ဘူးလားဆိုတော့အအတိညာတပြမကြီးတွေစုတည်ပြီးတဲ့နောက်အပေဘုံသူမရောက်ဘူးလားဆိုတော့မရောက်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်သူအရှိအတိညာတဘုံကိုမရောက်ခင်ရှေ့အဖို့မှာအာထုတ်ခဲ့တဲ့ဇံအစွမ်းကြောက်အာထုတ်ခဲ့တဲ့ကုတုကံကြီးရဲ့အစွမ်းကြောက်ပဲ ခုနပြောခဲ့တဲ့ဇန်စိရဲ့အရှိမှဖြစ်တဲ့ပိကံဥပ္ပဆာနုလုံဂောတရပူလို့ခေါ်တဲ့ဥပ္ပဆာရတမာဒီဇောရီရဲဥပ္ပဆာရတမာဒီဇောရီရဲအစွမ်းတတိတောင်အပေလေးပုံတို့တော့မယောက်နိုင်ဘူးနော်အပေလေးပုံတို့တော့မယောက်ရှိနိုင်ဘူးကာမတုက္ကရီခုနပုံသားလေးရောက်ရှိနိုင်ဘူးနားလေကြလားနားလေပါလေခင်ဥဟဟဟုတ်ပြီလာပြီလူသားတွေအတွက် ကာမတိဟိသုတိနောင်ကာမတိဟိသုတိဆိုတာဘာလို့ကိုပြောတာနော်မဟာဝိပညာဏတံပြုတ်စိတ်၄ပါးပါအမ်မဟာဝိပညာဏတံပြုတ်စိတ်၄ပါးကာမတိဟိသုတိနောင်နှောင်းနိုင်သောပဋိတန်ဒီတဲ့လူတွေကဆိုရင်အဆင်မြင်တဲ့လူပေါ့ဇာမတ်ဖို့တွေကိုရရှိနိုင်တဲ့လူပေါ့နော်အဲ့ဒီကာမတိဟိသုတိ အာဥဒေနောကာမတိဟိသုတိဆိုတော့ကာမတိဟိပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်တွေလဲဆိုတာလဲတန်းပြီးတော့မြင်နော်သုတိလို့ပြောလေတော့ပုဂ္ဂိုလ်မမြင်မဲနဲ့နေနေအောင်မဲနော်ကာမတိဟိသုတိနဲ့သုတိနိုင်တာကလူသားရင်နတ်ကြီး6ထက်နော်လူသားရင်နတ်ကြီး6ထက်ကာမတိဟိသုတိဆိုတာသုတိဆိုတော့ပြောတော့ပုဂ္ဂိုလ်အပြင်မမြင်မဲနေနေအောင်မဲလူတွေမှာဆိုရင်ဇမ္မဘူရနိုင်တဲ့တိဟိပုထုစဉ်ပုဂ္ဂိုလ်နော်တိဟိလူသားပေါ့တိဟိပုဂ္ဂိုလ်လို့ပဲသုံးနော်လူ puru din lo ma tong ne ariya de le si thee ti kama ti hey ah ti ei boko naw pi lo nat the ma su lo shin le be ti hey nadi no nadi nat ma di ma pa bu ai di maha vipanna jana tan pyu sit 4 ba lo phote kama ti hey su ti naw ma nao nai le pridan di paw ga ba law si de le suin pridan di 30 lo shin nai de pridan di 30 lo nao nai le 30 lo a kaun lo la pi lo nao na ma bu no ပရိသန်20လုံးနှောင်းနေနှောင်းနေလေဆိုတော့ဘုံအားကြီးဆိုလို့ရှိရင်ဘယ်နှပုံရမလဲဘုံ၁ပြပုံကိုင်เอาပဲเนาะဒါကြောင့်လူသားတယောက်ဒေလွန်ပြီးတဲ့နောက်လူသားတယောက်ဆိုတာကတာမန်ပဲတုံးလိုက်တာเนาะကာမတိဟိလူသားကိုပြောတာပဲကာမတိဟိလူသားအာကာမတိဟိလူသားဆိုတော့ သူကကာမဒီလ ුණ ာဒီအောင်ပြေလွန်ပြီးတဲ့နောက်ရောင်းနိုင်သောဘုံဆိုလို့ရှိရင်31ဘုံအကုန်လုံးကိုရောင်းနိုင်တယ်။အပေလေးဘုံတို့လည်းမကြောင်းနိုင်ဘူးလားဆိုတော့ကြောင်းနိုင်တယ်။လူပြီမာရောပြန်မဖြစ်နိုင်ဘူးလားဆိုတော့ပြန်ဖြစ်နိုင်တယ်။နတ်ပြီကမတက်နိုင်ဘူးလားတက်မယ်။မြတ်ပြီမာကရောလူမာဝဆရာပြင်မာဒီကောတော့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်။အရုမာဝဆရာပြင်မာဒီကောမဖြစ်နိုင်ဘူးလားဆိုတော့ဖြစ်နိုင်တယ်။ဘာဖြစ်လို့လဲဥစဉ်လိုကြည့်အောင်။အမှတော့ဥစဉ်ဒီအငယ်ွေးအဥစဉ်ကိုပဲကြည့်လိုက်မယ်။ကာမတိဟိတ်လူသားနော်။ ကာမတည်းဟိနေပဋိသန္ဓေနေထားတဲ့ပုံကောကာမတည်းပုံကိုဆိုအငယ်ပြည့်ဥစဉ်ဒီဒီဘွားမှာအထုတ်လို့နေဝတိညာနာတိညာယရဏဇံတိုင်အောင်ရမယ်ဗျာနေဝတိညာနာတိညာယရဏဇံရမယ်ဆိုလို့ရှင်အဲ့ဒီဇံစိမ့်မကွဲပါဘဲနဲ့ပေသွားမယ်ဆိုရင်ဥစဉ်ပဲရောက်မှာလေဒီဘွားတိညာနာတိညာယရဏဒီဘွားတိညာနာတိညာယရဏပုံရောက်မှာပေါ့နော်အငယ်ပြည့်အာအာဂာတာနိသာယရဏဇံကိုဥစဉ်ကအထုတ်လို့ရသွားခဲ့မယ်အဲ့ဒီဇံစိမ့်လည်းပဲပေသွားခဲ့မယ်ဆိုလို့ရှင်ဘယ်ပုံရောက်မှာမလို့

ရူပဝဆရပင်သမဇံကိုအာထ okay. ုပ <itous him in the church> ်ထားနေလို others, ့ရသွားပြီဆိုရင်တေလုံပြီးတဲ့နောက်ဘယ်ဘုံတို့ရောက်မလဲဝေယဘူရသညတရဲ့တုဒ္ဒဝါသ၅ဘုံရဲ့ခုနှစ်ဘုံအောင်ရှိတယ်အဲ့ဒီခုနှစ်ဘုံကိုဘာဘုံလို့ခေါ်ရောတုဒ္ဒဇံဘုံပါတဲ့အဲစဒုဒ္ဒဇံဘုံပိသမဇံဘုံမုံဘူးတော့ဘုံအပြည့်ဆိုလို့ရှိရင်ရူပဝဆရက၄မျိုးပဲရှိတယ်ပရမဇံဒုတိယဇံတတိယဇံစဒုဒ္ဒဇံ၄မျိုးပဲရှိတယ်စာမျက်နှာ20မိနစ်ကဇရားကိုជីជីဘုံအပြည့်၄မျိုးပဲရှိတယ် နေ s, room, mm ာ်ပင်စမစံလို့ခုနကြားလိုက်လို့ပင်စမစံကိုပွားများလို့ပြေလွန်သွားရင်သရုဒ္ဓဇံဘုံရောက်မှာပေါ့။ဒါသရုဒ္ဓဇံလို့မပြောဘူး။နော်။အဲအငယ်ကြီးအာပင်စမစံကိုတင်း냐ဝိရာကဖြစ်အောင်ပွားများအထုပ်ပေးမယ်ဆိုလို့ရှိရင်တော့ဘေဘုံကိုရောက်နိုင်တယ်။တင်း냐တပ်ဘုံမှာတူ။အတင်း냐တပ်ဘုံရောက်မှာပေါ့။အနာဂံပုတ်ကူကတော့ထားပါ။ဘွားတော့ဖြစ်နိုင်မှာမဟုတ်တော့ဘူး။ဟုတ်ပြီ။အငယ်ကြီးဥစဉ်ဒီအာကုသို့တွေပြုလုပ်လို့ဆိုရင်ဘေဘုံရောက်မှာတူ။ပြေလွန်ပြီးတဲ့နောက် အပယ်လေးပုံပဲအပယ်လေးပုံပဲအပယ်လေးပုံပဲအာကုတူတွေနဲ့တီးသွားမယ်ဆိုရင်အပယ်လေးပုံလိုသွားမှာပဲဒါကြောင့်လူသားတယောက်ဒေလွန်ပြီးတဲ့နောက်30တက်ပုံအကုန်လုံးမရောက်နိုင်ဘူးလားရောက်နိုင်ပါတယ်ဗျာရောက်နိုင်တယ်အကုန်လုံးကိုရောက်တယ်ရောက်နိုင်တယ်ပြောတာနော်နိုင်ဆိုတဲ့စကားလေးပါတယ်ရောက်တယ်လို့ပြောတာမဟုတ်ဘူးရောက်နိုင်တယ်အာကုတူပြုလို့ရင်ငရေလဲရောက်နိုင်တယ်တတိဆန်လဲထိနိုင်တယ်ပြိတ်တာလဲပဲတွားပြီးတော့ဖြစ်နိုင်တယ်လူတွေပြီးတဲ့နောက်အတူတကလည်းဖြစ်နိုင်တယ်လူလည်းပဲပြန်ပြီးတော့ဖြစ်နိုင်တယ်လူတွေပြီးတဲ့နောက်နဲ့လဲပဲမဖြစ်နိုင်ဘူးလား တင်ရမှာတရား။အနောက်ဂျမားပြီးတောင်မှဂျမားတွေတောင်မှဖြစ်နိုင်နေဆိုတော့အဲကာမတိဟိသုတိနောင်မှနှောက်နိုင်တဲ့ပရိဒန်တွေဆိုလို့ရှိရင်ပရိဒန်20လုံးနှောက်နိုင်တယ်။ဘုံအားဖြင့်ဆိုရင်30တိဘုံလုံးကိုကျောင်းနိုင်တယ်။ဒါဆိုလို့ရှိရင်ဥစဉ်တို့တပူကြမယ်ထင်တယ်။လူသေး၊လူဖြစ်ဆိုတဲ့ဝါဒ။တပူကြလား။လူသေးလူဖြစ်ဆိုတာပြောကြတာလေ။လူသေးလင်းရင်လူသာဖြစ်တယ်ဆိုတာ။နော်။လူသေးပြီးတဲ့နောက်ကျန်တဲ့ အဲ့မှာမရောက်ဘူးလူပဲပြန်ဖြစ်တယ်ဆိုတဲ့အယူအဆရှိတယ်။နောက်တောင်တွင်းကြီးဆီကတော့ရှင်ဩဂရရေးတဲ့လူသေးလူဖြစ်သွားတာဆိုတာ။လူသေးပြီးတဲ့နောက်လူသားလည်းရင်ဖြစ်တယ်လူသေးလူဖြစ်လူသေးပြီးတဲ့နောက်လူသားလင်းဖြစ်တယ်ဆိုရင်အဲ့ဒီစကားမှန်မလား။အမှန်ပါဦးဖေ။လူသေးပြီးတဲ့နောက်လူသားလင်းဖြစ်တာမဟုတ်ဘူး။ငရဲလည်းသွားပြီးတော့ဖြစ်နိုင်တယ်။ပြိတ္တန်လည်းသွားပြီးတော့ဖြစ်နိုင်တယ်။အာဂုတ္တကံနေပြုလုပ်တိုင်းအပယ်လေးပုံလိမ့်မှာပဲ။နောက်ကုတ္တကံနေရှင့်တော့လူလည်းပြန်ပြီးတော့မဖြစ်နိုင်ဘူး။ ဖြစ်နိုင်ပါတယ်ပြာ။အဲလူလဲပြန်ပြီးတော့ဖြစ်နိုင်တယ်။နှစ်ပြည်မှလည်းတွားပြီးတော့ဖြစ်နိုင်တယ်။ဇန်၄ရမယ်ဆိုလို့ရှိရင်မြန်မာပြည်မှလည်းတွားပြီးတော့ဖြစ်နိုင်တယ်။နော်ဒါကြောင့်အဲလူသေးလူဖြစ်ွားလူသေးလည်းရင်လူတာဖြစ်တယ်ဆိုတဲ့ဝါဒတစ်မျိုးတည်းနော်။လူသေးပြီးတဲ့နောက်လူတာလည်းရင်ဖြစ်တယ်ဆိုတဲ့အယူဝါဒမှန်သလားဆိုရင်မမှန်ပါဘူးပြာ။မမှန်ဘူး။လူတယောက်လူသားတယောက်သေလွန်ပြီးတဲ့နောက်ဆိုရင် နောင်းနိုင်တဲ့ပြိတန်တွေ20ရှိတယ်။ရောက်နိုင်တဲ့ပုံအပြည့်ဆိုရင်30တဲ့ပုံရှိတဲ့အတွက်ကြောင့်လူသေးပြီးတဲ့နောက်လူသားလင်ဖြစ်တယ်ဆိုတဲ့အယူအဆကမှားပါပြီ။နောက်တစ်မျိုးရှိသေးတယ်။လူသီလရင်လူဖြစ်နိုင်တယ်ဆိုတဲ့ဇာတ်ကောမှန်သလား။လူသေးလိမ့်ရင်လူပြန်ဖြစ်နိုင်တယ်ဆိုတဲ့ဇာတ်ကောမှန်မလား။မှန်ပါတယ်ခင်ဗျာ။ဒါပေမဲ့နိုင်လေးပါသွားပြီနော်။နိုင်လေးပါသွားရင်လူလည်းပြန်ပြီးတော့ဖြစ်နိုင်တယ်လို့မြန်မာတွေလည်းပဲမဖြစ်နိုင်ဘူးလား။မှန်နိုင်ပါတယ်ခင်ဗျာ။ လူသေးလူဖြစ်ဆိုတာကလူသေးပြီးတဲ့နောက်လူတမျိုးตาลင်းဖြစ်မယ်လို့ဆိုလိုတာလူသေးလူဖြစ်နိုင်ဆိုတာကလူလည်းပဲဖြစ်နိုင်ကြလို့နှပ်ပြမာတွေတရေးဆန်တွေလည်းပဲသွားပြီးတော့ဖြစ်နိုင်တယ်ဒါကိုပြောတာเนาะအဲဒီ hari ကလည်းဆောင်းွေးမှာခဏခဏမိတတ်တယ်အလူသေးလူဖြစ်ဆိုတဲ့ဝါဒမှန်မှန်မှန်เนาะလူသေးလင်းလူသေးလူဖြစ်ဆိုတာဗါလူသေးပြီးတဲ့နောက်လူตาลင်းဖြစ်တယ်ဆိုတဲ့စကားကိုတုံးတာเนาะအဲမှာตาပါပါမပါပါတတိတော်ထားပေါ့ตาစွေတော့ကန့်လိုက်တာပို့ပြီးတော့ကောင်းတာပေါ့เนาะ လူသေးလူသေးလည်းရင်လူတာဖြစ်နိုင်တယ်ဆိုတဲ့ဇာတ်နဲ့လူသေးလူဖြစ်ဆိုတဲ့ဇာတ်တော့တူတူပါပဲနော်အာနိုင်ဆိုတဲ့ဇာတ်လေးပါလာရင်တော့ဦးဇင်းတို့တစ်ချက်သတိထားရမယ်ဇာတ်တိိတ်လူတာဒါကြောင့်တိိတ်လူတာဦးဇင်းတို့ဆရာတော်တွေလည်းခဏခဏဟောတာကြား过မှာပဲလူတာဘောဟဟာအမြင့်မြတ်ဆုံးပဲတဲ့ဆိုတာနော်လူတာဘောဟအမြင့်မြတ်ဆုံးပဲဆိုတာပါလေရောက်ချင်တဲ့ဘုံကိုမရောက်နိုင်ဘူးလားရောက်နိုင်ပါတယ်ဘုံနိုင်ပါတယ် ရောက်နိုင်နေเนาะဟိုနောက်ဆုံးဘုံဘုံမရောက်ချင်းလို့ဟိုရမ်းတာဖြစ်အောင်အားထုတ်မယ်ဆိုလို့ချင်းလေလူပွားမှာအားထုတ်လို့မရဘူးလားအားထုတ်လို့ရနာပဲเนาะလူပွား30တပုံလုံး ਨੇ အကုန်လုံးဆက်ဆန်းနေပြီဒါကြောင့်လမ်းစုံလမ်းခွကျီကိုခေါ်တာပဲလူပွားကိုเนาะကြောင်းချင်းတဲ့ဘုံကွားအပေလေးဘုံတို့သွားချင်းသလားလို့လေမကောင်းမှုအကူသေသွားမှာပဲနတ်ပြီတို့ရောက်ချင်းသလားနတ်ပြီရောကြောင်းနီလန်းကောင်းနေ ကျိုးသားအဒုံရဲ့နတ်ပြီရောက်มาပဲလူပြန်ဖြစ်သလားအလူလူပြီရောက်တောင်းကုသကောင်းမှုတွေလုပ်ရင်လူပြန်ဖြစ်มาပဲဗျာမြတ်ပြီရောက်ခြင်းသလားຢ່າနေနော်ဒါကြောက်လူသည်လူပုံဒီအကောင်းဆုံးတော့တောင်းတဲ့ဘုံနေမှာအကောင်းဆုံးပဲလို့ဆိုလို့တာနော်လန်းဆုံးလန်းခွားပဲနောက်ဆုံးဘုံကအလုပ်ဖြစ်တဲ့နေဗံတို့သွားခြင်းညီလဲပဲမရဘူးလားရပါတယ်နေကြပါဘူးအင်းနေဗံတို့သွားခြင်းဂျာနေဒါကြောက်အလူပုံဒီအမျိုးဆုံး 30တက်ပုံကြိုက်တဲ့ပုံသွားနိုင်နေเนาะဒါကြောင့်လဲဥစဉ်တို့စိုင်းဝိုင်းထဲမှာဆိုရင်ပက်လုံးတွေကအလုံပေါင်း30နဲ့တစ်လုံးရှိတယ်လို့ပြောတယ်เนาะအဲမှာပတ်မာကြီးဆိုတာတွေ့တယ်တွေ့ပြုတယ်မလားအကြီးကြီးပဲသူဆိုတာနော်အဲအဲ့ဒီပတ်မာကြီးကဘလူကိုကိုသားပြုတာလဲဆိုရင်လူပုံကိုကိုသားပြုတာလဲမပါလို့လဲအတန်မျိုးစုံဖြတ်အောင်ပြုตีနိုင်ตีလို့ရလို့တယ်เนาะအတန်တိုးတိုးလေးตีခြင်းလာဖြည်းဖြည်းလေးထုပေါ့เนาะ အတန်ငယ်ကြီးထွက်ချင်းလား BG BG နဲ့ခွာထုတ်ပေါ့နော်အာအတန်30တချီမျိုးလောက်ထွက်လို့ရလို့မို့သူကိုလူပုံကိုကိုသားပြူတာလေအဲ့ဒါ음ပြင်ကြီးပျော်စီရတော့ထွင်းခဲ့တာဆိုလာဘာလို့လဲမသိဘူးတမိုင်းကြောင်းကတော့ဥဒင်းလည်းကောင်းကောင်းမသိဘူးနော်ဟုတ်ပြီဒါဆိုလို့ရှိရင်ကာမတိရဲ့လူသားတစ်ယောက်ဒေလွန်ပြီးတဲ့နောက်30တဘုံစိုက်တဲ့ပုံကိုရောက်နိုင်တယ်ဟောဟို30တဘုံမှာအရိညာတွေသာရှိတဲ့ပုံကဘယ်ဘုံလဲတော့မှတ်မိကြသေးလား ဥဒ္ဒဝါသားငါးပုံပါခင်အဲတော့ဥဒ္ဒဝါသားငါးပုံအရိယာတိအရိယာထွေသားလေးရှိကြတာအနာဂံပြီးပဲရောက်တယ်အဲ့ဒီဘုံကလူသားတယောက်သေလွန်ပြီးတဲ့နောက်ရောက်နိုင်တယ်လားဆိုရင်အာထုပ်ပေါ်ခေါကအာထုပ်လို့အနာဂံဖြစ်သွားရင်တော့ဥဒ္ဒဝါသားငါးပုံလည်းမရောက်နိုင်ဘူးလားရောက်နိုင်ပါတယ်ရောက်နိုင်ပါတယ်အဲတော့ဥဒ္ဒဝါသားငါးပုံလည်းရောက်နိုင်တယ်เนาะဟုတ်ပြီဒါဆိုရင်ကာမတိဟဒုနာတယောက်သုတိရဲ့နောက်မှာနှောက်နိုင်တဲ့ပြိတန်တွေပြီးသွားပြီကာမအာဟိတ်သုတိနှစ်ပါး

အဘေလေးဘုံနောက်ပြီးတော့နတ်တင်းနမောင်းနဲ့အဲလူလူကျူလူကတိယသုကတိအာလူကျူလူကံနော်ခုနစာမျက်နှာ20နဲ့နှစ်မှာပြန်ကြည့်အဲ့ဒီ20 ని ကအချုပ်ပဲဇယားကအချုပ်ပဲနော်ကာမအာဟေသုတိနှစ်ပါးဆိုတာဘုရင်ပြောတာလေဒါလည်းတိထားရမယ်နော်ကာမအာဟေသုတိနှစ်ပါးဆိုတာကအာဟေအာဂုဒလာဝိပ္ပဥပေခာတအကုတ်တန်ဒီရနာစိတ်ရေ နောဘ no? ီရောအာဟေကုတလဝိပ္ပဥပိဃာတာဂုတန်တိရနာစိတ်နှစ်ပါးရေနော်ဒါကိုကာမအာဟေစုတိနှစ်ပါးလို့ခေါ်တာပဲအဲ့ဒီကာမစုပီအာကာမအာဟေစုတိနှစ်ပါးတည်းကအာဟေအာကုတလဝိပ္ပဥပိဃာတာဂုစိတ်နဲ့စုတိနိုင်တဲ့စုတိကြတဲ့တတ္တဝါတွေကဘယ်တတ္တဝါတွေလဲအာကုတလဝိပ္ပဥပိဃာတာဘယ်လဲပေါ့မလားအဲ့လေဟုတ်သမဏနှစင်းတွေမှတွေးကြတယ်နော်ပြပါစေနောဘီရော

နော်လူပုံသားတွေမှာဆိုရင်လူကျိုးလူကန်းနေစက်တို့မှာနေတဲ့မှာဆိုရင်နေသိနှစ်မှွားတွေအတွတ်အာဟေကုဒလာဥပ္ပခာတာကုတန်တိရနာစိတ်ဓမ္မဆိုပြီးတော့နော်အာဟေကာမအာဟေသုတိနှစ်ပါးနော်သုတိစိတ်ကိုတော့ဥသိန်းတို့တမ်းပြီးတော့ပြေးမိလိမ့်မယ်ဘုံအာဖြစ်ဘုံသားအာဖြစ်ခွဲလိုက်ရင်မတိမှာဆိုလို့အခုရှင်းပြနေတာနော်ဘုံသားအာဖြစ်ဆိုလို့ရှင်အပေလေးဘုံသားတွေရေလူတွေကဆိုရင်လူကျိုးလူကန်းနေ နဲ့ထဲကဆိုရင်နှစ်သီးနှစ်မွားဒီအဲ့ဒီပုတ်ကိုရဲ့သုတိနှစ်ပားနောင်းနိုင်တဲ့ပဋိတန်ဒီတဲ့နောင်းနိုင်တဲ့ပဋိတန်ဒီဘယ်နှပါးရှိတယ်လဲဆိုရင်၁၀ပါးရှိတယ်တဲ့เนาะနောက်ပြီးတော့ဓိဟိတ်သုတိ၄ပါးတွေ့သုတိ၄ပါးဆိုတာဘယ်စီတွေကိုပြောတာလို့မဟာဝိပဿနာဝေပျောက်စိတ်၄ပါးပါခင်ဗျာအာမဟာဝိပဿနာဝေပျောက်စိတ်၄ပါးစာမျက်နှာ20မိနစ်ကိုပဲကြည့်ရှင် မာဝိပ္ပဉာဏဝိပုစေလေးပါအဲ့ဒီမာဝိပ္ပဉာဏဝိပုစေလေးပါနဲ့ပဋိသင်နေကြတာဘယ်ပုဂ္ဂိုလ်တွေတော့ကာမဒုဂရိခနာပုံသားပဲကာမကုနိကာမဒုဂရိခနာပုံသားတွေလူပုံသားတွေနောက်ပြီးတော့နတ်ပြီး၆တဲ့ကနတ်သားနတ်သမီးတွေเนาะအဲ့မှာတွေ့တယ်เนาะပဋိသင်နေဆိုတာလေးပဲပါတဲ့ဇယံကွက်ထဲမှာတော့ပဋိသင်တွေလေပဋိသင်တွေဘုံစုတိစိတ်တွေကတဘွားမှာ tụ မြဲရတယ်ဆိုတော့ပဋိသင်တွေစုတိလာနေစုတိဘဝင်တွေလည်းទីထားပေါ့ ဒါကြောင့်ကာမအာဟိတ် සු တ္တိ၄ပါးရယ်ကာမဒွိဟိတ်ဒွိဟိတ်လို့ပဲသုံးနေပါကာမထဲကြာမလို့တော့ဘူးဒွိဟိတ် සු တ္တိ၄ပါးရယ်ပေါင်း၆ပါးရယ်နှောင်းမှာနှောင်းနိုင်တော့ပဋိဒံ၄စီပဏမကြည့်တယ်လို့ကျင်ကာမပဋိဒံ၄ဆယ်ပါတဲ့နော်ကာမပဋိဒံ၄ဆယ်ပါနှောင်းနိုင်တယ်ကာမပဋိဒံ၄ဆယ်ပါပါဒီလိုအာဟိတ်ပဋိဒံ၄ပါးရယ်ဒွိဟိတ်ပဋိဒံ၄ပါးရယ်အေဟိတ်ပဋိဒံ၄ပါးရယ် ဝိနေတေပရိတန်၄ခုပေါင်းလေးတော့ဘယ်စိတ်တော့ဝိမဟာဝိပ္ပညာနာသမဟာဝိပ္ပစေ၈ပါးပဲအင်းအပေါ်မှာကြတော့ဝိသဝိမိလေးမပါတော့ဘယ်စိတ်၄ဖြည့်သွားမြန်မသိတော့ဘူးထင်တယ်အပေါ်မှာကြည့်လေကာမတေပရိတန်၄ပါးဆိုတာမာဝိပ္ပညာနာသဥပယစီ၄ပါးကိုပြောတာကာမတေပရိတန်၄ပါးဆိုတာကမာဝိပ္ပညာနာသတံမျိုးစီ၄ပါးကိုပြောတာနော်သူတို့ကိုပေါင်းလေးတဲ့အခါကျတော့၈ပါးမာဝိပ္ပစေ၈ပါးကိုပြောတာပဲအဲ့ဒီ සේවାନ ေတားရင်ပဋိတန်ညီနိုင်နေတဲ့ဘုံအပြည့်ဆိုလို့ရှိရင်ကြတော့ဟောအဲ့ဒီအာရေပဋိတန်2ပါးရေ28ပဋိတန်2ပါးရာဘေဘုံရေပဋိတန်2ဆိုအဲ့ဒီဆာမျက်နှာ20ခုကဇ ਿਆ ွက်ွက်လေးတွေမှာလိုက်ပြီးတော့ရှားကြကြเนาะဒီနေ့ကဝီထိမုတ်ပိုင်းအပြီးသွားမှဆိုတော့အနှားလေးအနာပီးလေးအောင်နာ minutes လောက်နိုင်ဖြေးရှားလေးကြီးထားကြမယ်เนาะ9 minutes ကြနေ ငိုင်းမ <laughs> နေနဲ့လို့ပြောလိမ့်မှာတ <laughs> မ်းပြနေကြတာ။ဟာမဆိုင်မျိုးပြောက်ဘူး။ဒီမာကြီးဖွင့်ထားတဲ့လူတွေကတတိထားပေါ်တော့ရီကော့ဒ်ထဲမှာပါနေမယ်။ဟုတ်ပြီ။ အဲဟော်ဘီကျန်စားကြရအောင်ဗီဒီယိုမှာသင်တာဘာကျူရရတယ်လေဘာကျူရရကြတော့ဟမ်အဗိဓမ္မာသင်တာဘာကျူရရကြတော့လက်တွေကြောက်မှာ အဘိဓမ္မာသင်နာလက်တွေ့အချိန်မှပါကြို့ရရကြလို့သူမကြီ <laughs> းတော်တဲ့တဲ့အော်ဗေရင်ရောက်ကုန်ပြီအိပ်ပျော်ကုန်ကြပြီလားဟမ်အဘိဓမ္မာသင်နာလက်တွေ့အကျိုးပါရလေဆိုမဘူးမပင်နဲ့အဲ့ရချင်းအကျိုးတရားရတယ်နော်ဒီစင်အလောက်ကပြန်လာပြင်မန်းနေတာ ပြန်မလာတာအိမ်မှာဒီတိုင်းနေမယ်ဆိုလို့ရှိရင်ဘာဖြစ်ရမလဲ။ဟိုမှာစားဖို့သောက်ဖို ओ, ့လာကုန်မယ်အဖကန်နေစေးပြီ <laughs> းပါအောင်ဘာဦးမယ်လာဦးမယ်နော်ကောင်းကောင်းအိပ်ရမှာမဟုတ်ဘူးစားတဲ့အတန်းအဖွှင်လာတော့ပြီးသွားပြီလေငင်းချမ်းသွားပြီ။ငါသမီးလေးစားတည်နေတယ်ငါသားလေးစားတည်နေတယ်သူပြီးတော့ဘသူမှလာပြီးတော့မနောက်ရတော့ဘူးဟုတ်ပြီဥစဉ်တို့ပြန်ပြီးတော့စရအောင် ကမ္မအဟိစုဓိ7ပါးရေတွေးရ hmm? ေးစုဓိ4ပါး၊မောင်း6ပါးပုံကူအားဖြင့်ဘုံသားအားဖြင့်ပြောလိုက်တော့ဘဲဘုံသားတွေတော့ဟမ်ဘာလို့ဆက်တဲ့ပုံပါကြည့်ဥစဉ်အတန်းအတန်းဖွင့်နားပါကြာကြရလားကြာပါလေခွန်ဟော နောက so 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 ်ခါကျရင်နားမပြီးတော့ဘူးနားပြီးတော့အရင်ပြသွားတဲ့ဒီကာမအာယိစုတိ2ပါးရဲ့ဒွေယိစုတိ4ပါးရဲ့ပေါင်း6ပါးအဲ့ဒီ6ပါးဆိုတာစုတိစိတ်လို့မသုံးမဲနဲ့ဆောင်းမီးပွဲမှာ ਆ တော့အာကာမအာယိစုတိဒွေယိစုတိ4ပါးနှောင်းမှာနှောင်းနိုင်တော့ပဋိဒဏ်လေးလို့မမီးမင်းမှမဟုတ်ဘူးเนาะဘုံအာဖြင့်ပုပ်ကိုအာဖြင့်လာပြီးတော့မီးမှာပဲအဲ့ဒါကြောင့်ပုပ်ကိုအာဖြင့်လည်းទីထားမယ်ဘုံအာဖြင့်လည်းទីထားမယ်ဒီ ကာမတိဘေဘုံကိုကိုးစားပြုထားတာတို့ကာမစက်တပုံပါဗျာကာမစက်တပုံကိုကိုးစားပြုထားတယ်ကာမအာဟေစုတိတယ်မှာဥပိ္ခာတာကိုအာအာကုတလာဝိပဥပိ္ခာတာကိုတန္တိရဏ සු တိတိအဘေလေးပုံကိုကိုးစားပြုထားတယ်နော်အာဟေကုတလာဝိပဥပိ္ခာတာကိုတန္တိရဏဆိပ်ပြီးဗေနဘုံကိုကိုးစားပြုတော့ကာမတုကတိခုနှစ်ခုပေါင်းပါဗျာဟွန်းလူပုံရဲ့စတုမာရီပုံရဲ့ကိုးစားပြုထားတယ် 哦ဒွေဟိစုတိလေးပါးတိဘယ်ပုံကိုကိုဘယ်နှပုံကိုကိုသာပြူတာတော့ကာမတုကတိခုနှစ်ပုံပါဗျာကာမတုကတိခုနှစ်ပုံကိုပူတာပြူတာဒါကြောင့်ကာမ7ပုံကိုပာသွားပြီကာမ7ပုံသားတိဘယ်တတဝါပဲဖြစ်ဖြစ်သေလွန်ပြီးတဲ့နောက်สุတိတယ်ဆိုတာသေလွန်နေสุတိပြီးတဲ့နောက်နှောင်းနိုင်တော့ပဋိသင်နေဆိုလို့ရှိရင်ကာမပဋိသင်နေ10ပါလုံးနှောင်းနိုင်ကြတယ်เนาะကာမပဋိသင်နေ10ပါလုံးနှောင်းနိုင်ကြတယ် ဘုံအာဖြစ်ဆိုရင်ကာမ7ဘုံ7ဘုံလုံးမှာရောက်နိုင်ကြတယ်เนาะဒါဆိုရင်ပုပ်ကိုအာဖြစ်တွတ်ကြည့်အောင်အိမ်မှာမွေးထားတဲ့ကြောင်ကလေးပေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံဌာနတို့ကိုခေါ်ပြပါဆိုရင်ကြောင်ကလေးရောက်နိုင်တဲ့ဘုံဌာနဘယ်နှဘုံဌာနရှိတယ်ကာမ7ဘုံလုံးပါခင်ဗျဟုတ်ကြောင်လေးတကောင်လေးပဲပေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံဆိုရင်ကာမ7ဘုံလုံးရောက်နိုင်တယ် နော်ခွေးကလေးတကောင်သေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံဌာနဆိုရင်ရောကာမဆက်ကဘုံပါခင်ဗျာကာမဆက်တဘုံသားနော်အပဲလေးငရေဘုံသားတွေသေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံဆိုလို့ရှိရင်ရောကာမဆက်ကဘုံပါခင်ဗျာကာမဆက်တဘုံငရေဘုံသားတွေဆိုတော့ဒီထဲမှာပါသွားပြီအကုဒလဝိပဥပိကတာဆိုနော်ဟောဝနာဝရီနတ်ကြီးကနတ်သားတစ်ပါးသေလွန်ပြီးတဲ့အာဝနာဝရီအဝနာဝရီနတ်ကြီးက နဘရာဏမီတာဝတဝဒီနတ်ကြီးကဒွေဟိနှစ်တာတပါเนาะဒွေဟိနှစ်တာเนาะတိဟိနှစ်တာတော့အပေါ်အတွက်ပါဝမယ်ဒွေဟိနှစ်တာတပါတေလွန်ပြီးတဲ့နောက်ရောက်နိုင်တဲ့ဘုံဌာနစုပေါ့ကာမ၁၁ဘုံပါရှင်အဲကာမ၁၁ဘုံเนาะအဲ့ဒီနှစ်တာတေလွန်ပြီးတဲ့နောက်ငရေသူလည်းမကြောက်ရောက်နိုင်ဘူးလားကြောက်ရောက်နိုင်ပါတယ်ကြောက်เนาะဒွေဟိနှစ်တာနတ်ကြီးကတော့ဒွေဟိနှစ်တာဆိုတော့မြမကြီးကိုရောက်နိုင်တယ်လားဆိုတော့ ဗမာပြည်ရောရောက်နိ en ုင်သလားမရောက်နိုင်ပါမရောက်နိုင်ဘူးเนาะဇာမျက်နာ38 39လောက်မှသွားပြကြည့်ဇာမျက်နာ38 39လောက်မှာ39မှာဖြေအောင်ဟမ်လူကြီးလူသားတွေရဲ့အတန်းတွေမှာ မဟာဂုတုစိတ်ဒီရနိုင်မလားရနိုင်မှာပါပြီအဲတွေးပုံကူရဲ့တဏ္ဍာမှာမဟာဂုစိတ်ဒီမရနိုင်ဘူးမဟာဂုစိတ်ဒီမရနိုင်တဲ့ခါကျတော့မံအကုစိတ်ဒီရမှသာလေးမဟာဂုဘုံဒီကြောက်နိုင်ပါဘူးနော်မံအကုစိတ်ရူပါဝဆရာကုတုစိတ်ရာမရူပါဝဆရာဘုံတိုးရနိုင်မေးကြောက်နိုင်မေးအရူပါဝဆရာကုတုစိတ်ရာမသာလေးအရူပါဝဆရာဘုံတိုးကြောက်နိုင်မေးနော်တွေးဟိတ်ပုံကူတယောက်ဒီ ဒီဘဝမှာဘယ်တော့ပြအတုတုရူပဝဆရာကုတုအရူပဝဆရာကုတုတွေကိုမရနိုင်ဘူးမရနိုင်တဲ့အခါကျတော့ဘယ်ပုံဘုံမရောက်နိုင်ဘူးတော့စပတ်ပေါ်နဲ့အဘုံမရပါဘူးခင်ဗျာအရူပဘုံအရူပဘုံကိုမရောက်နိုင်ဘူးဗောနော်။ဘာကြောက်အာဒီပုံကိုလည်းမရောက်တာလဲဆိုတာတိခုနကတုန်းကရှေ့မှာပြောခဲ့တဲ့တရိသင်လေးတကောင်ဒေလုံပြီးတဲ့နောက်မြန်မာကြီးကွာဖြစ်နိုင်သလားဆိုနေပါဘောဖြစ်နိုင်မှာ တရိသန်လ mm ေးတကောင်ပြေလုံပြည့်တဲ့နောက်မြန်မာကြီးသွားဖြစ်နိုင်သလားဖြစ်နိုင်မှာပါခင်ဗျမဖြစ်နိုင်ဘူးဘာဖြစ်လို့ဘာဖြစ်လို့မဖြစ်နိုင်တာလဲဆိုရင်တရိသန်ကြီးရဲ့တဏ္ဍာမမြန်မာဖြစ်စေနိုင်တဲ့ကုတုကံမရှိလို့ပဲနော်မြန်မာဖြစ်စေနိုင်တဲ့မဟာကုကုတုကံမရှိနေဘူးတရိသန်ကြီးရဲ့တဏ္ဍာမရနိုင်တဲ့စိတ်ပေါင်းဘယ်လောက်ရှိတော့38ပါခင်ဗျနော်တရိသန်ကြီးရဲ့တရိသန်ပုံသားကြီးရဲ့တရိသန်ကြီးရဲ့တဏ္ဍာမရနိုင်တဲ့ 9.9ပါတယ်မှာကုတ်ကုဒ္ဒကံနေပါသလားမပါပါဘူးခင်ဗျာမှာကုတ်ကုဒ္ဒကံနေမပါဘူးမှာကုတ်ကုဒ္ဒကံနေမပါတော့ရူပဘုံအရူပဘုံတွေကိုမရောက်ရှိနိုင်ဘူးဒါကြောင့်ကာမဆက်တဘုံတာလေးနေနေနိုင်တယ်เนาะဟုတ်ပြီဒါဆိုလို့ရှိရင်ဒီထဲမှာဒါဒီကို깟ပြီးတော့ခဏခဏဆောင်းဘူးတွေမှာတစ်တိုင်းလို့လို့မိကြတယ်เนาะဒီသုတိနောင်မှာပဋိသန္ဓေနေနောင်ဘုံကို깟ပြီးတော့ခုနလို့မောအိမ်မှာတွေ့ထားတဲ့ចောင်းကလေးပြေលំပြီးတဲ့နောက်ព្រះមជាច í ភិនណៃតလား မဖြစ်နိုင်ပါအကြောင်းပြအဒီတိုင်းပဲចောင်းကလေးចောင်းကလေးတေလွန်ပြီးတဲ့နောက်နှောင်းနှိုင်သောပဋိဒဏ်တွေဖြစ်နိုင်သောပဋိဒဏ်တွေမှာအာဟိပဋိဒဏ်တွေ၅ပါးဒွေပဋိဒဏ်တွေ၄ပါးတိဟိပဋိဒဏ်တွေ၄ပါးပေါင်း10ပါးသားလင်းနှောင်းနှိုင်၏မြန်မာတို့ဤပဋိဒဏ်တွေစိတ်တွေမနှောင်းနိုင်တဲ့အတွက်ကြောင့်ចောင်းကလေးတေလွန်ပြီးတဲ့နောက်ဒီမှာဒီမှာသွားပြီးတော့မဖြစ်နိုင်ပါจำမယ်နော်ចောင်းကလေးတေလွန်ပြီးတဲ့နောက် နောက်ထပ်ဘဝမှာလဲကြောင်ထက်ပြီးတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဦးအောင်ကလေးရဲ့တန်တဲ့ပြိတန်ဒီတော့မှနှောင်းနိုင်တဲ့ပြိတန်ဒီထဲမှာကြောင်ရဲ့ပြိတန်ဒီဆိုတဲ့အာဂုဒလာဝိပ္ပဥပ္ပခာတာကိုတန်ဒီနနာချင်းပြန်ပြီးတော့မပါနေဘူးလားပါနေပါတယ်ဟင်းကြောင်ကလေးသေးပြီးတော့ကြောင်လဲပြန်ပြီးတော့ဖြစ်နိုင်တယ်ခွေးလေးပဲမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဖြစ်နိုင်음ကြောင်ကလေးသေးပြီးတော့ငရဲလေးပဲမကြနိုင်ဘူးလားကြနိုင်ပါတယ်ကြ မရေလည်းကြာနိုင်တယ်လူကကြောင်ကလေးတည်ပြီးတဲ့နောက်လူကပြန်မဖြစ်နိုင်ဘူးလားသိနိုင်ပါတယ်ခင်ဗျလူလည်းလာပဲလာပြီးတော့ဖြစ်နိုင်တယ်နော်ကြောင်ကတည်ပြီးတဲ့နောက်ဟောအာပရဏမီတာဝသဝရီနဗ္ဗီတို့ဟောမရောက်နိုင်ဘူးလားသိနိုင်ပါတယ်ခင်ဗျကြောင်ကလေးတည်ပြီးတဲ့နောက်ပရဏမီတာဝသဝရီနဗ္ဗီလည်းပဲကြောင်းနိုင်တယ်ပရဏမီတာဝသဝရီနဗ္ဗီရဲ့ပဋိသန္ဓေဖြစ်တဲ့မာဝုရပဋိသန္ဓေရှင်မာလုံးနှောင်းနိုင်မှာပဲ နော်။ဟောငရေတောင်းမမဟုတ်ငရေပုံသားနော်။ငရေသားဒီဒေလုံပြီးတဲ့နောက်တာဝရင်းတာနတ်ပြည်သူပေါ်မရောက်နိုင်ဘူးလား။ရောက်နေမှာလေ။အဲတာဝရင်းတာနတ်ပြည်လည်းရောက်နိုင်တယ်။သရူမာတွေနတ်ပြည်လည်းပဲရောက်နိုင်တယ်။လူပြည်လည်းပဲမရောက်နိုင်ဘူးလား။ရောက်နေမှာလေ။음မြတ်စွာဘုရားလက်ထက်ကဦးရင်းတို့ကြည့်ပြီးအရင်တို့ကပြောခဲ့ပါတယ်ဖားနတ်သားဖားနတ်သားဆိုတာဖားဘဝကဒေလုံပြီးတဲ့နောက်ဘယ်ပုံရောက်သွားတော့တာဝရင်းတာနတ်ပြည် နတ်ပြည hey? ်မှာသွားပြီးတော့နတ်သားသွားဖြစ်တယ်။အားလေးပဲနတ်ပြည်ရောက်နိုင်တာပဲ။နော်။ဩရှင်သာတိပုဒ်ရာရဲ့ဒဗ္ဗီ900ကသဘ၀မြတ်စွာဘုရားရှင်လက်ထက်မှာနင်းတို့သာတိသွားပြီးတော့ဖြစ်လာတယ်။အဘိဓမ္မာတရားကိုနာကြားရတဲ့အတွက်ကြောင့်တေလွန်ပြီးတဲ့နောက်နတ်ပြည်စီမှာနတ်သားတွေသွားဖြစ်ကြတယ်။နော်။အဲဒီနတ်ဘွားကနေပြီးတော့ဆုတေလာတဲ့အခါမှာမြတ်စွာဘုရားတို့ဂေါရမမြတ်စွာဘုရားလက်ထက်ရောက်တော့လူလာဖြစ်ကြ။နောက်ပြီးတော့မြတ်စွာဘုရား တောင်ရင်တာနတ်ပြည်ပြီးမာတရားတတ်ဟောတဲ့အချိန်မှာတကောပြာဒီရာပြတဲ့အခါမှာတကောပြာဒီရာကြီးညိုမြတ်စွာဘုရားပေါ်ကြီးညိုပြီးတော့သာသနာပောင်းဝင်လာရှင်သာရိပုတ္တရာကိုဥပိ္ပစေပြုပြီးတော့နော်အဲမှာနောက်ပိုင်းရဟန္တာတွေဖြစ်ကုန်ကြတယ်။ဟုတ်ပြီဒါကြောင့်လူလည်းပဲလူတည်ပြီးနတ်ပြည်လည်းရောက်နိုင်တယ်အပေလေးပုံတည်းလဲရောက်နိုင်တယ်လူလည်းပဲပြန်ပြီးတော့မဖြစ်နိုင်ဘူးလား။ဖြစ်နိုင်မှာမဟုတ်ဘူး။မဖြစ်နိုင်လေ။တိရိစ္ဆာန်လေးတွေလည်းပဲတေလွန်ပြီးတဲ့နောက်ကာမစက်တဘုံ သူရဲ့ကံအားလျော်စွာအကုံလုံးရောက်နိုင်နေနော်ကာမဆက်တပုံအကုံလုံးရောက်နိုင်နေနောက်ပြီးတော့အင်းတရိဆန်လိုပဲမေးမေးပြိတ်တာလိုပဲမေးမေးခြိုက်တဲ့ဘုံသာအဘယ်လေးဘုံသာခြိုက်တယ်လို့မေးပီးသေးနော်ကာမဆက်တပုံလိုအကုံလုံးရောက်နိုင်ကြတယ်ဟုတ်ပြီဒါကဥစဉ်တို့စာမွေးမှာတော်တော်များများမေးတတ်တဲ့နေရာလေးတွေပေါ့ဒီခန်းနေမှာဆိုရင်ဟုတ်ပြီအောက်ကဘဝသူရရစရာတွေနော်မှတ်အင်း ငါအချင်းအပသတ်သွားရအောင်မင်းပြောင်းသွားမှာအခုပြနေတဲ့ဒီစုတိနောင်မှာပဋိတန်နေနှောင်းပုံတွေကဘယ်ပုံကိုတွေအတွက်ပဲလဲဆိုလို့ရှိရင်ဥရုဇင်ကအရိယာကရောပြီးတော့ပြထားတာเนาะဥရုဇင်ကအရိယာကရောပြီးတော့ပြထားတာအကြေ၍လူသားပဲကြီးလိမ့်လူသားပဲကြီးလိမ့်မယ်လူသားတစ်ယောက်ဒီယောက်နိုင်တဲ့ဘုံအားဖြင့်ဆိုရင်ဘယ်နှပုံယောက်နိုင်တယ်လို့ပြောထားတယ်37ပုံလုံးမှာ 30တပုံလုံးရောက်နိုင်တယ်။သောတာပန်လူသားဆိုရင်ရော30တပုံလုံးရောက်နိုင်ပါမလား။ရောက်နိုင်မှာ။သောတာပန်လူသားဆိုရင်ဘယ်နှပုံရော့သွားမှာတော့အပယ်လေးပုံ။အဲအပယ်လေးပုံမကြောက်ရတော့ဘူးသောတာပန်ပုံကတယောက်က။နော်ဒါကြောင့်ဘုသူဇင်ကိုအရိယာကိုရောနှောပြီးတော့ပြထားတာ။ဖြစ်နိုင်သမျှလူသားဆိုရင်လည်းဖြစ်နိုင်သမျှလူသားအကုံလုံးပဲ။ဘုသူဇင်လည်းပါတယ်သောတာပန်တက္ကရာကန်အနာကန်အကုံလုံးပါလေရဟန္တာတော့မပါဘူးပေါ့။ရဟန္တာတော့ဘွာဆုံးပြီဖြစ်တဲ့အတွက်ကြောင့်။နော် နောက်ပြီးတော့အောက်ကအဒွေဟိတ်ပုံကူထဲမှာတော့ပုထုရှင်နေကြီးပါပဲเนาะရူဘာဝဆရာအရူဘာဝဆရာဒီထဲမှာလည်းပဲပုထုရှင်ကောပုထုရှင်ပုံကူကောအာရိယပုံကူကောရောပြီးတော့ပြထားတာเนาะဒီအကုန်လုံးကရောပြီးတော့ပြထားတာပုံကူအားဖြင့်မခွဲတာဘူးအဲပုံကူအားဖြင့်ခွဲထားမယ်ဆိုလို့ရှိရင်တော့သူရဲ့အတွးပြီးတန့်ရှိသေးတယ်เนาะဒါကြောင့်အောက်ကမှတ်ချက်ကြီးအထပ်ပါသုတိနောင်း ပရိသန္တိနှောင်းမုံတီပုရုစံအရိယမခွဲခြားဘဲတာမန်အဖျိစူထားတဲ့ဇင်္ဂရည်တာဖြစ်တယ်တဲ့ပုရုစံအရိယခွဲပြီးတော့အသေးစိတ်နားလဲခြင်းနဲ့သိခြင်းနဲ့ဆိုရင်အောက်ကဆောင်ဘုတ်ကိုကြက်ထားဥဒင်းတစ်ခေါက်မြေမြန်လေးရှင်းပြမယ်နော်ဘဝဝင်တွင်းရိတ်အကျဉ်းစိတ်အာဟေဒွိချောင်းသုတိနောက်နေတန်ဒီကာမ၁၀ချါလို့အဲ့ဒါကခုနကပြောခဲ့တဲ့အောက်ဆုံးကဇေယအောက်ဆုံးကအာပဲနော်အာဟေဒွိချောင်းသုတိနောက်နေအာဟေသုတိ နပားရေနော်ဒွေဟိသုတိလေးပါးရေပေါင်း၆ပါးအာဟိဒွေ၆ဆိုတာဗာပြောတာလေဆိုလို့ချင်းအာဟိသုတိနှစ်ပါးရေဒွေဟိသုတိလေးပါးရေအပေါ်ကစာမျက်နှာအောက်ဆုံးကဟာပဲအာဟိဒွေ၆သုတိနောက်နေအဲ့ဒီအာဟိဒွေသုတိ၆ပါးရေနောက်မှာဆိုလို့ချင်းနော်တဲ့တဏ္ဒီကာမ30ချလောတဲ့ကာမပဋိဒန္တိဘယ်နှပါးနှောက်နိုင်လဲတဲ့7ပါးပါခင်ဗျအဲကာမပဋိဒန္တိ7ပါးနှောက်နိုင်နေစောင်မိုးလေးတိချာကြည်တာနော်ဒီကူချင်းဒီမြန်မြန်လေးတော့ရအောင် ကာမပုထုတိဟိတ်စုဝေ20တန်တိချယုရှိ၏ကာမပုထုတိဟိတ်စုဝေ20တန်တိချယုရှိ၏အပေါ်မှာတော့ငါတွေ့ခဲ့တာကာမတိဟိတ်ပုထုရှင်ကြီးရဲ့သုတိ၄ပါးဆိုတဲ့မဟာဝိပ္ပဏျာနာတံပြုစေ၄ပါးတော့မှနှောက်နိုင်တဲ့ပြဋိဌာန်းကြီးကဘယ်နှပါးရှိတာ20ပါးဖေ20ဘုံအပြည့်ဆိုလို့ချင်းဘယ်လောက်တော့30တက်ဘုံမှာ30အဲ30တက်ဘုံ में အဲ့ဒီအချိန် में တူတူပဲကာမပုထုတိဟိတ်စုဝေ20 စေတံဒီထာယောရှိပြဋိတံဒီအပြည့်စုံလို့20ရနိုင်တယ်တိဟိပုထုစဉ်ပုံကိုနော်အေပုထုစဉ်ပုံကိုဥင်းလို့အာရိယမဖြစ်ဘဲနဲ့သောတာပန်သကတာဂံအနာဂံမဖြစ်ဘဲနဲ့ဇံတရားတွေပွားများမယ်ဆိုလို့ရှိရင်လည်းရူပအရူပပုံတွေမရောက်နိုင်ဘူးလားရောက်နိုင်ပါတယ်ရှိတော့တယ်အမ်တန်20တံဒီထာယောရှိပြဋိတံဒီ20လုံးနှောင်းနိုင်တယ်ဒါပေမဲ့ဘုံအားကြီးဆိုလို့ရှိရင်တော့30ဒီပုံလုံးမရောက်နိုင်ဘူးနော် ဘုံအပြည့်ဆိုလို့ရှိရင်ဘယ်နှဘုံမရောက်နိုင်ဘူးလို့အဲ30တိဘုံတို့မရောက်နိုင်ဘူးပုထုရှင်ပုံကိုဖြစ်တဲ့အတွက်ကြောင့်ဘယ်ဘုံတို့မရောက်နိုင်ဘူးလို့ ठी လို့သုတ်တော်ဝါသငါးဘုံတော့သွားတာဘယ်သူတွေပဲသွားတာလဲအနာကံမကံဘုံကိုအနာကံပဲသွားတယ်နော်ကာမပုထုဥထုရှင်ပုံကိုကာမတိရိပုထုရှင်ပုံကိုဆိုတော့သုတ်တော်ဝါသဘုံတို့မသွားနိုင်ဘူး တုတ်တဝါဒဘုံတို့၅ဘုံတို့မသွားနိုင်ဘူးကျန်တဲ့ဘုံတွေကိုတော့26ဘုံတော့ရောက်နိုင်နေเนาะဒါဆိုလို့ချင်းရင်เนาะဒါဆိုလို့ချင်းရင်ဘာဘလို့တုတ်တဝါဒဘုံတို့မရောက်နိုင်တာပြိတန်တွေက20ဖြစ်သွားရတာလေဆိုရင်နည်းနည်းဘုံအားဖြင့်ရော့သွားတော့ပြိတန်တွေပြိတန်တွေလည်းရော့ပါလားမရော့ဘဲနဲ့20ဖြစ်နေတာလေเนาะပြိတန်တွေ20ဘာဘလို့ဖြစ်နေရတာလေဆိုရင်တုတ်တဝါဒ၅ဘုံဒီ ပထမဇန်ဒုတိယဇန်တတိယဇန်စရုဒ္ဒဇန်ဘုံထဲမှာဘယ်ဘုံထဲမှာအကျုံးဝင်သွားစရုဒ္ဒဇန်မှာစက်ဇန်စရုဒ္ဒဇန်ဘုံစရုဒ္ဒဇန်ဘုံကဘယ်နှဘုံရှိတာရောခွနဘုံမှာဆက်နဲဘုံအဲစရုဒ္ဒဇန်ဘုံကခွနဘုံဝေယဘုံရဲ့အတိညတရဲ့တုတ်တာဝါဒငါးခုအတိညတကိုထားခဲ့အတိညတကရုပ်ပ္ပိတန်ကြီးဆိုတော့ထားခဲ့နော်အတိညစရုဒ္ဒဇန်ဘုံထဲမှာပါဝင်သွားတယ်စရုဒ္ဒဇန်ဘုံထဲမှာအတိညတနဲ့တုတ်တာဝါဒကိုနှုတ်လိုက်တော့ဗာကြံလိတော့ ရပေါ်ပုံပါအာတိယပုရုစင်ပုဂ္ဂိုလ်ပိစမဇန်ကိုရအောင်လဲဝဲပေါ်ပုံမရောက်နိုင်ဘူးလားရောက်နိုင်ပါတယ်ခင်ဗျ။မရောက်နိုင်နေ။အဲတော့ကာမပုထုတိယဆုဝဲကာမပုရုစင်ပုဂ္ဂိုလ်ကာမတိယပုရုစင်ပုဂ္ဂိုလ်ဆုတိရဲ့နောင်မှာနှောက်နိုင်တဲ့ပြိတန်တွေအပြည့်ဆိုရင်ပြိတန်တွေ20ဘုံအပြည့်ဆိုလို့ရှိရင်เนาะ20နည်း6ဘုံသားလေးရှိတယ်တောတာဝါတာ9ဘုံမရောက်နိုင်ဘူး။เนาะဒီလောက်အသေးစိတ်ကတော့မေးမှမိုးလောက်ပါဘူးเนาะမေးနိုင်လေဥစဉ်တို့ဖြေရင်လေ ချ down မမေးဘူးလို့လည်းပြောလို့မရဘူးเนาะမမေးဘူးပြောလို့မရဘူးဆိုတာဘာလဲဆိုရင်စာမွေးဘွဲရဲ့သဘောတရားကသူကတဏ္ဍာန်ကလုံးဖြစ်ရယ်ဆိုရင်ပါဠိတာကဒီတဏ္ဍာန်ကလုံးထဲကနေပြီးတော့ပဲရွေးရတာကိုအဲ့ဒီပါဠိတာသမားတွေအတွက်ဆိုလို့ရရင်တော့ဒီလိုမျိုးအသေးစိတ်လေးတွေလည်းထည့်ပြီးတော့ပြီးတာပို့အကုန်လုံးအခက်ကြီးတော့မမေးပါဘူးအောင်မှတ်အတွက်ကတော့80ပူလောက်တော့စ၄၄ချာလုံထားတဲ့လူတိုင်းအောင်ဘူးအောင်နိုင်ဖို့ရန်အတွက်80မှတ်ပူလောက်ကတော့ လွယ်လွယ်လေးနေပြီးတယ်။ကျန်တဲ့15မှတ်ဖို့ကတော့မလွယ်မခက်လေးပေါ့ဂုံဒူးမှန်းတဲ့ပုံကူတွေအတွက်ကျန်တဲ့15မှတ်ဖို့ကတော့ပါတုဒနိုင်ငံအဆင့်မှန်းတဲ့ပုံကူတွေအတွက်ဆိုတော့ဒီကျန်တဲ့15မှတ်ဖို့မှာဒီလိုမျိုးတမှတ်ဖို့နှမှတ်ဖို့3လေးမှတ်ဖို့တွေလေးပဲလာပြီးတော့မေးသွားနိုင်တယ်เนาะအဲဒါကြောင့်ကြက်ထားနိုင်တော့ទីထားနိုင်တော့အကောင်းဆုံးပေါ့လေမទីထားနိုင်လက်ကျပ်ဖို့ကတော့မလွယ်တော့ဘူးထင်တယ်ဆောင်းဖို့ကရှည်ကြီးပဲဟုတ်ပြီအရိယာတ္တိကာစုရိနောင်တန်တိဒီတာတိဟိတ်ချကေ အရိယ Di ာတိကာစုတိနောအရိယာတိဆိုတာအရိယာတိဟိတ်ကာဆိုတာကာမကိုပြောတာနော်ကာဆိုတာကာမအရိယာတိဟိတ်ကာမဆိုတော့အရိယာပုဂ္ဂိုလ်ရဲ့ကာမတိဟိတ် සු တိဆိုတာ베စိတ်ကိုပြောတာတို့မဟာဝိပညာဏတံမြုပ်စေး၄ပါးပါအင်းမဟာဝိပဏညာဏတံမြုပ်စေး၄ပါးကိုပြောအရိယာတိကာစုတိနောအရိယာတို့ရဲ့ සු တိဖြစ်တဲ့ မဝိပ္ပညာတံမျိုးစေလေးပါဆိုတဲ့တိဟိတ်စုတိနာမဆိုရင်တော့တန်တိတိရတိဟိတ်ချတယ်တန်တိတိရတိဟိတ်ချတယ်ပဋိသင်္ဒီစိတ်တဆင်းနဲ့၉ပါးတဲ့ကတိဟိတ်ပဋိသင်္ဒီတဲ့ပေပဋိသင်္ဒီပဏဘာရှိတော်တေရတဲ့နာဝိတ္တစေနာဝိတ္တညာနာတံမျိုးစေလီကကြည့်ဗျာ တန်တိကိုဘာပါလေးပါမဟုတ်ရညနာတမျိုးစိနေပါ့နာကောဝိပဿေကိုဘာရပါခင်ဗျာနာကိုဘာရပေါက်လေတော့ဘဏ္ဍမတော3ပါပါတယ်3မှအဲ့လားကျတန်တိတေရတေရဆိုတာတေရတ30နဲ့3ခုပြောတာပါဠိစကားလုံးတွေတန်တိတေယလို့သွားမဖတ်ရော့ရှားောက်တန်းနဲ့ပဲဖတ်နော်တန်တိတေရတေရဆိုတာတေရနတေရနဆိုတာ30နဲ့3ခုပြောတာ တန်တိတေရတိဟိဋ္ဌစေတိဟိပဋိတန်တိ33ပါးနှောင်းနိုင်တယ်လို့ဒီဆောင်ဘိုးလေးကပြောတာအရိယာတိကာစုတိနောင်တန်တိတေရတိဟိချစေအသည့်ညတဘုံ සු တိတုံကကာမဓိဟိတိဟိဋ္ဌန်တိရှစ်ခုနေရှင့်တဲ့ဒါကအပေါ်မှာပါခဲ့တယ်နော်တိုက်ရိုက်ပါခဲ့တယ်နားလည်းရှင်းပြကြရမှာမလို့တော့ဘူးဝေဖူတိုင်ဆေခိုင်းရူပပုထုဇာဤငါးစုတိနောင်တန်တိတတရသာဟိချတဲ့ ဝေယဘူတိုင်းစေခိုင်းရူပပုထုဇာဣဣသူဇင်ပုဂ္ဂိုလ်ဝေယဘူတိုင်းဓမ္မဇန်၃ဘုံဒုတိယဇန်၃ဘုံတတိယဇန်၃ဘုံစတုဒ္ဓရဇန်ဘုံတွေကဝေယဘူဘုံတိဆိုတော့၃ဘုံ၃ဘုံ၃ဘုံ၄ဘုံ၄ဘုံရှိမှာတော့စေဘုံမှာပြစေစေဘုံတပ်ဘုံတိုင်းစေခိုင်းရူပအဲ့ဒီရူပဝေယဘူပထမဇန်ကနေဝေယဘူတိုင်းဝေယဘူအတိစေဘုံရူပဝဆရစေဘုံမှာရှိတဲ့ပုထုဇာဣတဲ့ဣသူဇင်ပုဂ္ဂိုလ် Pulau Saji ngasudi naud, seudara zaman mulai panitia kajaran, sudi ngawasi, nah Ramadhan sudi, Tudihazan sudi, Tadiazan sudi, seudara zan sudi, besama zan sudi, sudi kalau ngambil rumah, selesai sudi ngambil rumah, webo dan segi Pulau Saji ngasudi naud, tadi tadarat, tahi cari, tahi beri dani, dan senen, kunawa naud me, dana be, nah. ตาเน่ตูตูเวบาบုံจีนซอดาละเลยสรอกรูมาวสนะตะเส6บုံຊີໄລແຖມ10บုံສໍເອົາພໍກະບາບုံຈີນຊອດາດາຕາວາດາ ને ອະຕິຍະຕະບົງມາເຂອ່າດາຕາວາດານະອະຕິຍະຕະບົງອະຕິຍະຕະບົງກະດີມາປາຕ້ວບີ້ດາຕາວາດາແດມະລາໄດ້ບໍ່ນະດາຕາວາດາພິມາຈີດີຍາສຸຕິບີ້ແດນອກສໍລຸຊິໃບມາແບບຈາຈາແດເລຊິອະດີດາຕາວາດາມາເບຈິນເລຈາດີວ່າບິລຸແລສໍອະນາຄະນີ້ພິເດອອກ ဝေယဘူတိုင်ဈေကံရူပပုထု္ဆာယီငါသုတိဏံဗန္တိတတရတာဟိချေသူပကိံကြုံအောက်ကိုပုံကအရိယာသုတိလေးတင်အောင်မိမိတန်ဒီမကျွင်းစီလည်းရထထကွာအရူပကိုကူဝတန်ဒီတီယောပေဒီဝေယဘူဘုံအောက်ကသူပကိံနာဘုံပထမဇန်၃ဘုံဒုတိယဇန်၃ဘုံတတိယဇန်၃ဘုံတတိယဇန်၃ဘုံပြောကြည့်ပါဦးပြောကြည့်ပါပါဘူးဒိတာပုပ္ပါဘုံအတမနာနဒိတာဘုံသူပကိံနာဘုံပါခင်အဲသူပကိံနာဘုံအဲ့လာကြ ရူပကိဉ္စုံအောက်ကိုးပုံကပထမဇန်သုံးပုံဒုတိယဇန်သုံးပုံတတိယဇန်သုံးပုံကိုပြောတာပဲเนาะအဲ့ဒီပထမဇန်ဒုတိယဇန်တတိယဇန်ရူပါဝဆရာသုံးပုံကအာရိယာပုဂ္ဂိုလ်တွေကတော့တဲ့အာရိယာသုတိလေးခုမီနောက်ရူပါဝဆရာပထမဇန်ဒုတိယဇန်တတိယဇန်စတုဒ္ဒဇန်သုတိစိတ်လေးပါးရဲ့နောင်းမှာမိမိတန်ဒီမကြွင်းစီလည်းရဲ့ကိုယ်ပြဋိတန်တွေလည်းပဲပြန်ပြီးတော့နေနိုင်လေเนาะအာရိယာပုဂ္ဂိုလ်တွေပြောတာเนาะကိုယ်ရဲ့ပြဋိတန်တွေလည်းပြန်ပြီးတော့နေနိုင်လေ ထက်ထရူပအထက်ထကရူပဝဆရာပြိတံပြန်ပြီးတော့နေနိုင်တယ်နောက်ပြီးတော့အရူပပြိတံကြီးလဲပြန်ပြီးတော့နေနိုင်တယ်တဲ့ဒါကြောင့်ရူပဝဆရာပြိတံ5ပါအရူပဝဆရာပြိတံကြီးက4ပါပေါင်းလို့တော့9ပါတော့9ပါဗျာအာကုဝသန်တီတိယိုပတိဒီချိုးစကားလုံးကြီးတွေကတွဲထားတယ်နော်အာကုဝသန်တီလို့တော့မှတ်နဲ့ကုဝသန်တီတိယိုပတိ음ညီမစကားလဲနည်းနည်းတော့ခက်နော်လက်ပြီးရင်မလိုပါ လပီယံမလိုပါအဲတွဲပြီးတော့ဖတ်ရမယ့်နေရာခွဲပြီးတော့ဖတ်ရမယ့်နေရာဒီလေသိပေါ့နော်မသန်နေဒုပကင်းဂျုံအောက်ဘုံကအာရိယသုတိ၄ခု ਈ နောက်၄ခု ਈ နောက်မိမိတန်နေမကျွင်းစီလေးခတ်တတ်ရူပအရူပ၉ခုအသန်နေတိယိုပီဒီဥဒင်းတစ်ခါပဲရှင်းပြမှာဒီတွက်မိခွန်းလဲမလှနိုင်မရဘူးရှင်းနာမရှင်းမှုတွေပြန်ပြီးတော့နားအောင်ကြဝေဖိုလ်ကအာရိယမှုတပန်းပုံနိုင်မဖြစ်ထိုက်သည်ထိုနိုင်ဆင့်ခါ ပြန်သိဉာရီဝေဟပုံမာရှိတဲ့အရိယာနာတော့ကဝေတိုင်ဆိုင်ရူပပုထုစာဤတဲ့အဲ့ဒီပုံကောဘယ်ပုံကောတော့ဟမ်အပေါ်မှာတွေ့ခဲ့တဲ့ပုံကပုထုစဉ်ပုံကအာပုမှုစဉ်ပုံကအခုပုံက जाकर အရိယာပုထုအရိယာခွဲပြီးတော့ပြောနေတာเนาะအပေါ်ကစာပိုက်ကြီးကအပေါ်ကစာမျက်နှာကပုထုစဉ်နဲ့အရိယာကိုရောထားတာဒီမှာပုထုစဉ်နဲ့အရိယာကို꿰ပြအောင်ပြနေတာ ဝေဖိုလ်ကအာရိယာမှုတပားပုံနိုင်မဖြစ်ထိုက်ဘူးတူနိုင်စင်းကပြန်သိဝေဖိုလ်ဘုံမှာရောက်နေတဲ့အာရိယာကတော့ကြံတဲ့ဘုံမှာပြန်ပြီးတော့ဖြစ်ခွင့်မရှိတော့ဘူးအောက်လည်းမင်းတော်ဘူးအာရိယာတို့ရဲ့အကျိုးကတော့အလဲဆိုရင်အာရိယာတွေကသေလွန်ပြီးတဲ့နောက်ဆိုလို့ရှိရင်သူ့ဘုံမှာသူပြန်ပြင်းပြင်းမဖြစ်ရင်အထပ်ဘုံကိုတတ်ပဲအောက်ကိုပြန်ပြီးတော့ဆင်းရုံမရှိဘူးနော်အဲတောတာပန်တယောက်သေသွားတယ်ဆိုလို့ရှိရင်နော် သောတာပန်အရိယာပုဂ္ဂိုလ်တောင်ပြေးသွားလို့ပထမဇံဘုံရောက်လေသာတော့နော်ပထမဇံဘုံရောက်တယ်အဲ့ဒီပထမဇံဘုံကတည်လွန်သွားပြီးတဲ့နောက်ကာမဘုံကိုပြန်စင်မလားဆိုတော့အရိယာပုဂ္ဂိုလ်တွေဘယ်တော့မှကာမဘုံကိုပြန်မစင်းဘူးနော်အရိယာပုဂ္ဂိုလ်တွေကာမဘုံကိုဘယ်တော့မှပြန်ပြီးတော့ဆင်းရို့ထုံးတယ်မရှိဘူးဒါကြောင့်အရိယာပုဂ္ဂိုလ်တွေဗြဟ္မဘီရောက်သွားတဲ့အရိယာပုဂ္ဂိုလ်တွေအနာဂံလိုလဲခေါ်သေးတယ်သောတာပန်ပဲဖြစ်ဖြစ်သက္ကာရဂံပဲဖြစ်ဖြစ်ဗြဟ္မဘီရောက်သွားပြီဆိုရင်သူတို့ကအနာဂံနဲ့ဘာအနာဂံလဲဆိုရင် သာနာအနာဂန်လို့ခေါ်အနာဂန်ဆိုတာဘာလဲအနာဂန်ပုဂ္ဂိုလ်ဆိုတာနာအာဂမီကာမဘုံ ਤੋਂ ပြန်လာတဲ့ပုဂ္ဂိုလ်အနာဂန်လို့ခေါ်တာပဲเนาะအနာဂန်ပုဂ္ဂိုလ်ဆိုတာနာအာဂမီအာဂမီပြန်လာတဲ့နမလာဘူးဘယ်ကိုမလာတာလဲကာမဘုံကိုပြန်လာလို့ပေါ့အနာဂန်လို့ခေါ်တာတော်တာဗာတကတာကအနာဂန်ယဟန်တာပုဂ္ဂိုလ်လေးောက်တယ်ဘာအနာဂန်ဆိုတာကာမဘုံမှာပြိတန်တွေပြန်ပြီးတော့လာမနေလို့ပို့သူ့ကိုအနာဂန်လို့ခေါ် သောတာပန်သကဒံဃာလဲပဲညမဘီကိုယောက်သားပြီဆိုလို့ချင်းသူတို့ကကာမဘုံကိုပြန်ပြီးတော့မဆင်းတော့ဘူး။ဒါကြောင့်မဆင်းတာလေဇံကြောင့်မဆင်းတာ။နော်ဇံကြောင့်မဆင်းတဲ့အကြောင်းသူ့ကိုအဲ့ဒီသောတာပန်သကဒံဃာပုဂ္ဂိုလ်ဒီကိုဇာနာအနာဂါမီလို့ခေါ်တယ်။ဒါကမှတ်မှတ်နဲ့သာအတိထားမှာကအရိယပုဂ္ဂိုလ်တွေဒီသူ့ဘုံမှာပြန်ဖြစ်ရင်ဖြစ်မဖြစ်အထအထဘုံတို့တက်ပြီးတော့ပဲဖြစ်။မထိုင်ထန်းစားတယ်လို့သုံးတယ်။အထအထဘုံလေးကို တက်ပြီးတော့ချက်ကြမယ်။အောက်ဘုံကတော့ပြန်ပြီးတော့မစင်းဘူး။ဒုတိယဇန်ဘုံရောက်သွားတဲ့ဗြမာကြီးတက်ဦးကဒုတိယဇန်ဘုံရောက်သွားတဲ့ဗြမာကြီးတက်ဦးကအောက်ကပထမဇန်ဘုံကိုဘယ်တော့မှပြန်ပြီးတော့ဆင်းပြီးတော့ပြိတ္တန်တွေမရောက်ဘူး။သူ့ဘုံမှာဒုတိယဇာဘုံမှာပြိမနေအောက်ဘုံတက်ပဲ။နော်အထပ်ဘုံတက်မယ်။ဝေဖိုလ်ကအာရိယမှုဓမ္မဘုံကမဖြစ်ထိုက်ဘူး။ဓမ္မသောဘုံမှာတွားပြီးတော့မဖြစ်ရတော့ဘူး။ဘာလို့မဖြစ်ရတော့ဝေဖိုလ်ပြင်ဘာလာမှာ အဋ္ဌိညတ္တဘုံလားအဋ္ဌိညတ္တဘုံနော်အဋ္ဌိညကတ်ကိုခနာထားလေ ਉ နော်အဋ္ဌိညတ္တအဋ္ဌိညတ္တဘုံဆိုတော့ရပါပြီဒါကြောင့်ဘုံကကန့်သွားပြီတဲဖို့ပြမေးတေလုံပြီးတဲ့နောက်တမားဘုံမှာသွားပြီးတော့ဖြည့်မယ်ဆိုရင်အဋ္ဌိညတ္တဘုံမှာသွားပြီးတော့ဖြည့် ਉ မှာပေါ့နော်အဆင်အင့်တက်မယ်ဆိုအဋ္ဌိညတ္တဘုံကိုရောက်နိုင်တာကတော့ကာမတုဂတိခုနှစ်ဘုံကသာလေးရောက်နိုင်တယ်ဒါကြောင့်အဋ္ဌိဝေယဖိုလ်ကအရိယမှုတမားဘုံ၌မဖြစ်ထိုက်ဘူးတဲ့ထို၌ သင်ကပြန်သိညာရဲ့ခုံလိုက်စင်ကပြန်သိညာရဲ့ဆိုတာဗာပြောတာလေသူဘုံမှာသူတည်လုံပြီးတဲ့နောက်ပြန်ပြီးတော့ပြဋိဌာန်နေနေချင်းနေလို့ရသေးတယ်မန္ဒီရင်တော့အဲ့ဒီဘုံရောက်သွားပြီဆိုရင်အရိယာပုံကိုဒီအေခံမဟုတ်ချရမ်းတာဖြစ်ရမယ်เนาะအရိယာသာ봐တော့တောတာပန်ပုံကိုတရားပေါ့ဝေရဖို့ဘုံရောက်သွားတယ်ဝဲဖို့ရုပ်ဘုံရောက်သွားလို့အာရမ်းတာမဖြစ်သေးဘူးဆိုရင်နောက်ဒီထဲမှာထက်ပြီးတော့ now တဘွားဝဲဘုံဘုံမှာပြန်ဖြစ်ဘဝမဆုံးသေးဘူးယန္တာမဖြစ်တော့ထပ်ခါထပ်ခါဖြစ်နေလို့ရတယ်သူရဲ့ဘုံဘွားမှာအဲ့ဒီဝဲဘုံဘုံမှာပဲအဲဒါပေမဲ့ပြန်တဲ့ဘုံဘုံပြောင်းပြီးတော့ဖြစ်ချင်တယ်ဆိုရင်တော့ဖြစ်ခွင့်မရှိတော့ဘူးဝဲဘုံဘုံရောက်သွားတဲ့အရိယာဘုံဘုံအဲ့ဒီဘုံမှာနောက်ဆုံးအနေမှာတော့ယန္တာဖြစ်ကိုဖြစ်ပြီးတော့ပဋိနိဗ္ဗာန်ဝင်ဆံရမယ်ဒါကြောင့်ဓမ္မဘုံတိုင်းမဖြစ်ထိုက်ကြီးခိုးနိုင်စင်ကပြန်သိညာရဲ့အဲ့ဒီဘုံမှာပဲသက္ကာသက္ကာစင်ကစင်ကထပ်ပြီးတော့ဖြစ်နိုင်တယ်လို့ပြောတာ တုတ်တာဘုံမျက်ခာမထက်နေထက်ရတုတ်တာတဝတ္တန်ဒီတုတ်တာဘုံမျက်ခာမထက်နေခာမထက်နေဆိုတာနှစ်ခါထက်ပြီးတော့ပဋိတန်နေမနေနေတုံတော်ဝန္တဘုံကိုရောက်သွားတဲ့ရောက်သွားတဲ့ပုံကိုဒီအနာကံပုံကိုတယောက်ပဲရှိတယ်နော်အနာတုတ်တာဝန္တဘုံမှာရောက်နေတဲ့အနာကံပုံကိုတီလွန်ကြည့်တဲ့နောက်ဘယ်ပုံမှာဖြစ်သလဲဆိုရင်အဲ့ဒီတုတ်တာဝါဒဘုံမှာပဲပြန်ပြီးတော့ဖြစ်တယ်ဒါပေမဲ့တုတ်တာဝါဒဘုံကဘယ်နှပုံရှိတာလဲငါးပုံငါးပုံမှာငါးပုံ အဝိဟာအတ္တပါကုတ္တတာကုတ္တတိအဂနိဌာငါးပုံရှိတယ်။အဝိဟာဘုံမှာဖြစ်သွားတဲ့အနာဂံပုဂ္ဂိုလ်သေလွန်ပြီးတဲ့နောက်အဝိယဘုံသို့ရောက်သွားတဲ့အနာဂံပုဂ္ဂိုလ်ဒီသေလွန်ပြီးတဲ့နောက်ဘယ်ဘုံတွေကိုရောက်နိုင်တယ်လို့အထက်ကဘုံတွေကိုရောက်နိုင်အထက်ကလေးဘုံကိုရောက်နိုင်သူဘုံမှာသူပြန်ပြီးတော့ပဋိတန်ဒီနေသလားဆိုတော့ပြန်ပြီးတော့လည်းမဖြစ်တော့ဘူးပဋိတန်ဒီမနေနိုင်တော့ဘူးခုနတော့ကဝေဖိုလ်ဘုံကအရိယာကတော့ဒါဖြစ်တော့ သူရဲ့ဘုံမှာသူပရိသန်နေပြန်ပြီးနေနိုင်တယ်အဲတုတ်တာဝါနာဘုံရောက်သွားတဲ့အာရိယပုဂ္ဂိုလ်ကတော့သူ့ဘုံမှာပြန်ပြီးတော့ပရိသန်နေမနေနိုင်တော့ဘူးတေလွန်ပြီးတဲ့နောက်သူ့ဘုံမှာပြန်ပြီးတော့မဖြစ်နိုင်တော့ဘူးအထက်ကိုတက်မတက်ချင်းပြိဋိနိဗ္ဗာန်ဆံပဲယာနာဖြစ်ပြိဋိနိဗ္ဗာန်ဆံပဲเนาะဒါဆိုရင်တုတ်တာဝါနာငါးဘုံအာဝိဟာအတ္တပါသူတ္တတာသူတ္တတိเนาะသူတ္တတိဘုံမှာဘုံကအနာဂတ်ပုဂ္ဂိုလ်တိောက်တေလွန်ပြီးတဲ့နောက်ဘယ်ဘုံတို့ရောက်မလဲဆိုရင်တိတိကျကျပြောလို့ရ ပြည <earth. S 2> ့ rumor, ်ရထမဘာပဲရှိတာအကဏိဋ္ဌအကဏိဋ္ဌအကဏိဋ္ဌဘုံပဲနော်ဒါကြောင့်သူတဲ့ဒီဘုံကအနာကံပုဂ္ဂိုလ်တယောက်သိလုံပြီးတဲ့နောက်ဆိုလို့ရှိရင်အကဏိဋ္ဌဘုံတို့ရောက်မယ်အာကဏိဋ္ဌဘုံတို့ရောက်တဲ့အနာကံပုဂ္ဂိုလ်တယောက်ကတော့သိလုံပြီးတဲ့နောက်ဘယ်ဘုံရောက်မလဲဆိုရင်ရောက်เสียကဘုံမရှိတော့ဘူးသူ့ဘုံမှာသူပြန်ပြီးတော့မဖြစ်ရဘူးဆိုတော့တုတ်တာဘုံမြတ်ခာမထက်နေထက်ရတုတ်တာတဝတန်တီတဝတန်တီ आगनि भ ွေ सुद्धि ၄ကတန်နေသည်မရှိဘူး။ आगनि ထဗုံသည်တौဒဝါဒငါဗုံတွေမှာအထက်ဆုံးဗုံဖြစ်တဲ့အတွက်ကြောင့်အရိယာတွေဒီအဲတौဒဝါဒဗုံကအရိယာတွေဒီသူ့ဗုံမှာသူပြန်ပြီးတော့နေရုံထုံတာမရှိဘူး။နေရုံထုံတာမရှိလို့အထက်ကိုတတ်ဆေးရလဲမရှိတော့ဘူး။အထက်ကိုတတ်စင်းအရူပဗုံမှာရှိတော့တာကိုအရူပဗုံလည်းသွားပြီတော့မတ်တတ်ရဘူး။ဒါကြောင့် आगनि भ ွေ सुद्धि ၄ကတန်နေသည်မရှိဘူးကြီး။တန်နေသည်မရှိဘူးကြီးဆိုလား တိလွန်ပြီးရင်အာဂဏိတာဘုံတို့ရောက်သွားတဲ့အနာဂံပုံကတော့အဲ့ဒီဘုံမှာအဲ့ဒီဘဝမှာအေကံမုတ်ချရမ်းတာဖြစ်ပြီးတော့ပရိနိဗ္ဗာန်ဆံကုဆံရမယ်လို့ပြောတာတုဒ္ဓဘုံမြတ်ခါမထက်နေတရားတုဒ္ဓတဝတ္တန်ဒီအာဂဏိဘွေသုတိလေးကတန်ဒီနေသူမရှိဘူးအရူပဌံပုစုဇန်တို့တပန်စုတိဖြစ်ပြန်ပြီးတော့မိမိတန်ဒီထတ်ထနေ၍အောက်ဝေကာမတိဟိတ်ကြလရဲ့ရှစ်ခုထွက်ဤအဲ့ဒါအပေါ်ဆုံးက နာလုံးကအပေါ်ကဆာမျက်နာကတူတူပဲเนาะအရူပထံပုထုဇံတို့အရူပဝဆနာဘုံမှာရှိတဲ့ပုထုဇင်ပုံကိုယ်တွေကတော့တပံစုတိစွတိပြီးတဲ့နောက်မှဆေးမိမိတန်ဒီထက်ထနေကြီးကိုယ့်ရဲ့ပြိတန်တွေလဲထပ်ပြီးတော့နေနိုင်တယ်ဒါပေမဲ့အောက်ဝေးအဲမိမိတန်ဒီထက်ထနေကြီးအောက်ဝေးကာမတိဟိကြလေရဲ့၈ခုအတွက်မိမိတန်ဒီလဲထက်နေနိုင်တယ်အထက်ထကပြိတန်တွေလဲထပ်ပြီးတော့နေနိုင်တယ်ဒါပေမဲ့အောက်ကပြိတန်တွေကိုတော့အရူပလေးဘုံရဲ့အောက်ကပြိတန်တွေတော့နေနိုင်သလား မနေနိုင်ပါဘူးပြန်မနေနိုင်ဘူးအဲ့ဒီဒီဆောင်ဘုရဲ့အတိဗေကဒါပဲအာရုပဗေမာတို့ရဲ့သုတိနာမပဋိသန္ဓေနှောင်းမှုပဲเนาะအဲ့ဒါတူတူပဲဒါပေမဲ့ပုံကပုထုစဉ်ပုံကပဲယူလာတာရင်းတွတ်အရိနှောက်သုတိမူမိမိတန်တွေထတ်ထတ်နေဦးအခြေပြုတ်ဖို့ရင်းတွတ်အရိဆိုတာယင်းဆိုတာဘယ်ကိုပြောတာလဲဆိုရင်အာရုပဘုံကိုပြောတာပဲเนาะအာရုပဘုံကိုပြောတာရင်းတွတ်အရိအာရုပဘုံမှာရှိတဲ့အရိယပုဂ္ဂိုလ်တွေကတော့နှောက်သုတိမူ မိမိတန်နေထက်နေခုတဲ့အာရုံဘုံမှာရှိတဲ့အရိယပုဂ္ဂိုလ်တွေကတော့မိမိရဲ့အဲဆုတည်မှာလဲပဲဆုတည်ပြီးတော့နော်အဲ့ဒီဘုံမှာလဲထပ်ပြီးတော့နေနိုင်တယ်အထက်ထက်ကဘုံကိုလဲပဲထပ်ပြီးတော့တတ်နိုင်နေတဲ့နော်အထက်ထက်ကဘုံကိုဆိုလဲတက်ပြီးတော့တတ်နိုင်တယ်အကယ်၍နိဝတ်တင်ညာနာသိညာယရဏဘုံတို့အဲရောက်သွားပြီးဆိုရင်တော့အဲ့ဒီဘုံမှာလဲထပ်ပြီးတော့ပရိဒန်နေနေနေလို့ရတယ်ဒါ bigveeen ယန်းနောက်ဆုံးအတော့ဘယ်ဘုံမှာပြောင်းလို့မရတော့ဘူးအဲ့ဒီဘုံမှာပဲထပ်ပြီးတော့ဒီအောက်ဘုံလဲဆင်းလို့မရ လူမဘုံလဲပြောင်းလို့မရအဲ့ဒီဘုံမှာတာလေရဟန္တာပြပြီးတော့ပရိနိဗ္ဗာန်စံရမည်နားလေကြလားနားမလေပြန်ပြီးတော့နာထောင်ပြီးနော်သူတွေပြီးနေအောင်ရောက်နိုင်ပြီဘုံများတဲ့ဒါကဆောင်းဘုံအနေအ비ရေးရတာအပေါ်ကဟာနေတူတူပဲချက်ချင်းဆောင်းဘုံချက်မှနားလေမဲ့သူတွေအတွက်ဆောင်းဘုံလေးချက်ထားကြပေါ့အပေဘုံမှာသူတွေကကာမစတဘုံအပေလေးဘုံကသူတွေသူတွေပြီးတဲ့နောက်မှာဆိုရင်ကာမစတဘုံတို့ရောက်ရှိနိုင်တဲ့ကာမအဟိဒွိယေနောကသူတွေကကာမစတဘုံ ကာမအာဟေဘောဂရတွေ့ဘောဂရစုရပြီးတဲ့နောက်ဒေလုံပြီးတဲ့နောက်ရောင်းနိုင်တဲ့ပုံစံရင်ကာမဆက်ရပုံရောင်းနိုင်တယ်။တိရိတ်လူသားစုတွေညာရောက်သွားဘုံလုံးဆုံးအဘောကစုတိနဲ့အဘောကဟာရင်ရောက်ရင်ဦးတည်တော့ဘုံကလည်းရပါပြီပဋိသင်နေစုတိနောက်မှာနှောင့်နိုင်တဲ့ပဋိသင်နေတဲ့ဘုံကလည်းသိနေပြီဆိုတော့ထပ်ပြီးတော့မပြောတော့ဘူး။ဟုတ်ပြီ။နော်ဒီမှာခုနပြောခဲ့တဲ့ဟာလေးကဒီမှာပါတယ်။မြမဘုံတို့ရောက်ပြီးတော့အရိယာတို့ကတဲ့ กามบงไนเปลี่ยนพี่รอไม่ผิดတော့บ่ดูเด้เนาะคุณน่ะบอกเกยด่าปาพี่ตัวไปญามาบงยาเนี่ยญามาบงยามาแล้วเป็นมีบงอปาวินอะแทอะแทญามาบงริมมาตาฉิจะเด้อ๋อๆญามาบงดูเปลี่ยนพี่รอไม่ซิ้นတော့บ่เด้เนาะคุณน่ะบอกเกยด่าปาไว้ตุงดาวานาญามาเนี่ยก็มีบงไนเป็นเปลี่ยนพี่รอไม่ผิดတော့เป็นอะแทบงยานะมาตาฉิจะเด้อากนิฐะบงโตยอกต๊าบีสุยเนาะ ဗုဒ္ဓဝါလငါးဘုံထဲမှာအထက်ဘုံမရှိတော့အဲဒီအကနိဌမြတ်ဘုံမှာဤကံမှုချရဟန္တာဖြစ်ကပြိဋိနိဗ္ဗာန်ဆန္ရမည်เนาะနောက်ပြီးတော့ဝေယဖိုလ်နှစ်မြဝတီညာနာတိညာယရဏဘုံတို့မှာအာရိယာများမှလည်းပဲရဟန္တာမဖြစ်သေးကမိမိဘုံမှာထပ်ပြီးတော့ဖြစ်နိုင်တယ်အခြားဘုံတို့တော့ပြောင်းပြီးတော့ပြောင်း shift ပြီးတော့ဖြစ်လို့ရသလားဖြစ်လို့မရပါဘူး လိုမอยากบ่လိုဖြစ်လို့မอยากละซิงอริยะอริยะเปญมาរីดิ่แทโกดาลินตะโยชิโกบုံมาโกเปลี่ยนဖြစ်ရင်ဖြစ်มะဖြစ်ဘူးဆိုရင်ဝေရဘုံကအထက်တက်မယ်ဆိုရင်အဋ္ဌิญญသိကတက်လို့မရဘူးတက်လို့မရတော့အာဒิญญတာဘုံမှာပဲနောက်ဆုံးရဟနာဖြစ်မယ်ညီဝသိညာนาดินญာယရဏဘုံမှာလဲအရုပလေးဘုံတွေမှာအထက်ဆုံးဖြစ်တဲ့ဘုံဆိုတော့ဟာသူပရိဒန်นี่เปลี่ยนนี่မနေဘူးဆိုရင်အဲ့ဒီဘုံမှာရဟနာဖြစ် Gamma ဒါဟုတ်ဆိုလိုတာဗြမဗြမอริยะอောက်ยွာဆင်မရှိတုတ်တာဘုံမှာอริยะနှစ်ခါธรรมရှိ တౌတာဘုံမှာအာရိယာပုဂ္ဂိုလ်ကနှစ်ခါထပ်ပြီးတော့ဖြိုးထုံဆံမရှိဘူးဝိနေအကသုံးဌာနမှာအာရိယာသွားရဘုံမရှိတဲ့ဝေဆိုတာကဝေရဘုံနေဆိုတာကဒိုဝတိညာနာတိညာယရဏဘုံအကဆိုတာကအဂဏိဌဘုံအာဂဏိဌဘုံဝေရဘုံနေဝတိညာနာတိညာယရဏဘုံအဂဏိဌဘုံမှာရှိတဲ့အာရိယာပုဂ္ဂိုလ်တွေကတော့တခြားွားရဘုံမရှိတော့ဘူးတဲ့ကိုဘုံမှာကိုပြန်နေနေ ဝေဘအကဏိဌဘုံကတော့ကို့ဘုံပါလေကိုပြန်မနေရဘူးเนาะ၊တွားရဘုံမရှိလို့ဆိုရတာ။နောက်ပြီးတော့ဘူမိတိဒဘုံเนาะဘူမိတိဒအာဥဋ္ထိပ်ဘုံသုံးဘူတိဒဆိုတာဥဋ္ထိပ်ကိုပြောတာ။အူကောင်းတိဒဘူမိဆိုတာဘုံပေါ့။ဥဋ္ထိပ်ဖြစ်တဲ့ဘုံသုံးမျိုးတဲ့။ဥရောဖြစ်တဲ့ဘုံသုံးမျိုးကဘာတွေလဲဆိုရင်အဲ့ဒီဝေဟဘဘုံရေနေဝဒိညာနာဒိညာယရဏဘုံရေအကဏိဌဘုံရေဒီဘုံက ဘုံမီတိတဘုံလို့ခေါ်တယ်ဘုံတိုင်းမှာဘုံကြီးတိုင်းမှာဥပ္ဖျာဘုံပဲဝေယဘုံဘုံကဘယ်ဘုံကြီးရဲ့ဥထိတ်လဲဆိုလို့ရှိရင်တုတ်သာဝါဒချင်းဂျန်တဲ့ရူဘာဝဆရာ30နဲ့တဘုံเนาะအသည့်ညတကတော့တွတ်ထားခဲ့လိဂျန်တဲ့10ဘုံပေါ့ပထမဇန်3ဘုံဒုတိယဇန်3ဘုံတတိယဇန်3ဘုံဝေယဘုံဘုံဆိုတော့10ဘုံအဲ့ဒီ10ဘုံကြီးအဥဥအထိတ်ပဲတဲ့အာဂဏိဌဘုံကတော့ဘယ်ဘုံကြီးဥအထိတ်လဲဆိုလို့ရှိရင် တုတ်တာဝတာငါးပုံရဲ့ဥဒေဝိအာဝိယာအတ္တပတ္တသူတ္တတာသူတ္တဒီအကနိထာဆိုတော့သူကအကနိထာပုံဒီတုတ်တာဝတာငါးပုံထဲမှာဥဝထိတ်တယ်။နောက်ပြီးတော့နေဝသိညာနာသိညာယရဏဘုံကဘဘေဘုံလေးရဲ့ဥဝထိတ်လဲဆိုရင်နေဝသိညာနာသိညာယရဏဘုံကတော့အရူပလေးဘုံရဲ့ဥဝထိတ်တယ်။နော်နောက်ပြီးတော့ဘဝတ်သုံးပါးလို့လည်းခေါ်သေးတယ်။နော်ဘဝတ်သုံးပါးဘဝတ်ဆိုတာဘာပြောတာလဲ။ဘဝကအကနော်ဘဝက ဘဝအကဘဝဆိုတာဘဝအကဆိုတာကအမြင့်ဆုံးအမြင့်ဆုံးလို့သုံးတာနော်ဥပ္ဇင်းတို့ကြည့်တာအထဘဝအောက်အဝီစီလို့ကြာသိကြတယ်မလားနော်ဒီထက်ဘဝအောက်အဝီစီဆိုလို့ရှိရင်အဲ့ဒီအထဘဝဆိုတာကတော့နေဝတင်ညာနာတင်ညာယရဏတပုံတဲ့ကိုသာယူရမှာနော်ဒီဘဝဆိုတဲ့နေရာမှာလဲပဲနေဝတင်ညာနာတင်ညာယရဏတပုံတဲ့ကိုသာလင်ပြောကြတယ်နော်ဒါပြီးမြတ်အရာောက်တဲ့မှာဆရာတော်ကြီးကတော့ဒီသုံးပုံလုံးကို ภูมิปิตาအပြင်ဘဝလို့ပါတုံးသားတယ်ဟုတ်ပြီတုံးသားတော့လဲရှင်းပြရတာပေါ့ဝေယဘုံဘုံကဘဒူရီရဲ့ဘဝလဲဆိုရင်ပုထုရှင်တွေရဲ့ဘဝပဲတဲ့နော်ပုထုရှင်တွေတွတ်ဆိုရင်တော့အမြင့်အမြင့်ဆုံးပုံလေအမြင့်ဆုံးပုံပေါ့သုတ္တဝါဒငါးဘုံကအဲသုတ္တဝါဒငါးဘုံတွေကအာကနိဌဘုံကတော့ဘဒူရီရဲ့ဘဝလဲဆိုရင်အရိယာတွေရဲ့ဘဝပဲနော်နိဝတ်တိညာနာတိညာရရနာဘုံကတတ်ဘဘဝတဲ့တမဆိုတာပြောတာလေလောင်းဆောင်လောင်း အလုံးစုံတပတ်ဆိုတာအလုံးစုံအလုံးစုံဆိုတာကုဇင်ကအရိယာတော့အလုံးလို့ရေအမြင့်ဆုံးပုံ30တပုံးနဲ့အမြင့်ဆုံးပုံလို့၃တောင်ပဲเนาะဒီဘဝဆိုတဲ့နေရာမှာဘဝ၃ပါးလို့ယူထားပြီးတော့ဆောင်မျိုးဝဲမှာအထဘဝအောဝစီအထဘဝမှာရှိတဲ့တတဝါဒီမြန်မာကြီးတို့ဤတတန်းကိုဖော်ပြပါဆင်အဲ့ဒါတိုင်းတော့တစ်ခုပဲယူเนาะဘယ်ဘဝကိုပဲယူမှာတော့ဘဝတင်ညာနာတင်ညာရဲ့နော်ဟုတ်ညဝတိညာ နာသိညာယရဏတဘုံသားလေးယူရမယ်အထဘဝတ်ဆိုလို့ရှိရင်เนาะအထဘဝတ်30တဘုံတွေမှာအမြင့်ဆုံးဖြစ်တဲ့ဘုံတော့နေဝသိညာနာသိညာယရဏကိုပြောတာဘဝတ်3ဘဝတ်3ဆိုရင်เนาะဝေယဖဘုံဥရုဇင်တို့ရဲ့ဘဝတ်အဂဏိတာဘုံအရိယတို့ရဲ့ဘဝတ်နေဝသိညာနာသိညာယရဏဘုံတဘဒါကဘူဒ္ဓသားအနေနဲ့ပါเนาะကျက်စရာမလိုပါဘူးသင်္ကြိုပါဠိထဲမှာပါတာမဟုတ်ဘူးနော်တိထားတော့ကောင်းတာပေါ့လေဘူမိဒ္ဓသားเนาะဦးထိပ်ဖြစ်တဲ့ဘုံ၃ဘုံဆိုတာဘာ၄လဲဓာ၄ပဲ နော်အထပ်ပေါ်ဆိုတာကတော့နေဝဒိညာနာဒိညာယရဏဘုံကိုပြောတာပါဟုတ်ပြီဒီနေ့အပြောင်းပြတ်မယ်ဆိုတော့အချင်းလေးပဲနေနေ48တောင်သွားပြီနော်8ပြွန်နေကြပြီလားဘူးအချင်းနေကြပြီလားမမီးတော့ဘူးတန်းပြီးတော့8လုံနေကြပြီလားပဲမီးတော့ဘူးနောက်ထပ်7မိနစ်15မိနစ်လောက်တွန်းနေကြမယ်နော် yaad သိတယ်မလားဟမ် အာဘရူမအသားမထွက်တော့ဘူးဒါကြသေးလားသိလားနောက်သက်7မိနစ်5မိနစ်လောက်ရသေးလားလို့အာအတန်းကူမထွက်လာကြတော့ဘူးသင်နေသင်ပြီးတဲ့ဘုန်းကြီးကပက်စံရလို့သင်ပြီးနာကြာနာပဲနော်အလကားခြေကြီး အာရရနဲ့ကြိုးရင်လိုတင်ပြီးနေတယ်ဒီနေလားမသိဘူးအဲသူတို့တက်ကြမဲ့လူတွေကကြီးများနေကြတာဟမ်နောက်30မိနစ်35မိနစ်လောက်ရရသေးလားလို့ရရချမောက်တဲမှာကြီးနေကြတယ်ညနေလေဟုတ်ပြီရရမေရတင်ပါပဲတော့ထောက်ခံချက်လေးရှိအောင်တော့မီးရတာပြီးအောင်သွားမဲ့သူရောပြီးအောင်ကိုသွားမှာဦးဇင်းတို့ဝီဒီယိုမိုဘိုင်းမှာ ဝူဒီမုတ်စိတ်ဒီပဋိသန္ဓေဘုံစုတိကိစ္စတက်တဲ့ဝူဒီမုတ်စိတ်တွေကိုပြမယ်ဆိုတော့ပြောထားခဲ့တယ်အစီဘိုင်းမှာကတော့တုံခန်းကဘုံ၄နော်ဘုံ၄ရဲ့ပဋိသန္ဓေစိတ်တွေတတ်တန်းတွေပြခဲ့တယ်နောက်ပြီးတော့စတုထားမြောက်ဖြစ်တဲ့အခန်းမှာအာတတိယမြောက်ဖြစ်တဲ့အခန်းမှာကတော့ကာမစရုပ်ကဘုံ၄ကိုယောက်ျောင်းဖြစ်တဲ့ကံ၄ကိုပြခဲ့တယ်ဘဝင်စိတ်တွေဘဝင်စိတ်တွေစုတိစိတ်တွေရဲ့အခန်းကဏ္ဍကတော့တိသန်ကြီးမပါလာဘူးနော်ဒါကြောင့်နောက်ဆုံးအနေနဲ့ ဘဝင်နဲ့စုတိစိတ်ဖြစ်ဖို့တည်းဒါလည်းပဲအလုံးတော်တည်ပြီးသားပါပဋိသင်နေတည်ပြီးသောတတ္တဝါတို့မှာပဋိသင်နေစိတ်ချုပ်ပြီးသည်အချာမင်း၌ဘဝင်ဘဏချင်းဆက်ဖြစ်တော့မနေ့ကမှသင်ခဲ့တာအဲ5ခြင်းသုံးဖို့26ခြင်းအဲ့ဒီအချိန်ကနေပဋိသင်နေစိတ်ကလေးချုပ်ပြီးသည်ကနေစပြီးတော့สုတိကြတိတိုင်အောင်သေတိတိုင်အောင်ဈာကာလဘဝတစ်ချောက်လုံးမှာเนาะဉာဏ်ကြီး ကြာကြီးနန်းရှူကြီးအစရှိတဲ့သဒ္ဒါရိကစိတ်တွေမဖြစ်ဘူးဆိုရင်ဝီထိစိတ်တွေမဖြစ်တဲ့အခါမှာဆိုရင်ဗာစိတ်ကလေးဖြစ်တယ်ဆိုရင်ဘဝင်စိတ်ဖြစ်တယ်เนาะဘဝင်စိတ်ဖြစ်တယ်အဲ့ဒီဘဝင်စိတ်ကလည်းပဲဗဒုကိုအာယုံပြုတယ်လဲဘယ်ကိုအာယုံပြုတယ်လဲဆိုရင်မဏိကတွေးခဲ့ပါလေပတ္တိတန်နေစိတ်ဤအာယုံကိုပင်အာယုံပြုတယ်ပရိတန်နေစိတ်ကကံကိုအာယုံတွေးရင်ဘဝတစ်လျှောက်လုံးမှာဖြစ်နေတဲ့ဘဝင်နေ အကုန်လုံးကလည်းဘယ်ကူအာယုံပြူမှာတော့အာယုံကျန်အာယုံမအာယုံပြူမှာပဋိသင်္ဏေစိတ်ကလေးကဥစဉ်ရဲ့ပဋိသင်္ဏေစိတ်ကဂတိနိမိတ်ကိုအာယုံပြူမယ်ဆိုရင်ဥစဉ်အိတ်နေတဲ့အချိန်မှာဖြစ်တဲ့ဘုံဝင်စိတ်ကလည်းဘယ်ကူအာယုံပြူမှာလို့ဂတိနိမိတ်ပါဟဲ့ဂတိနိမိတ်အာယုံပြူအဲဒီလိုမျိုးအကြောင်းပဋိသင်္ဏေစိတ်အာယုံကိုပင်အာယုံပြူရွတဲ့ထိုပဋိသင်္ဏေစိတ်နဲ့အလားတူစိတ်တည်ပင်လျင်ပဋိသင်္ဏေစိတ်နဲ့အလားတူစိတ်ဖြစ်ဆိုဥစဉ်က အာဥပ uh, ိဃာတကောညာနာဝေပယုတ်တသိင်္ခာလိကစိတ်နဲ့ပဋိသင်နေနေရတဲ့ဆို့ဥစင်းရဲ့ဘဝင်စိတ်ကလည်းပဲစိတ်ပဲဖြစ်ရမှာဥပိဃာတဟဟာကောညာနာတန်ပျုတ်တသိင်္ခာလိပဲဖြစ်တာညာနာဝေပယုတ်ညာနာဝေပယုတ်လို့တွုံးလိုက်တာဇာသမားမလို့တန်ပျုတ်လေးဖြစ်နေတာမသိနော်အကုန်လုံးကတွူနေမှာပဲအကယ်၍ပုံကိုတယောက်ကအဟိ ကုသလဝိပဥပ္ပခာတာကုတ်တန်ฑီရဏစိတ်ကလေးเนี่ยပြဋိတန်နေခဲ့တယ်ဆိုရင်အဲ့ဒီစိတ်ကလေးเนี่ยအလားတူဥပ္ပခာတာကုတ်တန်ฑီရဏအာကုသလဝိပဥပ္ပခာတာကုတ်တန်ฑီရဏစိတ်ကလေးကပဲဘဝင်ကိစ္စတက်ပြီးတော့ဖြစ်မှာဖြစ်တဲ့အခါမှာလည်းပဲမြည်ရီအလရင်စီးတဲ့အဲ့ဒါအဆမပြေထပ်ကထပ်ကဖြစ်ပေါ်နေပါပဲဝီဒီစိတ်တွေမဖြစ်တဲ့အခါမှာဖြစ်မှာเนาะဝီဒီစိတ်တွေဖြစ်နေတဲ့အခါမှာဆိုရင်တော့မဖြစ်ဘူးဥသေတော့ဝီဒီတစ်ခုကိုကြည့်ပါလားမြင်တဲ့အာယုံ မြင်ရတဲ့အခါမှာဖြစ်ပေါ်လာတဲ့ဝီရိစ်စ်ဒီတာဘုံဘုံကဆလနာဘုံကူပီစီတာပင်သာရရာဝဆန်စကုဝင်းကြီးတမ်ပရီဆိုင်တန်ဒီနာဟောဒော့ဇော့ခုနှစ်ချေတဏာယုံနှစ်ချေအဲ့ဒီရှိကမပါစိတ်တွေခုရှိစိတ်တွေပါခင်ဗျဒီစိတ်တွေသူ့နောက်မှာဘဝင်စိတ်တွေလာပြီးတော့ဖြစ်တယ်ဝီရိစ်စိတ်ဖြစ်ခွင့်မရတဲ့အခါမှာဘဝင်စိတ်ဖြစ်တယ်ထင်ရှားတာကတော့ဘလို့အခါမှာထင်ရှားတယ်လဲဆိုရင်အခုကြားနေတဲ့အခါမှာလေပဲကြာအတန်ကိုကြားနေရင်းနဲ့လေပဲဘဝင်စိတ်တွေကဖြစ်လိုက်တာပဲဝင်ပြီးတော့ဖြစ်လိုက်တာပဲဒါပေမဲ့ဥစဉ်တော့ ဒါကြမသိရဘူးဘလိုကောင်မှထင်ထင်ရှားသိရလဲဆိုရင်အိတ်နေတဲ့အခါမှထင်ရှားသိရတယ်နော်ဘဝင်စိတ်တွေဖြစ်တာတချို့လည်းပဲတရားထိုင်နေတဲ့ပုံကိုယ်တွေဖြစ်ဘူးကြတာတော့မသိဘူးနော်တရားထိုင်နေလွတ်သွားတယ်ဆိုတာတွေရှိတယ်နော်ခန္ဓာလေးပျောက်သွားတယ်အခန္ဓာလေးရှုမှတ်နေတာဘာလို့ဖောင်းနေပိန်နေဖောင်းနေပိန်နေရှုမှတ်နေနေဟိုပြန်ပြီးတော့သိလာတဲ့အခါမှလွတ်သွားတာတွေရှိတယ်နော်အရှိအမှတ်ပျောက်သွားတယ်ပေါ့လေ အမှတ်ပြောက်သွားတယ်လို့တုံးမယ်။ဘာမှအယုံကမရှိတော့ဘူးအမှတ်ပြောက်သွားတယ်။နော်။အဲတချို့ဝင်လေထွက်လေမှတ်နေတဲ့အခါမှာလည်းပဲနှာတီးရမှစိတ်ကဆိုင်ပြီးတော့ကြည်နေတော့လည်းအမှတ်ပြောက်သွားတာတွေရှိတယ်။ဆိတ်ကလေးမဖြစ်တယ်လို့ခံစားလိုက်ရတယ်။အဲလိုမျိုးဖြစ်ဘူးကြလားမသိဘူး။အဲဒါဘာဖြစ်သွားတာလဲဆိုရင်အဲဒါဘဝင်ကျသွားတာပဲ။နော်။ဘဝင်ဘဝင်ကျသွားလို့ဘဝင်ဆိတ်ကအိနေတဲ့အခါမှာတာလေဖြစ်တာမဟုတ်ဘူး။နော်။ဘဝင်ကျသွားတာအဲ့ဒီလိုမျိုးရှေ့ဆိတ်နဲ့နောက်ဆိတ် ကြားထဲမှာလွတ်တလို့ဖြစ်သွားတဲ့အခါတွေကအဲ့ဒါဘဝင်ကျတာပဲအဲ့အိမ်ငိုက်တာတော့ပြောလို့မရဘူးเนาะအိမ်ငိုက်မှတည်းဘဝင်ဖြစ်တာမဟုတ်ဘူးเนาะအဲတရားထိုင်တဲ့ပုံပုံတွေဆိုရင်ဖြစ်တတ်ကြတယ်เนาะအဲ့ဒါကိုလဲတချို့ကမအားလဲဆိုလို့ရှင်ဇက်ဇက်နေမတိလွတ်သွားတာကိုစိတ်ကလေးဘဝင်စိတ်ဆိုတော့ဥဒင်းတို့ကအမှတ်စိတ်မှမဟုတ်ပဲဝိပဿနာစိတ်ဆိုတော့အကျိုးစိတ်အလိုလျောက်ဖြစ်ပေါ်လာရတဲ့စိတ်ကိုကုသအကုသိုလ်စိတ်ကတော့တိနေတာကိုကြံတွေးတဲ့စိတ်တွေကတိနေတာကိုဘဝင်စိတ်လေးဖြစ်နေတဲ့ကအမှတ်လွတ်သွားတာကိုပဲ ကောင်ိုလ်ဇံတရားလို့လို့မတရားလို့လို့ခိုတရားလို့လို့ ਨੇ တုံးတက်ကြနေနော်အဲအဲ့ဒါကတော့လုံးဝမဟုတ်ပါဘူးဘဝင်စိတ်ဖြစ်သွားတာဒါလေးတော့သိထားကြနော်တရားတိုင်းနေကမှာအမှတ်လွတ်သွားလို့အဲနာကုန်းလဲတချို့음ကျော်ပါကမ္မနာစရိယာတွေကပြောကြတယ်အာဘာကြီးဖြစ်လိုက်တာဘာဇံကြီးဖြစ်လိုက်တာညာဆိုင်ညာဘာဇံမှရတာမဟုတ်ဘဝင်ဘဝင်စိတ်ဖြစ်သွားတာလို့ပဲမှတ်နော်ဇံတရားရတဲ့ဆိုရင်ဇံတရားကအမှတ်မလိုဘူး ပထမဇန်ဆိုရင်လည်းပထမဇန်ကအာယုံပြီးတဲ့အရှိတဲ့ပြည့်ညာအာယုံလေးရှိနေတယ်။မတရားအရတယ်ဆိုရင်မတရားကလည်းဘယ်ကိုအာယုံပြုတော့။နေဗံကအာယုံပြလိုက်ပြန်။အဲမတရားမက်ဆေ့ချ်ဖြည့်လိုက်တာအဲ့လိုပြောရင်လည်းပဲမက်ဆေ့ချ်ကအာယုံနေဗံကအာယုံပြုတ်နေတာ။တိနီယာမခ ුණ လွတ်သွားတဲ့ခါဆိုတာ။နော်အာနေဗံကအာယုံပြုတ်နေတယ်ဆိုတာတိနီယာမ။ပိုတရားကိုအပိုစိတ်လေးဖြည့်လိုက်တယ်လို့ဆိုလို့ရှိရင်လည်းပိုစိတ်ကဒီဘယ်ကိုအာယုံပြုမှာမလို့။ နေပံကအောင်ပြုပါတယ်နေပံကိုပဲအာယုံပြုရမှာနေပံကိုအာယုံပြုဆိုအဲ့ဒီပုံကိုအဒီပုံကိုကတိ့ကိုတိ့နေရမှာเนาะအဲ့ဒီလိုမျိုးလွတ်သွားတဲ့အမှတ်လွတ်သွားတဲ့အခါကြီးကဘုံဝင်စိတ်ကလေးဝင်ပြီးတော့ဖြစ်လိုက်တာဒါလေးပြတာเนาะဘုံဝင်စိတ်တော့အဥဒနာထင်ရှားအောင်ပြောလေအိတ်နေတဲ့အခါမှာဖြစ်တယ်ငိုက်နေတဲ့အခါမှာဖြစ်သွားတယ်ဟုတ်လားတရားမထိုင်မှုတဲ့ပုံကိုယ်လေးဆိုရင်ပို့ပြီးတော့ထင်ရှားတယ်ဗျာအိတ်ခဏဒီငိုက်ငိုက်နေတဲ့အခါမှာအာလွတ်တာလေးပြန်ပြီးတော့သတိရလာလေးအိတ်မပြောတဲ့ပြောခါမှာ လွတ်သွားလိပြန်ပြီးတော့တတိလွတ်သွားတဲ့အချိန်မှာဘာလဲဆိုရင်ဗုံဝင်စိတ်ဖြစ်တဲ့အချိန်ပဲနော်တရားကြတော့ထိုင်းစီမှာထိုင်းမှုမှာအိတ်ငိုက်တာတော့အကုန်လုံးဖြစ်မှုပါတယ်နော်အခုစာသင်ရင်းနဲ့ကြားတစ်ချက်ကြားကြားလေးတစ်ချက်ကဗုံဝင်စိတ်ဖြစ်သွားတဲ့အခိုက်ပဲငိုက်သွားတဲ့အခိုက်ပေါ့နော်ဖြစ်တဲ့အခါမှာလည်းပဲမြည်ရင်လင်းစီးတကဲတော့အဆမပြန်အထထ္အပုံနေကြတယ်ဒါမှမဟုတ်တဏှာကြီးငိုက်သွားတဲ့ဆိုရင်တဏှာကြီးအိတ်သွားတဲ့ဆိုရင်တဏှာကြီးရဲ့တွင်းမှာ ကြည့်တရလို့ရပါမလားဘုံရိပ်အကြိမ်အောင်မြည်တက်နိုင်မှု10မိနစ်တောင်မှ10စက္ကန့်တောင်မှဂရေတသိင်းဆိုတော့10မိနစ်ဆိုရင်တော့အများကြီးပေါ့เนาะအဲအဲ့ဒီစိတ်ကိုဘယ်ဘဝကြီးအကြောင်းဖြစ်တော့ကြောက်ဘဝမပြတ်အောင်ဆက်ဆက်ပြည့်တတ်တော့ကြောက်ဘဝဝင်စိတ်လို့ခေါ်တယ်ဘဝအပေါ်မှာတွေ့ခဲ့တဲ့ဘဝနဲ့တူတူပဲအဲဘဝကဘဝကဒါအဘဝင်ကဘဝင်ကဘဝအင်ကဘဝဆိုတာဘဝအင်ကဆိုတာကအစိတ်အပိုင်းကြီး ဘာပဲလို့ဘဝရဲ့အစိမ့်ပိုင်းဖြစ်တာလေဆိုရင်အကယ်ကြီးဥသိန်းတို့စိတ်တွေဖြစ်နေတယ်စိတ်တွေအဆက်မပြတ်ဖြစ်နေတာကိုစိတ်တွေရက်တန်သွားပြီးမဖြစ်တော့ဘူးဆိုရင်တည်ပါပဲလေမတည်ရအောင်ဝီဖြိစိတ်တွေဖြစ်နေတာရက်တန်သွားပြီးဘာစိတ်မှမဖြစ်တော့ဘူးဆိုရင်တည်တာပဲလေမတည်အောင်နော်ဝီဒီစိတ်ဖြစ်ခွင့်မရနေတဲ့မရှိနေတဲ့အချိန်မှာဒီစိတ်ကလေးကဘဝဝင်စိတ်ကလေးကလာလာပြီးတော့ဝင်ဝင်ပြီးတော့ဖြစ်ဖြစ်ပြီးတော့ဘဝဤအကြောင်းဘဝအစိမ့်အပိုင်းဘဝဤအင်းက အဖြစ်ဖြစ်နေဘဝမပြတ်အောင်ဆက်ဆက်ပြေးတတ်တဲ့အတွက်ကြောင့်ဘဝင်စိတ်ကိုခေါ်တာဒါဘဝင်ရဲ့အဓိပ္ပာယ်ပဲเนาะဝီဒီခမ်းမှာဝီဒီမိုဘိုင်းမှာဆိုလို့ရှိရင်ဘာဒီမေးလဲပရိသတ်တွေဘဝံစုတိတို့ရဲ့အဓိပ္ပာယ်ကိုပေါ်ပြပါပါဆိုရင်ပရိသတ်တွေအဘွားခမ်းမှာတွေ့ခဲ့တယ်เนาะပရိသတ်တွေဘဝနှခုကိုဆက်ဆက်ပြေးသလိုမျိုးကျွလုတ်တက်တဲ့အတွက်ကြောင့်ပရိသတ်တွေဒီဘဝင်ကြတော့ဘဝတစ်ခုထဲမှာပဲစိတ်ပြီးအဆက်မပြတ်သွားအောင်เนาะပရိသတ်တွေကြတော့ ရှိဘဝเนี่ยနောက်ဘဝအဆက်မပြအောင်ဆက်ဆက်ပြေးသလိုဖြစ်တဲ့ကြောက်သူ့ကိုပရိဒဏ်နေစေလို့ခေါ်တယ်ဘဝဝင်စိတ်ကြတော့ဘဝတစ်ခုလည်းဘောပဲအဆက်မပြတ်သွားအောင်ဆက်ဆက်ပြေးလို့ဘဝင်စိတ်ဒါကြောင့်ဘဝအကြောင်းအင်္ဂါဆိုတာအကြောင်းအဲအဲ့ဒီစိတ်ကလေးទីပင်ဘဝအဆုံးတဲ့အခါမှာနော်ပစ္စုပန်ဘဝဟီရွေလျောကြီးပစ္စုပန်ဘဝမှာရွေလျောကြီးအစွမ်းပြင်သုတိကိစ္စတက်ပြီးတော့ချုပ်ပါတယ်ဘဝနောက်ဆုံးအချိန်မှာတော့ အဲ့ဒီပရိကန်နေအလားတူတဲ့စိတ်ဘဝင်နေအလားတူတဲ့စိတ်ကလေးကပဲဖာစိတ်ဘာအလုတ်လုတ်ပြီးတော့ဖြစ်သွားတာသူစုတီလို့ပြောရာဟာစုတီအလုတ်လုတ်ပြီးတော့ပဲဖြစ်သွားတာเนาะဒါကြောင့်စုတီဆိုတာဘာအတိတ်ပဲလဲဆိုလို့ရှိရင်စုတီဆိုတာကလည်းပဲလက်ရှိပစ္စုပန်ဘဝမှာရွေလျောခြင်းဤအဆွမ်းဖြည့်လက်ရှိစုတီဆိုတာရွေလျောတာကိုပြောတာပဲဟုတ်ရွေလျောတဲ့ မြန်မာလိုပြောတော့သိတယ်ဗောသိတယ်ဆိုတာပါလေဘဝကူးသွားတာဘယ်။ဒီဘဝကနေပြီးတော့အဲရှောကြပြီးတော့နောက်ဘဝရောက်သွားတာဒါောက်ဆိုလို့တာ။လက်ရှိပြစုပ်ပန်ဘဝမှာရွေလျောချင်းကိုစုတိလို့ခေါ်တာပဲ။ဘဝတစ်ခုမှာရွေလျောချင်းကိုစုတိလို့ခေါ်တာပဲ။ဒါစုတိရဲ့အဓိပ္ပာယ်။ဟုတ်ပြီနော်ရပြီနော်။ဘဝနဲ့စုတိတွေရဲ့ဖြစ်ပုံစုတိစိတ်ကတော့ဖြစ်ဘယ်နှကြိမ်ဖြစ်မှတုံး။အချိန်မှာလေတဲ့အချိန်ကြီးနော်ဘဝ အဘဝင်ဒီလိုမျိုးမြည်စည်းသလိုခဏခဏတော့မတိခိုင်းနဲ့အဲဆုတီးစိတ်ဖြစ်တဲ့ဆိုတာတေးတာခဏခဏတေးလို့မရဘူးနော်ဟုတ်ပြီနောက်ပြီးတော့နန်တန်တရာဆက်လေဘုံဆုတီးစိတ်ထုတ်ပြီးလို့ဆုတီးစိတ်ဖြီးပြီးတဲ့နောက်ဦးဇင်းတို့ဘဝမဆုံးသေးဘာလာမာတို့ဆရစရတေးတယ်စေးနာနာလာမဲအဲ့ဒီဘဝမှာပရိဒန်နေပြီးတော့ဘဝင်55 66ချိန်နောက်ပြီးတော့ဘဝနီကန်ဒီကလောဘဇောကနေစပြီးတော့မတိမချင်းကာလာအတွင်မှာ စိတ်ဒီအမျိုးမျိုးမျိုးဝီဒီစိတ်ဒီအမျိုးမျိုးပုံပုံမဖြစ်နေဘူးလားဖြစ်နေပါကြံအဲ့ဒီဘဝမှာဆုံးသွားတဲ့ခါကျတော့ဗာစိတ်ကလေးနဲ့ပြန်ဆုံးမှာတော့စွတီစိတ်နဲ့စွတီစိတ်နဲ့ပြန်ဆုံးမယ်စွတီပြီးတော့နောက်ဘဝမဆုံးသေးဘူးဆိုလို့ရှိရင်ဗာပြန်လာမှာတော့ပိတ္တရေစိတ်ပါပိတ္တန်နေစိတ်ပြန်လာမှာဘဝပိတ္တန်နေလာမယ်ပိတ္တန်နေလာပြီးတော့သွားတဲ့ခါပိတ္တန်နေပြီးရဲ့ဖြစ်ပြီးရဲ့နောက်မှာဘဝစိတ်တွေပြန်လာမယ်ဘဝတစ်ခုမှာ အစာရခ uh, ါစားစိတ္တိပြင်မဲ့ကြားတဲ့ခါကြားစိတ္တိပြင်မဲ့နာန်တဲ့ခါနာန်တဲ့ဝီတိစိတ်တွေပြင်မဲ့နောက်ဆုံးတည်တဲ့ခါကျတော <laughs> ့ဗာလိနဲ့ပြန်ဆုံ <laughs> းမလို့သူတိစိတ်နေပါလားသူတိစိတ်နေတယ်ဆရာပါဘုရိစိတ်နေပြန်တော့ဘောကမဆုံးသေးဘူးဆိုလို့ရှိရင်ပရိနိဗ္ဗာန်မစံသေးဘူးဆိုရင်ဗာပြန်လာအောင်မတော့တိတ္တန်စိတ်ပြန်လာအောင်တိတ္တန်ပြန်လာအဲ့ဒါကိုပဲတန်တရာလေတွေလို့ခေါ်တာတန်တရာလေတွေလို့ခေါ်တာတန်တရာဆပိုင်းကြီးလေပတ်နေတဲ့တန်တရာဆပိုင်းကြီးလေပတ်နေဆိုတော့ဗာလေဥစဉ်တော့ తిన ငွေငွေတုန်းက తిన တာပါ ကံဓ <laughs> <laughs> mm ာတ်ရလဲတဲ့တော့ all လူပီကနေနတ်ပီတက်နတ်ပီကနေပြီးတော့မြမပီတက်နေဝသိညာနာသိညာရနာဘုံရောက်ပြောင်းပြီးတော့ငဲကိုတော့ဒီလိုမိုးကြီးအဝိုင်းကြီးလေ31ဘုံကိုလှဲ့နေတယ်လို့ထင်တာမဟုတ်ဘူးပဋိသင်ပြီးပဋိသင်နေပြီးဘဝင်စိတ်ဒီလာမဲဝီရိယစိတ်ဒီလာမဲဝီရိယပိုင်းမှာတွေ့ခဲ့တဲ့ဝီရိယစိတ်မြင်တဲ့အခါမြင်တဲ့ဝီရိယစိတ်နောက်ဆုံးပြေးတဲ့အခါကျတော့ဘာနဲ့ပြန်ဆုံးသုတိတဲ့ပြန်ဆုံးဘဝမဆုံးသေးရင်ဘာနဲ့ပြန်လာပဋိသင်တယ်ပဋိသင်တယ်ဆိုင်နေတယ်ပဋိသင်တယ်ကနေပြန်စားပဋိသင်တယ်ဘဝင်သုတိ ပရိဒဏိဘဝင်သုတိပရိဒဏိဘဝင်သုတိသုတိပရိဒဏိဘဝင်သုတိနဲ့လဲနေတာကိုပဲအဲ့ဒါတန်တရာဆက်လေတယ်လို့ခေါ်တာပဲဒါအခုနပြောတာဒီဒိဋ္ဌိပဲအကုန်ပဲသုတိစိတ်ချုပ်ပြီးဒီနောက်မှာဘဝအသည့်အသည့်ပရိဒဏိရဲ့အစာကြီးကုန်တော့စိတ်တို့သည်ယထာဘိလဲတဲ့ကဲတူအစင်တိုင်းဆက်ကဆက်ကချာချာရစ်ပတ်မပြတ်လေနေကြသည်ပရိဒဏိဤတဲ့ကံမှာဘဝင်ဘဝင်နဲ့မကောက်ဝူသီးစိတ်လေးလဲပါသေးတယ်နော်ဘဝတခုမှာဥဒင်းလို့ကြားတဲ့ကံမှာကြားတဲ့ဝူသီးစိတ်တွေဖြစ်တဲ့စိတ်ပေါ့နော် နောက်ပြီးတော့ සු တ္တိဘဝမဆုံးတဲ့ကာ සු တ္တိ සු တ္တိမှာဘဝမဆုံးသေးဘူးဆိုရင်ပဋိသန္ဓေပြန်လာအဲ့ဒါကိုလဲတယ်လို့ခေါ်တာပဲဒါကြောင့်သိစုံပံဘဝ၌ပဋိသန္ဓေဘဝင်ဝီထိစိတ် සු တ္တိစိတ်တို့ဒီအစဉ်တိုင်းဆက်ဆက်ပြီးတော့လဲတယ်လို့မျိုးပဲဘဝမဆုံးသေးလို့နောက်ထပ်ဘဝတဝါကိုကူးပြောင်းသွားမယ်ဆိုလို့ရှိရင်အဲ့ဒီတိုင်းပဲပဋိသန္ဓေပြန်စားဘဝအသင်ပါပြည်ရဲ့ကမ္မဘဝင်စိတ်တွေဝီထိစိတ်တွေနောက်ဆုံးအဆုံးတက်တော့ සු တ္တိစိတ်ရဟန္တာဖြစ်မချင်းစက်ကစက်ကလဲပတ်ပြီးတော့နေတာကိုတန်တာရာဆက်လဲတယ်လို့ခေါ်တာ နံတန္တရာဆက်လေတယ်လို့ခေါ်တာဒါဘာတန္တရာဆက်လေတာလဲဆိုရင်နံတန္တရာဆက်လေတာเนาะယုတ်တန္တရာကတော့ယုတ်ပိုင်းကြရင်တွေ့ရမှာတန္တရာဆက်ပြတ်မှုပြီးတော့มาပါเนาะအောက်ကပြီးပါပြီးမာမာအာစီဝအောင်အောက်ကပြောက်လဲဝီမိုဘိုင်းဘုံမိုင်းပြီးဆိုတာကောင်းနေခါနေကြပြီတန္တရာဆက်ပြတ်အောင်ကြာတော့ဘယ်လိုလုကနည်းတန္တရာဆက်ပြတ်အောင်ဘယ်လိုလုကမလဲဆိုတော့ဘဝအညုပ်အကုန်လုံးကိုဖြတ်တောက်ပြရမှာဗော နော်အဝိဇာနဲ့တဏှာဆိုတဲ့ဝိဉ္ဇဉ်နှစ်ပါးကိုဖြတ်တောက်လင်ဦးဇင်းတို့အကုန်သိပြီဗော။တဏှာပြည့်ပြောမယ်ဆိုလို့ရှိရင်အလုံးနားနားလေတဲ့ဇာကနေပြောရင်ပြိစသမှုတ်ပတ်အဝိဇာပြစ်စရာတင်ခါလာ။အဝိဇာဂျိုးကိုဖြုတ်လင်အဆက်အကုန်ပြတ်သွားမှာဗော။နော်။စီနောင်းနားတဲ့အဝိဇာဆိုတဲ့ဂျိုးကိုဟောပြိစသမှုတ်ပတ်ဆိုတာဗာလဲဆိုလို့ရှိရင်အဲ့ဒီဆပ်ဘင်းကိုပဲနော်။ဆပ်ဘင်းတွေ့ထားတဲ့ စပိန်လိုစပိန်ကဘိမာစမုတ်တန်လိုပဲတချောင်းပြုတ်ရင်ကြံရရတယ်လေအကုန်ပြုတ်မှာ။နော်စပိန်ကတော့ပြုတ်ခြင်းမှာပြုတ်လိမ့်မယ်။အဝိစာဆိုတဲ့ကြိုးတချောင်းကိုအစဆွဲလိုက်တာနဲ့အကုန်လုံးတောင်းဆောင်ပြုတ်တော်မှာ။ဒါကြောင့်အဝိစာကိုပယ်တတ်ရမယ်။မသိမှုမောဟဆိုတဲ့အဝိစာကိုပယ်တတ်ရမယ်။တဏှာလည်းပဲပယ်တတ်ရမယ်။နော်ဝိငြိနှစ်ပါး။ဒါကြောင့်ပညာရှိတစ်ပုဂ္ဂိုလ်ကကြာမြင့်စွာသောကာလပတ်လုံးသီလာတွေဖြည့်ကျင့်ရမယ်။နော်ဒုတင်တွေစောင့်ပြီးရမယ်။တမာတိဘာဝနာတွေပွားများရမယ်။တမာဝုက္ကဒနာဘာဝနာတွေ ပေါင်းများခြင်းဖြင့်ကောင်းသောအကျင့်ရှိကြကုန်ပြီးတော့အနိစ္စဒုက္ခအနတ္တပေါ့ခြေချပြက်ချအမြဲမတည်သောဝဋ်တရားကိုနော်ဖြစ်ချပြက်ချပြလိုက်ပြက်လိုက်ပြလိုက်ပြက်လိုက်တည်လိုက်ပြန်ဖြစ်လိုက်တည်လိုက်ပြန်ဖြစ်လိုက်ဆိုတဲ့ဒီဝဋ်တရားကိုဝိပဿနာဉာဏ်ပညာဖြင့်ကောင်းစွာထင်ထင်ကြည့်ရှုဆင်းခြင်းပဲဆိုလို့ရှိရင်တော့သုတိရွေလျော်တရားချင်းသဘောမရှိတဲ့နိဗ္ဗာန်ကိုမနှံဖုန်ညာနဲ့အမှန်သိရမှာအဲဒီလိုသိတဲ့အခါကျတော့တဏှာဆိုတဲ့အစေအဖွဲခြေချင်း noun phrase ကြီးတွ <co> ေကိုแปลဖြောက်သွားပြီးแปลဖြောက်သွားပြီးဆိုတော့ what sin ရေမချုံငင်းသွားဘူးလားချုံငင်းသွားပါတယ်ဖြင်းချုံငင်းသွားပြီးနောက်ဆုံး봐ပြတာလေရဟန္တာဖြစ်သွားပြီလို့ပြောတာပဲလွယ်လွယ်လေးနဲ့တော့ဖြစ်မှာတော့မဟုတ်ဘူးပေါ့လီเนาะအသီလာတွေဖြင်းခြင်းရမယ်အကျင့်တွေကိုကောင်းတဲ့အကျင့်တွေကိုကျင့်ရမယ်ဝိပဿနာတရားတွေပွားများအာထုံးရမယ်အဲ့ဒီလိုမျိုးဉာဏ်တန်တရားတွေပေါ်မှာအနေစာဒုက္ခအနတ္တလို့ဆိုတဲ့မမြဲခြင်းလက္ခဏာတွေနဲ့ရှုမှတ်သုံးတတ်လို့မဉဏ်ဖွဉာနေရ နိဗ္ဗာန်ကိုမျက်မှောက်ပြုရမည်ဆိုလို့ရှိရင်เนาะဆွဲကပ်ဖွဲ့စည်းထားတဲ့တဏှာဆိုတဲ့အစိတက်ကိုလည်းပဲတဏှာဆိုတဲ့အစိတက်ခြေချင်းနှောင်းဖွဲ့ချင်းဆိုတဲ့တန်ရောစင်းနေပေါ့เนาะအဲဒီတန်ရောစင်းတွေလည်းကျွင်မဲ့တွေးချောက်ချက်တော့ချက်စည်းပြီးလ يه ဝဆင်းရချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်တတ္တုအီကံထုံချောင်းရောင်းရလိမ့်မယ်နိဗ္ဗာန်တတ္တုရောင်းရရင်နိဗ္ဗာန်မှာပဋိသင်နေဆိုတဲ့ဇာတိရှိသလား မရှိပါဘူးရှိပါပါခင်ဗျာအာဒီလည်းမရှိဘူးမရဏဆိုတဲ့တရားချင်းသဘောတရားကိုရှိသလားရှိပါပါခင်ဗျာမရှိဘူးเนาะဇာတိလည်းမရှိတဲ့အခါကျတော့အဲ့မှာတန်ត្រာဆက်ရည်ကြီးကရက်သွားပါတော့ပြီးခင်ဗျာဘူတိမိုဘိုင်းလည်းပြီးပါပြီကျင်းပို့ရန်အတွက်ကတော့ဥဒေလို့ဒီကြတဲ့ရဲကတော့မပါသေးဘူးကျင်းပို့ရန်အတွက်ကတော့ရိတ်သားသွားเนาะဏီမန်လမ်းမွန်တွန်တင်ဆုံးပြတဲ့ဆရာသမားတွေနိခံပြီးတော့ကျင့်ရအောင်ဗျ ဟုတ်ပြီဒါကတန်တရာဆက်ပြပုံကိုဆောင်းမွေးပုံမှာမိလိုက်ရင်တော့ဒီထေးအတိုင်းဖြီးရမှာပဲဟဲ့ဒါဆောင်းွေးသဘောပဲတွားလိုက်တာဟုတ်ပြီဒါဆိုရင်ဒီနေ့ဒီများနေ့ပဲနားကြရအောင်နော်မိရရှာရှိလဲအောင်ကြီးထားကြဒုတင်ဆိုတာပါလေဒုတာအင်ကပြင်းထန်စွာကျင့်တဲ့အချင်းတွေကိုဒုတင်ကလို့ပြောတာပါအဲဒါကြောင့်ဒါဆိုရင်ဒီနေ့ဒီများနေ့ပဲနားကြရအောင်နော်ဒီနေ့လဲလွန်သွားပြီဆိုတော့ စေနိုင်อืมစေနိုင်တွေ့ပါဘဝဘဝဒီလုံးစုံသောတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေဒီပြားတွေဝေပွားကြပါစေဆိုတဲ့စိတ်တံကြလေးတွေထားလို့မေတ္တာပို့ကြရအောင်မာဂုသမုံဏယုံနာထွေယောဂာကိဉ္လယအတ္တတရှိ သန္တာကိုစိဉ္ယိုဘိလိယံဝေဘိခတိအင်းင္းကြပါစေ။ဆယာမိဘညာတိအဆွေယောဂာကိဉ္လယအတ္တဒါရှိ။သန္တာကိုစိဉ္ယိုဘိလိယံဝေဘိခတိအင်းင္းကြပါစေ။တိဏံတတ်ကြဓမ္မမေဆွေယောဂာကိဉ္လယအတ္တဒါရှိ။သန္တာကိုစိဉ္ယိုဘိလိယံဝေ ဝိခတိအင်းငိမ့်ကြပါစေစကြဝဠာကြီးခိုမီ दुर ဝေယောကကင်လယအတ္တတရှိချမ်းသာကိုဆင်းရုံဘိလယံဝေဝိခတိအင်းငိမ့်ကြပါစေမြမပြေတွင်မိတင်းတို့တွင်ယောကကင်လယအတ္တတရှိချမ်းသာကိုဆင်းရုံဘိလယံဝေဝိခတိအင်းငိမ့်ကြပါစေ တာဒူတာဒူတာဒူခင်အလုံးသောဓမ္မမိတ်ဆွေများကိုစိမ့်နှပြဘေးရန်ကွာ၍အချမ်းသာကြပါစေ